Oh, dar în regulă. Nu vin ideea. Cu ce mai fie la? Să mă duie. Nu mi-a dat bine la cea, s-a avit bine la cea. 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 S-a ครับผมโทษครับขอไล่บ่ครับเพื่อเตียนน่ะเนาะครับครับนาไปไปดูเลยครับอุซอออกครับอุซอออกไปซอซอเลยครับเดี๋ยวไม่มาไม่แล้วนะดูเลยอ่ะนาไปดูว่าโจซิญญ์โจซิญญ์โจซิญญ์ตะเมียอีอีอ๋อครับเอาเลยเอาครับ ก็เนี่ยตะมี้ฤทธิ์เนี่ยมวยล่ะใช่ป่ะตาฤทธิ์เดียวกว่าโหเลยจ้ะอ๋อตะมี้ฤทธิ์เปลี่ยนตัวไปล่ะตะมี้ฤทธิ์เปลี่ยนไปอ๋อเปลี่ยนน่ะจ้าบ่เปลี่ยนรู้เลยเปียเนาะใช่ป่ะเปียน่ะเตียฮ้อจ๋าล่ะก็ป่วยจะถองฮ้อเลยสิ 960ยาอมาริเยโหจ๋าเลยนะเนาะบ่รู้สึกเนาะเตียฮ้อไล่ไตอ่ะหลวงพ่อป่าล่ะใช่มั้ยใช่มั้ยหลวงพ่อเนี่ยไม่รู้หลวงพ่อมาป่าเลยเตียเยลูกกูไม่อยากเพ็ดเนาะเอ๊ะตะมี้เล็กเตียนี่ก็หาบ่มาเว้ยเนาะอัตตะนะนี่ขึ้นมาแล้วเนาะ 60 ตะนี่ 60 ตาเลยไอ้ไตมาเว้ยเนาะเอ้หนองบัวนี่สระพุทธบาสาลุ่ยเนาะลงไม่อยู่หรอกไอ้พุทธบาสาลุ่ยเนาะบัวลงไม่อยู่หรอกรู้สึกเลยสุราพุทธบาเปล่าพุทธเปล่าล่ะใช่มั้ยเอ้อนี่พุทธพญาเนี่ยตะเป้พุ่งนี้เนี่ยนี่กะลี 200 รอบจาละเค้าพระนิพพานสั่นไปแล้วเค้าไม่ใช่เนาะนี่กะลี 200 รอบจาละเค้าจาတော့ ตัวอภิธรรมฤาเลยฮ้อတော့ล่ะอภิธรรมฤาฮ้อได้ขนาดจ้ะတော့ตัวก็ပြောမစင်တော့အချုပ်ပြောလိုက်ရင်ငါလည်းမရှိဘူးသူလည်းမရှိဘူးလို့ဆိုတယ်ငါတို့သူတို့မှမရှိဘူးဆိုရင်အခုဘဝလည်းမရှိဘူးပြောတော့ဘောเนาะငါမရှိဘူးဆိုရင်အခုဘဝလည်းမရှိဘူးအဲနောက်ဘဝလည်းမရှိဘူးလို့ဟောပြောတော့ဘောเนาะဆိုတော့သူတို့ဟာဘုလိုဝါဒကြီးလို့ပြောကြတယ်เนาะ ခုဘဝလူလည်းမရှိဘူးနောင်ဘဝလည်းမရှိဘူးလို့ဆိုရင်တော့ဘယ်တော်တော်ရတာဖြစ်ပြီးတော့เนาะအဲ့လိုတော်တော်ရတာကြီးဖြစ်ပြီမဲ့တကယ်တော့ဆုံးဖြတ်အရာကောက်သွားလိုက်တာကနောင်ဘဝမရှိဘူးပဲအဲဟုတ်နော်မှန်ပါအဲနောင်ဘဝမရှိဘူးလို့ဆိုတာနောင်ဘဝမှမရှိဘူးဆိုလို့ရှိရင်လည်းပဲဒါအခုဘဝလည်းမရှိဘူးလို့ဟောဖြစ်သွားအခုဘဝမရှိရတဲ့နောင်ဘဝမရှိဘူးလို့ဖြစ်သွားတာเนาะ เออสรุปว่าไอ้เนี่ยแหละตรุโหลมาเตียไม่อยากรู้เตียไม่ติดรู้เลยตัวเนี่ยนาวาရှိနေတယ်လို့ဟောတာဖြစ်ပြန်ရောဗျာเนาะเออသူတို့လိုတရားတိတဲ့သူကတော့နာဝမရှိတော့ဘူးသူတို့လိုမှတရားမတိတဲ့သူဆိုရင်တော့နာဝရရှိနေပြန်ဟောအဲ့ဒီရကွာတော်တော်မကောင်းလို့ပြောကြတယ်เนาะနာဝမရှိဘူးနာဝရှိတယ်เนี่ยဆိုတာဟာတရားเนาะအဲ့ဒါနိဗ္ဗာန်ဆိုရင်နာဝမရှိဘူးတဲ့လို့တော်တာပေါ့လား တော်တော်နိဗ္ဗာန်ရောက်တဲ့သူဖြစ်လို့ဘောဆိုတော့ဗျာနော်အဲ့လိုပဲအဲသူတို့လိုမှနိဗ္ဗာန်မရောက်တဲ့သူဆိုရင်တော့နာဝရှိသေးတယ်နာဝဖြစ်ဥပါနေတယ်ကောက်တော်တာဟုတ်လားအဲတော်တော်မကောက်ဘူးလို့ပြောချက်သနာဟုတ်တယ်မားကြတယ်တော်တော်ကမားကြတယ်နော်တော်တော်ကမားကြတာမှန်မှန်ကိုယ်ကိုယ်ဘယ်သူမှမသိတော့ဆရာတော်ကြီးတွေလည်းမသိဘူးဆရာတော်ကြီးတွေရဲ့ဆရာတော်ကြီးတွေလည်းမသိဘူး ဟာဘုညာလေဘုညာဖြစ်ဘာမှလည်းဟုတ်တာလည်းမဟုတ်ဘယ်နဲ့ဆရာတော်ကြီးတွေကိုမတည်ဘူးတဲ့ပြောတယ်ဆိုတော့လုံလုံးလားလို့ပြောချင်စရာကြီးပေါ့နော်ပြောလို့ဆိုရင်အဲ့လိုမျိုးလို့မပြောရက်လို့ဟုတ်တော့မပြောတာလို့ဖြစ်နေပါတယ်ဗျာပြောဆိုတာဒါပေမဲ့လို့အဲ 2000 2000
1930ဟုတ်ပါဦးတစ်ခုနှစ်ပါလေ1980ဟုတ်နော်1980ခုနှစ်ရောက်တဲ့ခါကျတန်ခါမဟာနိုင်ကဖွဲ့တန်ခါဖွဲ့ပြီးစပြီးဖွဲ့တယ်ခေါင်းဆိုညီလေးဖွဲ့လိုက်ဟုတ်တယ်ခေါင်းဆိုညီလေးဖွဲ့လိုက်အဲ့ခေါင်းဆိုညီလေးဖွဲ့ပြီးလို့ဖွဲ့ပြီးတယ်ဆိုရင်ဖွဲ့ပြီးတဲ့နေ့တို့ဆွလောင်းဘွယ်ကြီးလောက်တယ်အဲ့ဆွလောင်းဘွယ်ကြီးလောက်တဲ့နေ့ပါไอ้สลองบวยอยู่สวนลูกขัญญามั้ยพุ่นนี้เป็ดทาราตะท้องเนี่ย300หลอกสิใช่ป่ะตรุตังกะไอ้นายกอ๋อตังกะตมุติอภเฝตมุติตังกะอภเฝตมุติตังกะอภเฝตะท้องหยอหลอกสิใช่ป่ะจันเนี่ยดีออราสิเสียเสียรอริยอบาริยอสอ1300หลอกสิอ่ะป่ะเนาะไอ้1300หลอกสิเสียรอริสลองบวยนี่หลุดဒါကဘာအိဆလောင်ဝဲကြီးဆိုတော့ဗျာအိဆလောင်ဝဲကြီးလောက်တယ်ဆိုတာတကယ်အကြီးအကျယ်ဆလောင်ဝဲကြီးပဲပေါ့ဗျာနော်အိဆလောင်ဝဲကြီးလောက်တဲ့ခါမှာစပြီးတော့ကျုပ်ဆွေသူတို့စောက်ကလေးတောက်ရေးပြီးတော့လောင်းတယ်ပြန်ပါဗျာစောက်ကလေးတောက်ရေးတာလဲအဲသူတို့အဲ့လိုမျိုးလို့ဆလောင်ဝဲဖြစ်ပါလို့သိရတာက၃ရက်ပဲကြိုတင်ပြီးသိရတာပြန်ပါဗျာအတော့ရပြီယုတ်တင်ပြီးတည်ရတာဆိုတဲ့ခါကျတော့အဒါတော့ဒီစာအုပ်ကတော့ရေးရမှာပဲဆိုတော့ရေးလိုက်တာအဲ့ရေးတဲ့စာအုပ်ရဲ့အဓိကအာစာမျက်နှာလေးက၄၅မျက်နှာလောက်ပဲရှိတာပါမှန်ပါဗျအဲ့၄၅မျက်နှာလောက်ရှိတဲ့စာအုပ်ကလေးကမှာရှင်းဘဝနောက်ဘဝတွေမယူမယူဖို့ရမှန်ပါဖြစ်တယ်လို့လည်းမယူဖို့ရမဖြစ်ဘူးလို့လည်းမယူဖို့ရဟောအဲ့လိုမျိုးလို့ရေးတာဆိုတဲ့ခါကျတော့တန်ခါမဟာနိုင်ကစပေါ်ကလေးကကြုံလေပဲသူတို့တင်ပြလိုက်တာပေါ့ဗျာတင်ပါဗျာအဲအဲ့ဒီတင်ပြလိုက်တဲ့ခါမှာကျုပ်စာအထုပ်ကြီးကိုသွားပို့တဲ့ကဘာကြီးကိုသွားပို့တဲ့စာအထုပ်ကြီးမနေ့ကရောက်လာတာဟုတ်လဲအားလေးရနေပြီးတော့လာပြီးတော့နေ့ကရောက်တော့သွားပို့တဲ့ခါကျစာအုပ်လှူလို့ရှိရင်တဲ့စာအုပ်ဆုံးလုံးပါဆိုလို့ရှိရင်ဒါတန်ခါမဟာနိုင်ကခွဲရဲ့ဒါကြည့်ရတဲ့သူစီကိုပဲသောသားကိုပို့ခဲ့ပါကိုယ်တိုင်မလောင်းပါနဲ့ပေါ့သားကိုအဲလူတိုင်းလူတိုင်းကိုပဲသူတို့အလိုပဲမိတ်ထုတ်ထားတာဆိုတော့ဒါနဲ့သွားပို့တဲ့သူကအလိုပဲသူတို့စီကိုပို့ရတာပေါ့ဗျာပို့ထားခဲ့ရတာပေါ့အဲပို့ထားခဲ့ရတဲ့ခကြဒါကိုသူတို့ကနေပြီးတော့မှတ်ချက်လုပ်ကြရတယ်မင်းကောတိတိတကတရာဘုန်းကြီးရအဲ့တော့တွေ့မှုဖြစ်တယ်သူကနေပြီးတော့မှတ်ချက်ရေးလိုက်တယ်အဲ့စာကိုဗုဒ္ဓပဋိကုဋ္ဌာဗုဒ္ဓကိုဖြတ်တာသိရလေတော့ဘာမလို့ဘာမလို့သိတော့ဗုဒ္ဓကိုဖြတ်တယ်ဘုရားကိုဖြတ်တာဘုရားကိုဖြတ်အဲဗုဒ္ဓပဋိကုဋ္ဌာဆိုတော့မှတ်ချက်ရေးထားတာအဲ့စာကိုမလောင်းနဲ့ဆိုတော့ပယ်လိုက်တာပေါ့နော်မလောင်းကြတော့ဘုရားလောင်းတော့ဆိုတော့ခကြနောက်အလပိုင်းလောက်ကြာတဲ့ခါကျတော့သူတို့ကစားတော့ရေးတယ်ရှင်းဝနောက်ဘွားတွေကိုဟုတ်တော့တားမြစ်ပေးဖို့အကမဟာနိုင်ကအဖွဲ့ကြီးဆိုတာတော့တားမြစ်နိုင်တဲ့မိအာနာလည်းရှိနေပြီဖြစ်တဲ့အတွက်တားမြစ်ပေးဖို့အဲ့ဒါကြီးကဗုဒ္ဓဘာသာဗုဒ္ဓတရားကိုမဟုတ်တဲ့အတွက်ပဲလို့ဆိုတာမျိုးကျုပ်တို့ကနေပြီးတော့စာရေးတာပေါ့ဗျာစာရေးပြီးတင်ပြမလှုပ်ဘူးလေခွန်ကြီးလေနောက်တော့စာအုပ်ကြီးကြီးလေးတအုပ်ရေးတယ်အဲ့စာအုပ်ကြီးကြီးလေးတအုပ်ကတော့အဲ့ဒါသူတို့အဓိကနောက်ကျောဘုံမှာဆွေရေးလိုက်တယ်ဟောတန်ခါမနိုင်ကအခွဲကိုဂုံပြူတဲ့အနေနဲ့ဒီစာအုပ်ကိုရေးလိုက်တာပါဆိုတော့အဲ့တော့စာအုပ်လည်း300လောက်ရေးလိုက်ပါတယ်အဲ့ပြီးအဲ့စာအုပ်ကိုတော်တော်စီသွားဆက်ကခိုင်းလိုက်တယ်အဲ့နည်းနည်းလောက်ကြာပြီပေါ့နော်သွားဆက်ကခိုင်းမလှုပ်ဘူးကလည်းအသားလေးဖြင့်ခုထိုင်ထားကြတာပဲဗျာဒါနဲ့အဲ့နောက်တစ်ခါကြာတဲ့ခါကျတော့တန်ခါမဟာနိုင်ကအဖွဲ့ကိုဓမ္မအဓမ္မဖြစ်နေကျွန်တော်တို့ကနေဆွဲဆိုပါတယ်ဆိုတော့ဓမ္မအဓမ္မတရားရုပ်မှာအဓမ္မဖြစ်နေဆွဲဆိုပါတယ်ဆိုပြီးတော့တခါလေတရားဆွဲတဲ့စာတာတစ်ခုကျွန်တော်ကနေတက်လိုက်တာဆိုလို့တော့သူတို့စပေါ်တယ်ဆိုကြတဲ့အဲ့ဒီစကားစပြောတာတန်ခါမဟာနိုင်ကစပေါ်တယ်ဆိုကြတဲ့ကျုပ်ဒီတရားကိုစသတိတဲ့အချိန်မှာ
တဏ္ဍမာနိုင်ကအဖွဲလည်းမရှိဘူးဘာဖွဲမှမရှိဘူးဝိနည်းချက်အဖွဲကိုမရှိဘူးမရှိတဲ့အတွက်ကြောင့်လည်းဘသူစီမပြောလို့မရဘူးဆိုပြီးကိုယ်ပါသာကိုယ်နဲ့နေလာခဲ့တာပါဗျာเนาะတိမကျုပ်အသက်30လောက်ပါတည်လာတာဆိုတဲ့ခါကျတော့အဲ့ဒီ30လောက်အချိန်မှာဥနေဝင်ရနေပြီးတော့ဒီတိုင်းပြေဟိုးသူကဟိုတဲ့ကအုတ်ချုပ်ထားဟိုးဗျာသူကအဲ62ခုနှစ်ကနေစပြီးတော့အုတ်ချုပ်တာဆိုတော့အဲ62ခုနှစ်ကနေစပြီးတော့ဝိနည်းချက်ခွဲလည်းဖြတ်ထားတာတက္ကသိုလ်ခွဲလည်းဖြတ်ထားတာဟုတ်နော်အဲ့ဒါလိုပဲတခါလဲအဲပါဠိတက္ကသိုလ်တွေဘာတွေလည်းဖြတ်ထားတာအဲ့ကျတော့ဘုန်းကြီးတွေကခါဘလူကမှအုတ်ချုပ်လို့မရှိဘူးသူတို့ဘုန်းကြီးဘုန်းကြီးကြိုက်တယ်လို့နေဘုန်းကြီးဘုန်းကြီးလည်းကြိုက်တယ်လို့နေလို့မရဘူးဝိနည်းချက်ခွဲတယ်ပဲသူတို့အုတ်ချုပ်နေကြတာအဲအဲ့လိုဆိုတဲ့အခါကျတော့ကြောက်နေလူကြတယောက်နဲ့တယောက်အဲကျောင်းလူရင်းနဲ့ဟိုကျင်းတတ်တဲ့သူကဘုတ်ခွဲကြကျောင်းနေဘူးနော်မှန်ပါဗျမန္တလေးမှာအဲ့လိုဖြစ်တာကိုတွေ့ရတယ်အဲ့ဒါဘယ်လောက်ကြာလို့ဆို18နှစ်ကြာတယ်မှန်ပါဗျဆိုတော့တော့တန်ခါအဖွဲ့အစည်းမရှိတာပေါ့မရှိပါဘူးတကယ်တော့တန်ခါဆိုတာကိုကိုယ်တိုင်ကအဖွဲ့အစည်းပါဗျမှန်ပါဗျယဟန်နေရဲ့အဖွဲ့အစည်းပါယဟန်နေရဲ့အဖွဲ့အစည်းဆိုတဲ့အခါကျတော့အဲ့ဒီအဖွဲ့အစည်းဖြစ်တဲ့သူတွေဟာတို့တူဟာအဆုံးမလို့ပဲရတယ်ဥပမာတစ်ခုပဲအဲကျုပ်ကတည်းပြီးတော့မဟုတ်တာတစ်ခုလှုပ်လိုက်တယ်ဆိုရင်အဲ့ဒါဆိုတော့ဘုန်းကြီးတစ်ပါးတိတယ်ဆိုရင်အဲ့ဒီကျုပ်ကိုလာပြောကျုပ်ကိုလာပြောလို့သူကတည်းပြီးတော့ညှဉ်းဆန်တယ်ဆိုတော့ညှဉ်းဆန်တယ်ဆိုလို့ရှိရင်ဒါဆိုတော့တန်ခါအဖွဲ့ကိုသူကပြောလိုက်ပြောလိုက်တယ်ဆိုရင်တန်ခါအဖွဲ့ကနေပြီးတော့နောက်ဆုံးမိတ်ဘယ်ဟာမှအေးအေးယူလို့မရတာမရှိဘူးနောက်ဆုံးမိတ်အေးအေးယူရဟာဆိုရင်တော့တခါပါလေအေးယူတာမကြဘူးရတဲ့အဘတစ်ခုပါပြပါဗျာအဲ့ဒါပါလဲလို့ဆိုတဲ့အခါကျတော့သူ့ကိုအဲရဘောနော်သူ့ကိုအပြင်ဘက်ကိုတငှအဖွဲစီးအပြင်ဘက်ကိုထုတ်ထားပဲသူဘုန်းကြီးဖြစ်ကြတော့ပြတ်တာတော့မဟုတ်ဘူးသူပါလို့ရှိတယ်ဘုန်းကြီးအဖွဲဘုန်းကြီးတွေစီဝေးကြတာတထောင်စီဝေးခြင်းစီဝေးအဲ့ဒီအစီဝေးအစီဝေးမမြောက်ဘူးပြပါဗျာအလုံးစနောတန်ခါအဖွဲဝင်မဟုတ်တဲ့သူတယောက်ပါနေလို့ဆိုတော့အဲ့တော့အဲ့ဒီအဖွဲကနေပြီးတော့တန်ခါတထောင်ကနေပြီးတော့ပဲဒီချက်ကိုဆုံးဖြတ်တယ်ဆိုတော့ဒီသူ့ကိုရဟန်းဖြစ်အတိမပြတာကိုဆုံးဖြတ်တယ်တရားဟုတ်ကထိန်ခင်းနေဆိုပြီးတော့ခင်းတာကိုဆုံးဖြတ်တယ်အဲ့လိုမျိုးဆုံးဖြတ်တာလဲကထိန်လည်းမပြောက်ဘူးရဟန်းလည်းမဖြစ်ဘူးဘာလို့ဆိုအဖွဲစီးရမှာမဖြစ်တာဆိုတဲ့အခါကျတော့အဲ့ဒါလုပ်လို့မရဘူးအဲ့လိုအထီကိုပဲဒါဖျားဖြစ်ပြင်းညက်ခဲ့ပါတယ်လို့ပြောရမှာပေါ့နော်ဒါတန်ခါအဖွဲစီရပြင်းညက်တာပဲတန်ခါအဖွဲစီရပြင်းညက်တာဖြစ်တဲ့အတွက်ဝိနည်းချက်ဆိုတာနောက်ထပ်တိကျမလို့ပါဘူးကွာနော်အဲအဲ့ဒါကိုသူတို့ဘာမှလုပ်လို့မရဘူးဟောအာနာနဲ့လုပ်တာဝိနည်းချက်ဆိုတာတိတိတော်တော့ကလက်ထက်ကလေးကအာနာတာတာနဲ့တွဲလာတာဆိုတဲ့ခါကျတော့အဲဒီဒီတဘာတော့ကဆိုတာကျွတ်တော့တိတ်ချီမောညာရတယ်သူတွေကနော်ဘယ်ကျွတ်တော့ဘာပြပါစေအဲကြောင်းဘောင်းက8000 4000ရေခါဘောင်းက8000 4000ရေခွေးဘောင်းက8000 4000ဘုရားစီဒီဘောင်းကလည်း8000 4000နဲ့သူလုတ်ခဲ့တဲ့ဟာတွေပေါ့ဗျာနော်နင်းနေနုံနုံမဟုတ်ဘူးဆိုပြီးတော့အာအောပြီးတော့ကိုယူကြရတာနော်ခါလေဒီလောက်လှူနိုင်တန်းနေတဲ့ပုဂ္ဂိုလ်ကြီးဆိုဘယ်သူကဘာသာရေးကြီးညိုလို့လှူတာမဟုတ်ဘူးတော်တော့သူဘာသာရေးကယူတဲ့အဘိဓမ္မာဆိုတဲ့သဘောတရားဟာသူ့ရဲ့ policy နိုင်ငံ policy ပါအလွန်ကိုကောင်းမွန်တဲ့အရာဖြစ်လို့မဟုတ်လို့တွားနေပြီးတော့အဲ့ဒါကိုလက်ခံကျင်လွန်လို့ဒီတန်ခါအဖွဲ့အစည်းကိုဒါတွားနေပြီးတော့ဝင်လိုက်တာဝင်ပြီးတော့သူလူကျင်တဲ့အဘိဓမ္မာလို့ဆိုတဲ့နောက်မှပေါ်တဲ့တရားပေါ့ဗျာဒါပရမတ်တရားပေါ့နော်အဲ့ပရမတ်တရားကိုယူတဲ့ဘုန်းကြီးတွေကတခါလေကျန်တဲ့ဘုန်းကြီးတွေနဲ့သကြီလူတဲ့အခါမှာသူကပဲနိုင်တယ်ဒီပြင်သူတွေကရှုံးတာပဲလို့ဆိုကြတာကြာအဲ့ဒီနိုင်တဲ့ဘုန်းကြီးကိုတခါလေတင်ခိုင်းနာတင်ခိုင်းလိုက်တာတင်ခိုင်းနာတင်လိုက်တဲ့အခါကျတော့အကုန်လုံးတန်ခါဖွဲ့အစီကြီးတစ်ခုလုံးကတရားကိုအတီးပြုတယ်လို့ဟောဖြစ်သွားရောအဲ့ဖြစ်သွားတဲ့အခါကျကျုပ်တို့သာသနာကအဲ့ဒါလို့ဟောဖြစ်သွားရောဗျာအဲ့ဖြစ်သွားတဲ့အခါကျတော့အဲ့ဒီဒီမှာတော့ကရှင်ပြေကနေပြီးတော့လည်းပြောသေးတာအဲ့ဒါကိုသာအတီးပြူတာဆိုလို့ရှိရင်အဲ့ဒါကိုတော့ဘယ်သူမှမဖောက်
တော့တော့ဖောက်ဖြည့်ရင်နောက်ဆိုရင်လည်းကွဲလေဦးမယ်ပေါ့မကွဲအောင်အတွက်ဒါတူးတော့လည်းကူညီမယ်တကယ်လို့ပါတန်ဃာတွေကနေပြီးတော့ဖောက်ဖြည့်တယ်ဆိုရင်တူးတော့ပြောကြလိုင်ညာတူးတော့နေပြီးတော့ဒါအဲ့သူရေးယူမယ်ပြင်းနေဖုန်းကြီးတဲ့ဟိုတကယ်တော့မှဝင်လို့မရတာဖုန်းကြီးဆိုတာတမနာပဲတမနာဆိုတာအထီးချံပဲအထီးချံဆိုတာမင်းနဲ့ဆိုနေပါအောင်ဆိုင်တိုက်ပြည့်တရားရုံးနဲ့လည်းဘာမှဆိုင်ဟုတ်တော့ဘယ်လိုမှဝင်လို့မရရအောင်အဲသူကနေပြီးတော့ဝင်တယ်ဆိုဝင်လိုက်တော့ဒါဘာသာတွေကိုသာသနာဝင်သွားတော့သာသနာတွေကိုအာနာဝင်သွားတော့တာပေါ့နော်အဲ့ဒီအာနာဝင်တာကအလေးဖြစ်သွားတဲ့အခါကျတော့နှစ်ပေါင်း2300လောက်ရှိပြီပြတ်ဒီနေ့လုံးဝအဲ့ဒီဟာကိုတတူလေးမှမပြေနိုင်ကြဘူးပြမဖြစ်တဲ့ယူဆတွေပေါ့ဗျာရှိဘဝနောက်ဘဝတွေမပြေနိုင်ဘူးရုပ်ဓာတ်တွေနန္ဒတ်တွေမပြေနိုင်ဘူးဟောအဲ့လိုဖြစ်ကြတာကတော့အဲ့လိုမပြေနိုင်တဲ့အခါကျတော့ဒီအမားကတော့ပြန်ပြင်လို့ကိုမရဘူးဒီအမားပြန်ပြင်လို့မရရင်ဒီတရားကလူတွေအတွက်တကယ်ကိုယေရှုများတဲ့တရားဆိုတာဟုတ်ကောမဟုတ်တော့ယေရှုမများဘူးလို့ဆိုတာတိုက်နေကြတာခိုက်နေကြတာတတ်နေကြတာဖြတ်နေကြတာတွေကရောပါမရောဟဲ့ဗျာကြာလေတိုးလေတော့တိုးတူလာတယ်လို့ပြောကြဆိုတော့ပထမကဘာစီကြီးဖြစ်ဒုတိယကဘာစီကြီးဖြစ်ကျွတ်တို့ဘာပြေလဲဖြစ်တာပဲเนาะအဲ့တော့အာဂျပန်နေတဲ့တစ်ခါအင်္ဂလိပ်တွေနဲ့ဖြစ်ပေါ့เนาะအဲ့လိုဖြစ်ပြီးတဲ့ခါကျတော့အဲကုလသမဂ္ဂဆိုတော့ပြည်ပြည်ငြိမ်းအောင်ကြီးတော့လှုပ်ထားတယ်လှုပ်ထားပြီမှလို့လဲဟိုနာဖြစ်ဒီနာဖြစ်ကတော့ဖြစ်တာပဲပြည်ပြည်ငြိမ်းအောင်လှုပ်ထားတဲ့ကာလာထဲမှာပဲကျွတ်တို့ဘာပြေလွတ်လိုက်ရလာတာပဲအမြဲဖြစ်နေတာပဲမဟုတ်လားစစ်ကတော့ဖြစ်နေတာအဲအမြဲစီဖြစ်နေတာပဲလို့ဆိုတော့အခုတော့အဲနောက်ပိုင်းရောက်လာကွာနှစ်ပလဲ85နှစ်နေပါလောက်ရှိလာတယ်အဲဣသရီလည်းကျွလို့နေအတူလောက်ပဲအခုတို့လည်းပဲဣသရီလည်းပဲတခါလဲပါလက်စတိုင်းနေတိုက်နေတာကိုတခါလဲတိုက်လိုက်တာကလူ1500လောက်တွေ့တယ်ဆိုတာပဲဣသရီအဲနောက်ထပ်ဣသရီကလည်းအခုပြန်တိုက်တာကတော့2000လောက်တွေ့ပြီလေကြာပြီတိုက်လို့ကိုတရားအဲ့လိုဆိုတဲ့ခါကျဘယ်မတော်ဘူးလို့ဘယ်လိုပြောမှာပေါ့နော်စစ်ပြေငိမ့်တာရှိကုန်ရှိဘူးလို့ဘယ်လိုပြောကြဆိုပါဗျာနော်အဲ့တော့စစ်ကတော့ဘယ်လိုမှမငိမ့်နိုင်ဘူးအဲကျုပ်ပြန်ပြောတဲ့လေထရှိတယ်အင်းယူကရိန်းကိုရုရှားနေတိုက်တယ်ဆိုတာဘာလို့တိုက်တာတော့တစ်ချိန်တော့ယူကရိန်းကရုရှားအောက်ပါနေတာရုရှားအောက်ပါနေတာဆိုတော့ရုရှားတွေကလည်းပဲအဲ့ဒါလူမျိုးတွေကလည်းပဲယူကရိန်းတိုင်းပြည်တွေကိုဒါသူတို့တိုင်းပြည်နဲ့အတူတူဖြစ်နေပြီဆိုတော့သွားနေချင်တာနေချင်တာနေလို့ရတယ်ဆိုတော့နေကြတာပေါ့နေကြရင်ကနေပြီးတော့အဲ့ community တိဘက်ကိုတိုက်လို့ရှုံးရင်ရှုံးရင်ကနေမှသူတို့ကနေတဲ့ခါကြပြီခါလာ community ကြီးပြတ်သွား community ပြတ်သွားတဲ့ခါကျတော့အဲ community စနစ်နဲ့အုပ်ချုပ်နေတာတိုင်းပြည်အသေးစိတ်ပေါင်းကွာ20လောက်ရှိရချင်တယ်ဗျာနော်โซเวียตยูเนียนဆိုပြီးတော့ဗျာเนาะအဲ့ဒီโซเวียตยูเนียนတခါခွဲကြတာရုရှားတိုင်းပြည်ပဲကြံတယ်ရုရှားကပဲအုပ်ချုပ်နေတာဆိုတဲ့ခါကျတော့ရုရှားပဲကြံခဲ့ပြီးတော့ကြံတဲ့နိုင်ငံတွေအရကောတန်ကူပြခွဲထွက်ကြတယ်ခွဲထွက်ကြတဲ့ဆက်ယူကရိန်းတင်ကလည်းခွဲထွက်လိုက်တာပဲပေါ့ခွဲထွက်တာလည်းအတော်လေးကြာသွားပြီအတော်လေးကြာသွားတဲ့အချိန်ထိသူတို့နိုင်ငံကိုသူတို့ပြန်ပေးလိုက်တဲ့အခါသူတို့မြေတွေသူတို့ပြန်ပေးလိုက်တာဆိုတဲ့အခါကျတော့အဲ့ဒီထဲထဲမှာရုရှားလူမျိုးတွေလာနေတာလဲပါတဲ့အခါကျတော့ဟောအခုကြတဲ့အခါကျအဲ့ဒီနေရာကိုသူတို့ပြန်ရချင်တာပြန်ရချင်တော့ဒုရရှားတွေရှိတဲ့နေရာတွေဟာဒုနိုင်ငံပဲဆိုပြီးတော့ပူတရားနေပြီတိုက်တော့တာပေါ့ညီမတိုက်တော့ဟာရုရှားကလည်းမင်းတို့လူတွေမနေချင်ပြန်သွားပေါ့တကယ်တော့နေချင်တော့နိုင်ငံကတော့မတို့နိုင်ငံဖြစ်တဲ့အတွက်ရုပ်တိုင်ကဒါပဲလှုပ်ပေါ့နေအဲ့လိုပြောတယ်ဆိုတော့သူကအဲတိုက်တာတိုက်ပြီလို့ဆိုရင်ကြာယူကရိန်းနဲ့လည်းပဲမပေးနိုင်ဘူးလေဒါလည်းသူတို့မြေကိုသူတို့နိုင်ငံကိုပေါ့ဗျာဘုလရရှားလည်းပဲသူတို့လူတွေဆိုတဲ့ခါကျသူတို့လူတွေရှိနေမှာတော့သူတို့နိုင်ငံပဲနဲ့ဆိုတော့ဒီနှစ်ခုအငင်းပွားချက်ကြီးကဘယ်လိုလုပ်ပြီးတော့ရှင်းမလို့ဟုတ်လားမငင်းတော့ဘယ်လိုမှမရှင်းနိုင်ဘူးဘယ်လိုမှမရှင်းနိုင်တော့သူတို့ကိုဘယ်သူကနေပြီးငင်းချောင်းအောင်ရှင်းပေးနိုင်ပါမလဲရှုပ်တဲ့လူကသာကဲရှင်းပါတော့ဗျာရှင်းပါတော့ဆိုတော့ဆွေးနွေးအောင်ပါနဲ့ပြောရတော့ပါเนาะအဲ့တော့ဆိုလိုတာကတော့ဖြင့်တကယ်ကိုစစ်ပြီးငြင်းဖို့ရာစနစ်ကတော့
ဘောကုံမပေါ်ဘူးသူတို့ပြောကြတော့လူတွေငိမ့်ချမ်းဖို့ရစနစ်ကတော့ဘောကုံမပေါ်ဘူးပြန်တော့အဲဘောကုံမပေါ်ဘူးလို့ဆိုတော့အဲလူအဖွဲ့စည်းရလို့နေနေတာဟာမငိမ့်မချမ်းမင်းနဲ့နေနေရတယ်ဆိုရင်တော့လည်းဘယ်လိုလုပ်မလဲတော့ဒါအဲအဲ့ဒါကြောင့်မလို့ဟမ်းမကြဘူးလို့ပြောတာပြောတာပေါ့တော့အဲငိမ့်ချမ်းဖို့ရံကိုဘုရားအဖြစ်နီလန်းရှာတာကျုပ်တို့ဘုရားဟာတော့သူကတကယ်ကိုလူတွေငိမ့်ချမ်းဖို့နီလန်းမယ်ရှာတာဘာမှရှာတာမဟုတ်ဘူးလူတွေငိမ့်ချမ်းဖို့နီလန်းမယ်ရှာတာဘာဖြစ်လို့လူတွေငိမ့်ချမ်းဖို့နီလန်းမယ်ရှာတာလဲလို့ဆိုရင်အဲတကယ်ကြတော့သူကတိုက်ပြည်ကိုအုပ်ချုပ်ရတာသူရဲ့နိုင်ငံကလေးကိုပေါ့ဗျာတော့တိုက်ပြည်ကိုအုပ်ချုပ်တဲ့အခါမှာသူကပြောမစင်တော့အိရှေမင်းကြီးဆိုတဲ့ခါကျတရားသူကြီးချုပ်ကြီးပဲပေါ့နော်တရားသူကြီးချုပ်ကြီးပဲအဖြစ်နဲ့16နှစ်ကနေပြီးတော့နေလိုက်တာဟာဟိုရက်အထိပဲနော်29နှစ်အထိဆိုတော့သူလည်းပဲနှစ်တည်းအများကြီးကြာသွားအများကြီးကြာပဲသူအုပ်ချုပ်တာမမိဘူးလို့ဒီလိုပဲတည်တာပေါ့နော်တို့ချုပ်တာဘယ်လိုမှမရဘူးလူတွေအဖြစ်ဖောက်ပြန်နေကြတာပဲပေါ့အဲ့ဒီလိုမျိုးလို့ဖောက်ပြန်နေကြတာပဲလို့ဆိုတော့မဖောက်ပြန်အောင်ဘယ်လိုလုပ်အချော်ပါလဲမဖောက်ပြန်အောင်ဘယ်လိုလုပ်အချော်အောင်ပါလဲအဲအပြစ်ရှိတဲ့လူအပြစ်ပေးလိုက်ပေါ့အပြစ်ပေးလဲအပြစ်တော့ပေးရင်တော့ခံရတာပေါ့ခံရပြီမဲ့လို့လည်းပဲအဲ့ဒီအပြစ်ကလွတ်လာရင်တော့လည်းပြန်ဖောက်ပြန်တာကဲအဲ့လိုဆိုတဲ့အခါကျဘယ်လိုလုပ်လူကိုပြင်လို့ရရလဲပေါ့အဲ့လိုပြင်လို့မရဘူးလို့ဆိုတဲ့အခါကျသူစိတ်ပြက်တာပေါ့နော်ဟာလည်းပြည်ရအုပ်ချုပ်လို့ကိုမရပါလားဆိုတာမျိုးနဲ့ပေါ့နော်အဲ့လိုစင်တော့အုပ်ချုပ်လို့မရပဲနဲ့အုပ်ချုပ်နေချက်ဆရာကြီးပဲပေါ့ငါဖြင့်တို့အုပ်ချုပ်တဲ့တူရဲ့လို့အဖြစ်တော့ခန်းကုန်ခံယူကြပါဘူးပေါ့ငါအုပ်ချုပ်တာလည်းဘာမှပေါက်ပြောက်တာဘာမှမဟုတ်တာဆိုတဲ့သဘောမျိုးနဲ့ပေါ့ဗျာအဲ့လိုနဲ့သူကနေပြီးတော့ကဲသလိုစင်တော့မအုပ်ချုပ်ရှင်တော့ဘူးဒါငါတော့ဖြင့်ဒီအုပ်ချုပ်မှုစနစ်ကိုပဲရှာတော့မယ်ပေါ့ဆိုပြီးတကလားအဲ့တိုက်ပြည်ကြီးကိုကြောက်ခိုက်ပြီးကလည်းသူကတောထွက်တော့တာဗျ။မှန်ပါ။သူတောထွက်တာဟာဘာအတွက်တောထွက်တာလို့ဆိုတာဟာအခုအထိထင်ထင်ရှားရှားဗုဒ္ဓဘာသာတိုင်းပြောပြောနေကြတာရှိပါတယ်ဗျ။တော့ဘာလဲလူအိုပြင်းလို့တောထွက်တယ်။လူနာမြင်လို့တောထွက်တယ်။လူသေးပြင်းလို့တောထွက်တယ်။အဲ့လူအိုလူနာလူသေးတွေကလွတ်ပြောက်ရာဖြစ်တဲ့ယဟန်မြင်လို့တောထွက်တယ်။ဩဒီလိုစေတော့ငါတော့ယဟန်လို့တော့ပါပဲဆိုတော့သူကတော်ထွက်တာဗျာတော့ဘာလို့လူအိုမြင်တာတို့လူနာကိုပဲလို့မြင်တာတို့လူသေးကိုပဲလို့မြင်တာတို့ဆိုရင်တော့တကယ်တော့လူရဲ့အိုရာနာရာသေးရာမြင်တာမဟုတ်ဘူးဒီလူတွေလောကကြီးပေါ့ဗျာသူတို့တိုင်းပြည်ရဲ့တဲမှာရှိနေတဲ့လူလောကကြီးဟာအိုးနေတာနားနေတာသေးနေတာကိုမြင်တာကိုလူအိုမြင်တယ်လူသားမြင်တယ်လူသေးမြင်တယ်ပြောတာပေါ့ဗျာဒါကဘယ်တကယ်လူအိုကြီးကိုပဲမမြင်ဘူးတဲ့ရင်တော့အဲ့သူမြင်တဲ့အခါကျမှသူစိတ်ပြက်တာပေါ့ဗျာလူနာဆိုတာလည်းပဲမမြင်ဘူးတဲ့ကွာလူနာမမြင်ဘူးလို့တော့ဘယ်နဲ့လို့ဖြစ်မှာလို့နော်ပြီးတော့လူသေးဆိုတာလည်းသူမမြင်ဘူးဟာဘူးတဲ့ဒါလိုပြောရမှာလားဗျာဒါကျွတ်တို့ဘုရားဘာသာပြောကြတဲ့တမန်ရေးကြတဲ့ပုဂ္ဂိုလ်တွေရဲ့ရှေးခါပြောထားကြတာနော်ပြတဲ့အသက်29နှစ်ကြီးတောင်ကြောင်တိုက်ပြေကို16နှစ်ကနေစပြီးအုပ်ချုပ်လာပါပဲလူအိုမမြင်ဘူးအဲ့နဲ့ဒီတရားစီရင်လို့ကောင်းပါမလားလူသားမမြင်ဘူးအဲ့နဲ့တရားစီရင်လို့ကောင်းပါမလားနော်လူသေးတာလည်းမမြင်ဘူးလို့ဆိုလို့ရှိရင်ဘယ်လိုလုပ်ပြီးသူတရားစီရင်မှာတော့ဗျာနော်အဲ့တော့ဆိုလိုတာကတော့ပြေလူအိုလူသားလူသေးဆိုတဲ့ဟာမျိုးဟာတကယ်လူအိုပြောတာမဟုတ်ဘူးဒီလောကကြီးအိုတဲ့သူတိုင်းပြည်ကြီးအိုနေတဲ့သူတိုင်းပြည်ကလူအစုအမဲ့ကြီးဖြစ်တဲ့လူလောကကြီးအိုနေတာကိုအဲဒါမြင်တာကိုပြောတာပေါ့နော်နားနေတာလည်းမြင်တယ်သေးနေတာလည်းမြင်တယ်တို့တိုင်းပြည်ကြီးကတော့ပျက်စီးနေပါပြီ။ဟာတို့တိုင်းပြည်ကြီးကတော့ဒါကသေးနေပါပြီ။ကွာနဲ့ဆိုတာမျိုးတို့တိုင်းပြည်ကိုအခုပြောရတယ်လို့ပေါ့ဗျာတော့အဲ့လိုမျိုးလို့တို့ကနေပြီးတော့မြင်တာဗျာနော်တကယ်တို့ဘုရားစင်တုတော်ရဲ့အဝိုင်းထဲစီမှာတချို့ဆိုရင်လူယုံကြည်တွေတွေ့တယ်နော်အဲလူနာယုံကြည်တွေလည်းတွေ့တယ်လူအသေးကောင်ယုံကြည်တွေလည်းတွေ့တယ်ဗျာနော်ဟာမဟုတ်တာတွေကိုအခါလေပြောခဲ့တာပြခဲ့တာဟာတော့ဖြင့်ဒီကနေ့လူတွေရဲ့ခေါင်းထဲကိုအကုန်လုံးဝင်းကုန်အောင်ကိုသူတို့ပြချတော့တာလို့ဟောအဲ့လိုသိရမယ်ပေါ့ဗျာတော့အဲ့လိုဆိုတဲ့အခါကျတော့ဒါကြီးကိုလူတွေကအကုန်လုံးကလက်ခံထားပြီမဲလူအိုးဆိုတာအိုးနေတဲ့လူကြီးမြင်တာပါလူနာဆိုတာလည်းနားနေတဲ့လူကြီးမြင်တာပါနဲ့ပေါ့ဗျာတော့အဲ့ဒါတော့မှ
ဒါလူတွေစီမှာမြင်တာမဟုတ်ဘူးလေဗျပြောစရာတော့သူတို့လှုပ်ပြကြတာလူတွေစီမှာမြင်တာမဟုတ်ဘဲတယ်ဘယ်လိုလှုပ်မြင်တာတော့ဆိုတော့သူအားတဲ့တာဝေကယူပြီးဒီကလာသူ့ရဲ့ဥယျံကိုတွားတာတဲ့သူ့ရဲ့ဥယျံတွားတဲ့ခါကျသူ့ရဲ့ဥယျံကိုမြင်းထားနဲ့တွားတဲ့ခါကျအဲ့မြင်းထားရဲ့ရှေ့ကနေပြီးတော့နတ်တရားနေပြီးတော့အိုယုံကြီးဖန်ဆင်းပြလိုက်အနာယုံကြီးဖန်ဆင်းပြလိုက်အတေယောယုံကြီးဖန်ဆင်းပြလိုက်အဲ့နတ်တရားပြတဲ့ဟာမြင်တာလို့ဟောအဲ့လိုကလည်းပြောစီတာဗျာနော်အဲ့ဒါလည်းတော်တော်ကိုမဟုတ်မဟာပါရွင်းနဲ့အရာလို့ပြောရမှာပေါ့ဘုရားဘာဖြစ်လို့မာရွင်းလို့ဘာနဲ့တိုက်ပြီးတော့မာရွင်းလို့ပြောဆိုဘုရားကိုယ်တိုင်ကနတ်ကိုပြောတယ်ဒီမှာဗျာနတ်ဆိုတာတဲ့တကယ်ကျတော့အဲ့ဒါလို့ပြရုပ်တွေပြနိုင်တဲ့သူနတ်လို့ပြောတာမဟုတ်ဘူးနတ်ဆိုတာလူတွေရဲ့မြင့်မြတ်မှုနတ်လို့ပြောတာတဲ့ဟုတ်တော့မြမဆိုတာလဲလူရဲ့မြင့်မြတ်မှုကိုမြမပြောတာလို့အကုန်လုံးကတော့မြမဆိုတာလဲလူပဲနတ်ဆိုတာလဲလူပဲဟုတ်တော့ဒိဋ္ဌာဆိုတာလဲလူပဲပိဋ္ဌာဆိုတာလဲလူပဲငရဲဆိုတာလဲလူပဲဟိုမြကြီးအောက်ထဲမှာငရဲအိုးကြီးတွေကြာတာမဟုတ်ဘူးတကယ်တော့လူကတခါဘလို့ဘက်ကိုစိတ်တရားမချမ်းချမ်းသာတာကိုအာယုံမပြုတ်နိုင်တော့အောင်ကိုစိတ်ညစ်ပြီးနေနေတာဆိုရင်ငရဲကြာနေတာလို့ပြောမှာဗျာနော်အဲအဲ့လိုမျိုးလို့သုံးသက်တဲ့ပုံကိုဘုရားကနေပြီးတော့ပြောခဲ့တာလဲကျွတ်လို့လဲစာရိဖတ်ဖတ်များတဲ့ခါကျတော့အဲ့ထဲထဲမှာတွေ့တာဗျာဟာဘုရားကိုမေးတယ်ရှင်ဘုရားနတ်ဆိုတာရှိလားဘုရားအဲ့တော့ဘုရားဘယ်လိုပြောတော့ဆိုတော့အေးလို့မပြောလိုက်ဘူးဗျာနော်ဟင်ဘူးကဟင်ဘူးကွာလို့လည်းမပြောလိုက်ဘူးဗျာဟုတ်ပါတော့ဟင်လို့လည်းမပြောဘူးအေးလို့လည်းမပြောဘူးဗျာအဲအဲ့လို့ဆိုတော့ဘယ်လိုပြောတာတော့လို့ဆက်ကြာအဲတကားလေးတဲ့ရှိတဲ့နတ်ကိုငါတိတယ်လို့ဘယ်လိုပြောတာပါဗျာရှိတဲ့နတ်ကိုငါတိတယ်ဆိုတော့နတ်ရှိတာ ਨੇ အတူတူပဲမဟုတ်ဘူးလားဆိုရင်အတူရှိတဲ့နတ်ကိုအဲနတ်ရှိသလားလို့မေးတဲ့သူကနတ်ကိုသူမြင်ပြီးမေးတာမှန်ပါဗျာအဲဘုရားကလည်းအဲရှိတဲ့နတ်ကိုငါတိတယ်ဆိုတာဘုရားကသူမြင်တဲ့နတ်ကိုပြောတာမှန်ပါဗျာသူကဘယ်လိုမြင်တယ်လဲလို့ဆိုတော့လူတွေရဲ့အဲမြင့်မြတ်နေတယ်ဆိုရင်ဆိုချင်ပါလို့ခင်ဗျားတို့အဲတသမီးတွေမွေးဖွားထားတယ်အဲတသမီးတွေရဲ့ဖခင်ကိုတသမီးတွေကတော့နတ်လို့ပြောရတာမဟုတ်လားမှန်ပါဖခင်နတ်ပေါ့နော်အဲ့လိုပဲဒါဟိုဆိုချင်ပါဆိုလျောက်ျားဆိုလဲလျောက်ျားနတ်ဟောသူပြောရတာပေါ့လားဘယ်လိုဆိုတော့ဒီသူကမြင့်မြတ်တဲ့သူဟိုနော်အဲ့လိုမြင့်မြတ်တဲ့သူဆိုတာကသူတို့သားသမီးတွေကိုအဲဒီသူကပဲပြုစုလှုပ်ကြွေးပြီးနေရဆိုတဲ့ခါကျအဲသူတို့တို့ရဲ့အာပြုရပေါ့နော်အဲ့လိုဆိုတော့လေသူကနတ်ဖြစ်တာပေါ့နော်အေးဦးနတ်ပဲဒါကပြောမစင်တော့နော်ဟောအဲ့လိုဖြစ်တာဗျာအဲ့တော့တကယ်ဘုရားပြောခဲ့တာလည်းပဲမြင့်မြတ်သူကိုတတ်လို့ပြောတာလို့ပြောတာနော်ဒီအရာသေးစီမှာလည်းပဲတိတ်ခါရှိရှိနဲ့နေနေကြပြောနေကြဆိုနေကြလူတွေဆိုလို့ရှိရင်သူများကိစ္စကူညီကြရှိရင်ကူညီကြတယ်ပေါ့နော်အဲ့လိုဆိုလို့ရှိရင်လည်းအဲ့ဒီသူကိုအားကိုးကြတာပဲခွန်လားအားကိုးတာဟာတကယ်ကြတော့နာထလို့ပါဠိလိုပြရတယ်အားကိုးတယ်လို့ဆိုတဲ့ဗမာစကားရဲ့ပါဠိဟာနာထလို့ရတယ်နာထဆိုတာအာကိုတာပဲ။ညို့တို့ဘုရားကိုလည်းပဲနာထောလူတတ်တို့ရဲ့ကိုးခွေရာဖြစ်တော်မူသောမြတ်စွာဘုရားသည်နဲ့ဟောနာထဆိုတာဘုရားပဲ။နတ်ပဲပေါ့တော့။အဲဘုရားလည်းနတ်ပဲ။တကယ်တော့အဲ့လိုမျိုးလို့မိဘဆိုတာလည်းတတ်တမီးရဲ့အာကိုရာပဲမဟုတ်လား။ဒါကြောင့်နာထပဲ။အဲ့လိုပဲအရက်ွက်အဲလူကြီးလုတ်တယ်ဆိုတာတရားရောက်ကအဲလူကြီးလုတ်တယ်ဆိုရင်လည်းပဲတမန်အုပ်ချုပ်ခံလူတွေအားကိုးရလေးပဲမဟုတ်လားအဲလို့ဆိုတော့သူလည်းနာထပဲဗျာနော်သူလည်းနတ်လို့ပြောရတာပဲဒါအဲ့တော့ပြောမယ်ဆိုရင်တော့အားကိုးတိုက်တဲ့သူတွေသူလူကြီးဟုတ်ဟုတ်မဟုတ်ဟုတ်ပါသူကနေပြီးတော့အဲမေးလို့ရှင်သွားပြောတတ်တယ်မသိတာမေးလို့ရှင်ဖြေပေးတတ်တယ်အဆရှိတွေအားကိုးစရာသူအားကိုးခံလူဖြစ်တယ်ဆိုရင်သူနတ်ပါပဲဗျာနော်ဗျာအဲ့လောက်ထိပြောပါရဲ့တဲ့တဲ့အဲ့နတ်ပဲသူကပြောတယ်အဲ့ဒါပဲသူပြောတယ်လို့ဆိုခကြဟောဘုရားပြောတဲ့ဓာတ်ကဒီဘုရားနတ်တွေတို့ဘာတွေမသိတဲ့နတ်တွေတို့မဟုတ်ဘူးဗျာအဲ့ဒီနတ်တွေကဘုရားကိုအခုလိုတော်တဲ့ကိုဥယျာဉ်ကိုသွားတဲ့အခါမှာခါတဲ့သူ့ရဲ့မြင်းလဲရှေ့ရနေပြီမြင်းထားရှေ့ရနေပြီဒီလူကြီးတွေခါတယ်ဖန်ဆင်းပြတယ်လို့ဆိုကပင်းလုံးလဲဗျာတော့ဒါဘုရားရဲ့ဟောပြောချက်စကားကိုသူဖယ်ပြီးခါလာ
ဟိုသူတွေကပြောလိုက်တာပဲလို့ဆိုတော့ဒီပြောချက်ကမမှန်ဘူးဗျာเนาะအဲလို့ဆိုတဲ့အခါကျတော့အာဖရာရဲ့ပြောစကားတော့တော်တော်ကိုတီးဖို့ကောင်းတယ်ဖရာရဲ့ပြောစကားကိုလည်းပဲတော်တော်ဖတ်ကြဖို့ကောင်းတယ်ကျုပ်ပြန်ပြောတယ်ဖရာရှင်မခိုးကြနဲ့ဟာလို့တော့ပြောတယ်ပေါ့ဗျာเนาะဘောလို့ဆိုရင်တော့မတီးလို့ဟာရှင်မခိုးကြနဲ့ဆိုတာကဖရာကိုမကြည်ညိုလို့မဟုတ်ဘူးဟုတ်ကဲ့เนาะဖရာကြည်ညိုဝင်မဲ့လို့ဖရာတီးမှာမတီးတာဆိုတော့မတီးပဲနဲ့သူတို့ကနေပြီးတော့ရှင်ခိုးပါတယ်ဆိုတာတော့တက်တက်တခါလဲဟာလုတ်နေတဲ့အယုတ်လုတ်နေတဲ့ဟာမျိုးဖြစ်နေမှာဟုတ်လားဗျာเนาะအဲကြောင့်မလို့အဖေရှင်ခိုးကြနေဟာမင်းတို့မသိဘူးလို့ပေါ့ဗျာနော်အဲလူစုဖုန်းကြီးတို့ဖះရှင်မခိုးလားလို့ဆိုရင်တော့သူတို့လို့တော့ဖះရှင်သွားပြီးရှင်မခိုးနေဘူးပေါ့သူတို့ကဖះရှင်မခိုးနေဘူးလားဆိုရင်ရှင်ခိုးတာပေါ့သူတို့ကရှင်ခိုးတယ်ဆိုတာဘယ်လိုရှင်ခိုးနေရတော့ဆိုတော့ဩဃာသာဩဃာသာသူတို့ရှင်ခိုးမနေဘူးသူတို့ကဟောလို့ဆိုတော့ဖះကိုညွတ်နေတဲ့အမြဲတမ်းဖះတရားကိုမလုပ်ကောင်းဘူးလို့ပြောတယ်တရားတော့လုတ်ကိုလုတ်အောင်မယ်လို့ပြောတယ်ဆိုရင်ကျွတ်တော့လုတ်ကိုလုတ်အောင်မယ်ဆိုလုတ်ကိုလုတ်တယ်မလုတ်ကောင်းဘူးဆိုတာလုတ်ကိုမလုတ်ဘူးပေါ့ဗျာဟောဒါဆိုရင်တော့ဖြင့်ဘုရားစကားကိုတားထောင်နေတာဘုရားကိုညွတ်လို့ပဲမဟုတ်လားဗျာဟုတ်ပါဘူးညွတ်တာကိုတခါလေပါဠိလိုပြောလိုက်လို့ရှိရင်ပဏာမလို့ပြောရတာပဲမဟုတ်လားအဲ့ဒါရှစ်ခိုးတာပဲဗျာနော်အဲကျုပ်ဖြင့်မေးတယ်ဘုန်းကြီးဘုရားရှစ်ခိုးရလားတဲ့ဒီလက်ရှိညီတယောက်ကနေမေးတာပေါ့ဗျာသူတို့ကတဏှာကြီးလောက်ရှစ်ခိုးတာဟုတ်ဗျာဟုတ်ပါဘူးအာတူဝိုင်းတဲ့ရှိခိုးတာပေါ့အဲဘုန်းကြီးဘယ်လောက်ကြာအောင်ရှိခိုးတော့လဲ24နာရီကြာအောင်ရှိခိုးတာလို့ကျုပ်ကပြောရတာပေါ့ဗျာတကယ်တော့ခင်ဗျားတို့ရှိခိုးတာတနာကြီးလောက်ပဲကြာမယ်လို့ကျုပ်က24နာရီလောက်ကြာတယ်လို့ဘယ်နဲ့24နာရီတော်တော်ဟုတ်ပါမလားပေါ့လေကျုပ်ကုန်ကုန်ပြောမယ်ဗျာလို့24နာရီရှိခိုးနေတယ်ကြာဆွစားနေတယ်ဆွစားရင်လည်းဖျားကိုညွတ်ရစားနေတာလို့ပြာမင်းရှာထုတ်မစားနဲ့တော့လို့ပြောတဲ့ဟာကိုလည်းပဲသူတို့ရှာထုတ်မစားမိအောင်သူမင်းကိုပြစ်သွင်းပြီးမစားနဲ့တော့လို့ဆိုတယ်ပြစ်သွင်းပြီးမစားမိအောင်ခင်းတော့လေရှရွှရှရွှနဲ့မတော့နဲ့တော့ဆိုရှရွှရှရွှနဲ့မမီအောင်ပေါ့ဗျာတော့အဆက်ရှိသူရဲ့ပြာဒီဆွစားတာနဲ့ဆက်လျင်လို့ဒါအချက်လက်ပေါင်းများစွာသူပြင်းညက်ခဲ့တယ်မှန်ပါဗျာအဲ့ဒီပြင်းညက်ချက်ကိုမီးနေအောင်ရွတ်သွားနေလို့လှုပ်တာပြာကိုညှို့ပြီးတော့ပဲနေရတာမို့လားသာဆွန်းစားရင်ဟောအိဒါတဲရင်လည်းကျွတ်လို့ရှ िख ိုးပါဗျာဆိုတော့ဟိုလေဖုန်းချအိဒါတဲရင်ဘယ်လိုရှ िख ိုးတော့ပေါ့ကျွတ်တို့ဖះကပြောတယ်လို့အိဒါတက်မယ်ဆိုရင်အိဒါတကားကိုပိတ်အိဒါခုံမောင်ခြေတော်နှစ်ချောင်းကြာကြာတက်လာနင်းမိပြီးမှအဝတ်ကိုလှမ်းလှမ်းပြီးတော့ထိုင်ပြီးတော့ဂျင်းကြီးစွန့်ဟောဒါလိုလဲပြောတယ်ဗျာလို့ပြီးတော့လဲအဲ့ဂျင်းကြီးစွန့်ပြီးတဲ့ဟာကိုဘယ်ဒုံးနဲ့ဘယ်လိုချစ်ပေါ့အဲဒုံးနဲ့ချစ်တာလည်းပဲတို့ကလည်းအတူလေးမလုံးနဲ့တော့တို့ကလည်းအချမ်းကြီးနဲ့လည်းမလုံးနဲ့တော့လို့ပြောတယ်ဆိုရင်ဟောကျွတ်တော့တို့အချမ်းကြီးနဲ့လည်းမလုံးပါဘူးတို့အတူလေးနဲ့လည်းမလုံးပါဘူးပေါ့ဗျာနော်ဟောအဲ့ဒါတွေမကပဲနဲ့အဲ့ဒီလိုမျိုးလို့လှုပ်ပြီးသားရေဆေးလို့ပြောတယ်အဲ့လိုပဲဂျင်ကြီးပေါက်ကိုရေဆေးလို့ဟောကျွတ်တော့ရေလည်းဆေးတယ်ဗျာလို့ရေဆေးပြီးရဲ့လက်တော့ကလက်တော့လက်တော့ခွေရလဲအဲ့ဒါပါအကုန်လုံးတယ်ဗျာလို့ပြောရလားအဲ့လိုအကုန်လုံးတာဟာသူ့ညွတ်ပြီးတော့လှုပ်နေရတာလို့သူကကိုယ်ပေါ်ဆုံးပါခဲ့တာကိုညွတ်ပြီးတော့လှုပ်တာလို့အဲကြောင့်မို့လို့ကျွတ်ကအဲ့ဒါအိသာတဲရင်လည်းဖျက်ရှိခိုးနေတာပဲလို့ပြောတာဗျာလို့ဒါအဲ့တော့အဆုံးဆုံးဖြစ်သွားပြီဗောနစာရေးရဲ့အိသာတဲရေးရဲ့တော့ဟာတရှိခိုးနေရတယ်လို့ဆိုတဲ့အခါကျတော့ခင်ဗျားတို့ရှိခိုးတယ်ဆိုတာဖျက်ရှိတဏှာကြီးလောက်အများဆုံးထိုင်ပြီးသွားလားဩဃာသဩဃာသနဲ့လှုပ်တယ်ဩဃာသဆိုတာတကယ်တည်လဲတည်တာမဟုတ်ဘူးလို့အဲ့ဒါဆိုတော့ခင်ဗျားတို့ကဒုတိတွတ်တာပဲအလှုပ်တကြတာလို့ကဲအဲ့လိုပြောတာကနော်ပြောရတယ်ဆိုတာဆိုလိုတာကတော့ဖြင့်လူတွေကတကယ်ကြတော့မသိကြဘူးဗျာနော်အဲဘေးဒုက္ခတွေပဲလောက်ကြတာလို့ပြောကြလို့နော်ကျုပ်တို့ဖရားရဲ့အဲတကယ်ကိုကိုတောထွက်ရခြင်းအကြောင်းဟာတကယ်သူအုပ်ချုပ်နေရတဲ့တရားစီရင်နေရတဲ့လူတွေရဲ့ဘေးဒုက္ခဖြစ်ပြီးသူရဲ့လက်အောက်မှာရှိနေတဲ့တိုင်းပြည်ကြီးဟာပျက်စီးနေတာဖြစ်တဲ့အတွက်အော်လူတွေဟာပြက်နေတာပဲအတို့တို့မြင်တာပေါ့နော်အဲလောကကြီးပြက်နေတာပဲအဲ့လိုပြက်နေတာဖြစ်တဲ့အတွက်အဲ့ဒီအပြက်ကိုမြင်ပြီးဒီအပြက်ကိုတန်ဝေကယူတာပေါ့ဗျာနော်ဒါကြီးကိုမြင်ပြီးတကယ်ဒါဟုတ်ပြင်မယ်ဒါဟုတ်ပြင်ဖို့ရအတွက်ကိုငါထွက်မယ်အဲအဲ့ဒီလိုမျိုးလို့သူထွက်တာပေါ့နော်အဲသူတော့ထွက်တာရွယ်ချက်မဲ့သူကောင်းဖို့ရသူလွတ်မြောက်ဖို့ရအတွက်ကလေးထွက်တာပေါ့ဟုဒီလောကကြီးကိုငါဆောင်ဆောင်ရွက်ဖို့တည်ဖို့ဖို့ရအတွက်ငါထွက်မှာအဲ့လိုဆိုတဲ့အခါကျတော့အစဆုံးသူတော်တဲ့ရောက်တဲ့အချိန်မှာသူတိစ္ဆာဒိဋ္ဌာ၃ခုလောက်လိုက်တယ်
ငါတိတဲ့တရားဟာငါတရားကိုသိသွားပြီဆိုရင်ရှားဖွေလို့ရသွားပြီဆိုရင်အဲ့ရသွားတဲ့တရားကိုလူတွေပြောရင်လူတွေလည်းပဲအဲ့တရားကိုကျင့်သုံးနိုင်ရမယ်ငါအဲ့ဒါသိနိုင်ရမယ်အဲ့လိုငါကျင့်တဲ့တရားဟာအဲ့သူတို့တွေကိုလည်းပဲသူတို့သိတဲ့အတိုင်းကျင့်ပြီလို့ဆိုရင်အဲ့ငါကျင့်တာနဲ့ခါတဲ့အတူတူဖြစ်ရမယ်ငါလွတ်မြောက်သွားပြီလို့ဆိုလို့ရှိရင်လည်းအဲ့လိုပဲသူတို့တွေလည်းပဲငါငါအနေကျင့်တဲ့အကျင့်မျိုးအကျင့်ခိုင်းတဲ့အတိုင်းကျင့်ပြီဆိုရင်သူတို့လည်းလွတ်မြောက်အောင်ပဲပြောမစင်တော့လောကကြီးလွတ်မြောက်အောင်ပဲလောကကြီးကျင့်နိုင်ရမယ်လောကကြီးသိမြင်ရမယ်အချက်၃ချက်ကိုသူဘုရားရဲ့သစ္စာဒိဋ္ဌာ၃ချက်ပဲဗျဒီသစ္စာဒိဋ္ဌာ၃ချက်ကိုဗုဒ္ဓဘာသာဝင်တိုင်းမဟာယာနတွေလည်းသိတယ်ထေရဝါဒတွေလည်းသိတယ်ဟုတ်ပါတော့အဲအဲ့လိုသိပြီပဲသူတို့ဟာတွေကမဟုတ်ဘူးဖြစ်နေတယ်ဗျာ။တော့တကယ်တည်းကအဲဖရာအဖြစ်တကယ်လူတွေအကုန်လုံးအတွက်သူတရားထုတ်တာ။အဲတရားထုတ်တာဘယ်ဒီလူတွေကောင်းကြီးတွေမြင်လို့လူကြီးတွေလူသားကြီးတွေမြင်လို့မဟုတ်ဘူးနော်။လောကကြီးပျက်စီးနေတာကိုမြင်လို့မဟုတ်လို့သူလှုပ်လိုက်တာလို့ပြောရမှာပေါ့နော်။အဲ့တော့ဖရာရဲ့အထုပ်ပတ္တိလှုပ်ထားကကိုကပြက်ပြက်စီစီချိုချိုယွင်းယွင်းပါဗျာ။အဲ့လိုဖြစ်တဲ့အတွက်ဒါလေဘယ်လိုပြောတယ်တောက်ရှိရှိဝေးတဲ့အဲဘုန်းကြီးပြောနေတာဘယ်လိုရွေကျက်လဲလို့ဆိုလို့ရှိရင်ကျွတ်တို့ဒီသာသနာတော်ကြီးပြောရတော့မယ်မှန်ပါဘူးသူတို့ကတော့ကျွတ်တို့ငယ်ငယ်ကကျွတ်တို့မိကျွတ်တို့ဖကျွတ်တို့ဘုန်းကျွတ်တို့ဖွားတို့ကနေပြီးတော့ပြောပြလို့သိရတဲ့သာသနာတော်ကြီးဟာမဟုတ်တဲ့သာသနာတော်ကြီးဟုတ်လို့လားနော်မဟုတ်နေတဲ့သာသနာတော်ကြီးဒီမဟုတ်နေတဲ့သာသနာတော်ကြီးကိုကျွတ်တို့ကိုယ်တည်းတွင်းထားတာလည်းအပြည့်တွင်းထားတာကျွတ်တို့ဒီခုနပါလာတဲ့ဒီကလေးရဲ့ကလေးလေးလို့အရွယ်လောက်ကကလေးကဘုရားကျောင်းတွေကိုလိုက်လိုက်ပြီးခါလည်းရှိခိုးခဲ့ရတာ၊နာကြားခဲ့ရတာတွေလည်းရှိတာပေါ့လား။အဲ့ဒါတွေကခေါင်းထဲဝင်နေပြီလို့ဆိုရကြတာ။မပြင်းနိုင်ဘူး။မပြင်းချင်ဘူးပေါ့ဗျာနော်။အဲ့လိုမပြင်းနိုင်ဘူးမပြင်းချင်ဘူးရဲ့လို့ဖြစ်ပြီးဆိုကြတာဒီဗုဒ္ဓဘာသာပြင်လို့မရဘူးလို့ပြောကြဆိုတော့အဲ့လိုပြင်လို့မရတာမဖြစ်တဲ့ဘူး။ပြီးတော့လည်းပဲဒဇတနာလေးမှားထားတာမဟုတ်ဘူးအများကြီးမှားအလုံးမှားထားတာအလုံးမှားထားတာနောက်ဘဝအမြင်ကစပြီးမှားထားတာနောက်ဘဝအမြင်ကိုပြင်မှဆွေးအဲ့ဒါဆိုရင်တော့လာမပြောနဲ့တော့ပြင်နိုင်တော့ဘူးဆိုတဲ့လူတွေကလည်းပြည့်လို့တော့အဲ့ဒီနောက်ဘဝအမြင်ကစပြီးတော့ပါလိုက်တာအကျင့်လည်းမှားတယ်အကျင့်ပါကျင့်ပြီးတော့ဆိုတတိပဋ္ဌာန်ကျင့်တယ်ဆိုပြီးကလာကာယ ानु ဘဒနာတတိပဋ္ဌာန်ကျင့်ဟုတ်နော်အဲကာ ानु ဘဒနာတတိပဋ္ဌာန်ကျင့်ပေမဲ့ဘာဖြစ်တော့ဆိုတဲ့ခါကျတော့အဲသူကထွက်လီဝင်လေးပဲကျင့်တာပဲထွက်လီဝင်လေးကယုတ်တကယ်တော့ဘုရားကထွက်လီဝင်လေးကိုကျင့်စေချင်လို့ပြောတာမဟုတ်ဘူးအဲထွက်လီဝင်လေးတွေကတော့ကျင့်တာမဟုတ်ဘူးသူ့ဘာသာသူဖြစ်နေတာထွက်လီလက်ထွက်နေတယ်ဝင်လေးလက်ဝင်နေတယ်ဒါကိုကလုံးဖို့မလို့ကျင့်ဖို့မလို့သူ့ဘာသာသူကိုဖြစ်နေတာအဲ့သူဝဇ္ဇသူဖြစ်နေတဲ့ထွက်လေဝင်လေတဲမှာသူဝဇ္ဇသူဖြစ်နေရင်းနဲ့ဟိုစေခုဒီစေခုမကူးနဲ့ဟိုတဏှာတွေဒီတဏှာတွေမကူးနဲ့ပေါ့အသက်ရှူရင်ကူးတာပဲစေကူးတယ်ဆိုတာလေဟုတ်တယ်မလားနော်အဲ့လိုမကူးနဲ့လို့ပြောတယ်အဲ့ခံစားချက်ဝေဒနာနုဝဒနာသတိဥထာကြတော့မလေးခံစားချက်ကလည်းပဲအချိန်တည်းအမျှဖြစ်နေတာပဲမဟုတ်လားကျွတ်တို့လိုထိုင်းနေရင်ကနေပြီးတော့လည်းပဲတော်တော့ကိုခံစားရချင်ခံစားရတယ်ပေါ့နော်အဲ့လိုနဲ့အာငါတို့တဲရတာဖြင့်ကောင်းမွန်တဲ့ခံစားချက်ရပါရဲ့လို့ကောင်းမွန်တာရရင်ရတခါတခါကျတော့လေဖင်နေပါလေပူပူနေပြီဆိုရင်တော့လေစိုးရတဲ့ခံစားချက်ရွယ်ထိုင်လဲရတာကတကယ်ဒုက္ခပဲနဲ့ဟောဒါလိုမဟုတ်လားဗျာနော်ဒုက္ခလားဒုက္ခလားတခုကတော့ဖြစ်နေတာပဲလေလူဟာအဲ့ဒီဝေဒနာမဖြစ်ဖဲနေတဲ့အချိန်ရလို့ရှိဘူးစိတ်တော့ဖြစ်တယ်ဝေဒနာမဖြစ်ဘူးဆိုတာမရှိဘူးစိတ်ဖြစ်ရင်ဝေဒနာဖြစ်ပဲဝေဒနာဖြစ်ရင်အကောင်းဝေဒနာလားအဆိုးဝေဒနာလားအဲဥပခာဆိုတဲ့ဒါကလည်းအဲ့ဒီနှစ်ခုကလွတ်မြောက်တဲ့ဝေဒနာလားဟုတ်ရောဝေဒနာလည်းဖြစ်နေတာပဲတခါဝေဒနာသာဖြစ်တာလားမေးစိတ်ကလည်းဖြစ်နေတာပဲကဲအသက်ရှူနေတာသူ့အတူရှူနေတာသူ့အတူရှူနေရင်စိတ်မကူးဘူးလားငါမလေးအာတက်ရှူနေရတာမအားတာနဲ့စိတ်တော့မကူးပြဘူးလို့မရှိပါဘူးညနော်ဟောတက်ရှူနေရင်လည်းစိတ်ကူးတာပဲနော်အဲအဲ့လိုဆိုတဲ့အခါကျတော့အဲ့စိတ်ကူးတဲ့အခါမှာဝေဒနာခံစားတဲ့အခါမှာဟုတ်နော်ဒီကသဘောတရားလေ့လာတဲ့အခါမှာ
တို့ဘာဖြစ်လို့ဆိုရင်တော့ဒေါသမျိုးထွက်เสียလားလောဘမျိုးထွက်เสียလားလောဘတွေထွက်တာထွက်เสียလဲဒီကုတွေလည်းမှာပါမှာပဲခံစားချက်တွေလည်းပါလဲပါမှာပဲသဘောတရားတွေလည်းပါလဲပါမှာပဲအသက်ရှူတာတဲ့မှာတော့ပါသွားနိုင်တယ်ဒေါသထွက်သွားရင်အသက်ကဒီတိုင်းလေးရှူအောင်လားပြင်းပြင်းရှူတာပါနော်ဟောဟုတ်တော့လားအဲ့လိုဖြစ်သွားမောဟဖြစ်ဖြစ်သွားလို့ရှင်တော့လည်းပဲအိပ်ပြောနေတယ်လို့မျိုးလို့ပဲဟောသူကသူတခါလေအရှူသွားမှာပဲပေါ့နော်အဲ့တော့ပြောမယ်ဆိုရင်တော့မောဟနဲ့အသက်ရှူနေရလားလောဘနဲ့အသက်ရှူနေရလားဒေါသနဲ့အသက်ရှူနေရလားဟုတ်တယ်လားနော်ဒိဋ္ဌိနဲ့အသက်ရှူနေရလားဟုတ်ပါတော့ကဲပြောမယ်ဆိုရင်တော့ဟိုဒီမော်နော်ဒီအပိတ်တရားတွေဖြစ်တဲ့ဟာတွေနဲ့လဲလဲအသက်ရှူတာရှူနေတာပဲဗျာနော်အဲအပိတ်တရားနဲ့အသက်မရှူနဲ့လို့ဗျာပြောတာဗျာအပိတ်တရားနဲ့အသက်မရှူနဲ့လို့ဆိုတာသူဟောထားတဲ့ဟောဒီကဒီဝိပဿနာတရားဟောဒီတရားထဲမှာပေါ့နော်အနုပဿနာတရားဖြစ်တယ်သတိပဋ္ဌာန်တရားထဲမှာကာယေကာနုပတ္တိဝိရတိဝေနာတုဝေနာနုပတ္တိဝိရတိစိတ်တသမိစိတ်နဲ့စိတ်တစိတ်တနုစိတ်တနုပတ္တိဝိရတိအဲဓမေတုဓမ္မနုပတ္တိဝိရတိသုံးလေးခုလုံးပေါ့ဗျာဝိရတိတွေမပြီးဘူးသူဟာတစ်ခုတိုင်းတစ်ခုတိုင်းကာယေတော့လည်းမပြီးဘူးဝေဒနာတို့လည်းမပြီးဘူးအစိတ်တမယ်လည်းမပြီးဘူးအဲ့လိုဝေနာတမေတို့လည်းမပြီးဘူးဘာပြောလဲဆိုတော့ဝိရတိအာတာပိသံပဇာနောတတိပါအာတာပိဆိုတာအထုတ်ပါဘာထုတ်ရမှာတော့လို့ဆိုလို့ရှိရင်အဲ့လိုလိုနေနေရင်းနဲ့အထုတ်ပါဟုတ်နော်အသက်ရှူရင်းနဲ့အထုတ်ပါဟုတ်နော်ဘယ်လိုအထုတ်ရမှာတော့ဘာကိုအထုတ်ရမှာတော့မပြောသေးဘူးနော်အဲဆင်းခြင်းမှာဘယ်လိုဆင်းခြင်းမှာလို့ပြောသေးဘူးနော်အဲမဲတခါသတိထားပါလို့လည်းပြောရဲအာတာပိတံပဇာနောတတိမာလို့သုံးချက်ပြောလိုက်တာပေါ့နော်အဲစိတ်လဲအဲကူးပါဟုတ်တယ်လားနော်အဲ့တော့မှအာတာပိအာလစ်ထုတ်ပါအဲတံပဇာနောဆင်းလဲဆင်းခြင်းမှာတတိမာတတိလဲထားပါဟုတ်ပြီဘာကိုသတိထားရမှာတော့ဘာကိုဆင်းခြင်းရမှာတော့ဘာကိုကျွတ်တော့ဒီအထုတ်ရမှာတော့ဟောမလာလေးဘူးနော်ဘာကြမပြီးသေးဘူးကွာအမဇန်တော့တတိပါဝီနေယလောကေအဘိစာဒေါနဝီနေယလောကေအဘိစာဒေါမနတာလောကလူထဲမှာဖြစ်နေတဲ့လောကဆိုတာလူထဲကိုပြောတာနော်အဘိစာဒေါမနတာအဘိစာနဲ့ဒေါမနတာလို့ဆိုရဲစိတ်ဆိုးနဲ့စိတ်ဆာလို့ပဲပြောကြပါဦးဗျာအဘိစာဆိုစိတ်ဆာတာပေါ့နော်ဒေါမနတာဆိုတာစိတ်ဆိုးတာပေါ့အဲ့စိတ်ဆိုးတဲ့စိတ်စာကိုဒီလူတွေအပေါ်မှာစိတ်ဆိုးတဲ့စိတ်စာတွေထားတာတာကိုပယ်ဖြောက်ဖို့ရန်ဖြစ်ခြင်းမှာသတိထားပါအထုတ်ပါလို့ပြောတာဘယ်ချိန်မှာအထုတ်ရမှာတော့ဆိုတော့ကာယေကာနုပတိဝိရတိဝေဒာတုဝေဒာနုပတိဝိရတိစိတ်တသမိန်စိတ်တာဝိရတိစိတ်တသမိန်ဝိရတိဝိရတိပေါ့နော်အစိတ်၄စိတ်တနုပတိဝိရတိပေါ့နော်ဓမေတုဓမ္မနုပတိဝိရတိပေါ့အဲ့ဒီအချက်၄ချက်ပါသတိထားခိုင်းတာဟိုအဲ့ဒီဟာတွေသတိထားခိုင်းတာမဟုတ်ဘူးသတိထားခိုင်းတဲ့ဟာနောက်ပို့ထားတာအဲ့ပို့ထားတဲ့ဟာကိုလုံးဝအဖွင့်ထဲမှာမပါဘူးဟုတ်ပါတော့ကာယေကာနုပတိဝိရတိဆိုရင်မလေးအသက်ရှူရရှိုက်တာကိုဝယ်သိထားမှာပေါ့အသက်ရှူရရှိုက်တာကိုပဲအထုတ်ရမှာပေါ့အသက်ရှူရရှိုက်တာပဲဘာအထုတ်ရလို့တယ်နော်အသက်ရှူရရှိုက်တာကိုပဲဒါဟိုတည်းလောက်ရမှာပေါ့နော်ဝိရတိအာတာပိသာဝဇာနောတတိမာသာဆိုတဲ့အခါကျတော့တကယ်တော့သူကအဲ့ဒါကိုမဟုတ်တော့သူတို့အထုတ်မိတာကကာယကံနုပတ္တိဝိရတိဆိုရင်အသက်ရှူတာကိုပဲသူတို့အထုတ်နေတယ်အသက်ရှူတာကိုပဲဆင်ကျင်နေတယ်ဘလို့စဉ်းကျင်တဲ့လို့အသက်ရှူတာတော့ငါပုံပုံတိုက်တိုက်ကလေးပြန်အဲရှူနေသလားအဲသာသာရာလေးပြန်ရှူနေသလားလို့ထင်ကြပါလားမထင်ကြပါဘူးဟုတ်နော်အဲ့လိုမထင်ကြတာဆိုအသက်ရှူတာကိုထင်ကြမှာမဟုတ်ဘူးအဲ့ဒီအသက်ရှူတာလုံနေရင်းနဲ့အဘိဓါဖြစ်လာတာကိုထင်ကြမယ်ဒီအသက်ရှူတာလုံနေရင်းနဲ့ဖြာပါဒဖြစ်လာတာကိုထင်ကြမယ်အဘိဓါတို့ဖြာပါဒတို့ဆိုအဘိတရားတွေဘိတရား6ပါးရှိတယ်ထဲကနေပြီးတော့အဲသူထင်ရှားတဲ့နှစ်ပါးကိုအစမ်းထုတ်ပြလိုက်တာပဲပေါ့နော်ဟိုအဲ့ဒါပြောတာ
အခုတော့ဒီအပိတ်တရားကိုမဆင်ခြင်းမဲနဲ့ငါအပိတ်တရားတွေပြန်ဝင်နေသလားအပိတ်တရားတွေဝင်နေဆိုရင်ဖယ်ပြပါဖယ်ပြဖို့အတွက်အထောက်ပါဖယ်ပြဖို့အတွက်ဆင်ခြင်းရပါဖယ်ပြဖို့အတွက်တတိထားရပါကဲအဲ့ဒါပြောတာကိုတခါတည်းဆင်ခြင်းဟိုလေဘေးတော့ဟိုဘယ်ဆင်ခြင်းနေသူကနေပြီးတော့ရှုနေတယ်ဗျာကာ అను ဘသနာပဲကာယကိုပဲရှုနေတယ်ဝေနာကြလို့ဝေနာပဲရှုနေတယ်ဝိညာဉ်ရှိနေဘာလို့ပါအဲ့ဒါလေဘေးဆရာတော်ဖြစ်ဖြစ်ပြုလို့ဗမာပြည်မှာဝိပဿနာတရားကမ္မထမ်းတိုက်တယ်ဆိုလို့ရှိရင်တထောင်တော့မကဘူးရှိလို့ပဲထင်ပါတယ်နော်အဲ့ဒီတထောင်လုံးတည်းကတဌာနမှာဒီအာတာပီလုတ်တဲ့အခါမှာဘာကိုအထုတ်တာဒုံလို့ဆိုလို့ရှိရင်သူအထုတ်တာဆိုရင်ဟာကာယရှိပါလို့ဆိုကာယအထုတ်တာပေါ့ဝိညာဉ်ရှိပါလို့ဆိုဝိညာဉ်အထုတ်တာပေါ့တင်ညာတင်ခါတင်ညာစိတ်ဓာတ်နဲ့ဓမ္မတွေကိုရှုပါလို့ဆိုစိတ်ဓာတ်နဲ့ဓမ္မတွေဟောရအထောက်အမှာပေါ့လေအခုလုံးအဲ့ဒါကြီးတွေဖြစ်နေအကိုခင်ဗျားတို့မှားတယ်လို့တိမသွားဘူးလားဗျာနော်အာအဲ့လိုမှားတယ်လို့တိသွားတဲ့ခါကျတော့သူဆိုရင်ဟာကာယရယ်ဝေနာရယ်စိတ်ဓာတ်ရယ်ဓမ္မတွေဟာတို့ရဲ့အထုတ်ရမယ်ဟာမဟုတ်ဘူးအထုတ်ရမယ်နေရာတွေကိုပြတာအထုတ်ရမယ်နေရာတွေပြတယ်ဆိုတဲ့ခါကျအဲ့ဒီနေရာတွေမှာလာလာပြီးဖြစ်တတ်တာကဘာလို့အဘိဓါနဲ့ဒေါမနတ္တတွေကဖြစ်တတ်တယ်အဘိဓါနဲ့ဒေါမနတ္တတွေဖြစ်တယ်ဆိုရင်အဲ့ဒီအဘိဓါနဲ့ဒေါမနတ္တကိုဖြောက်ပြီးတော့အဲလူမာဖြစ်တဲ့အဘိဓါနဲ့ဒေါမနတ္တကိုဖြောက်လူမာဖြစ်တဲ့အဘိဓါနဲ့ဒေါမနတ္တဖြောက်လို့ရှိရင်တော့ဒါကတော့တတိပဋ္ဌာန်လောက်တာပဲလူမာဖြစ်တဲ့အဘိဓါနဲ့ဒေါမနတ္တကိုကာယတွေအသက်ရှူရင်းနဲ့လဲဒါဖြစ်နေတာကိုဖြောက်အဲ့လိုပဲတခါဝေနာခံစားရင်းနဲ့လဲဖြစ်နေတာကိုဖြောက်ဟုတ်နော်အဲစိတ်တွေကူးရင်းနဲ့လည်းဖြစ်နေတာတွေဖြောက်အဲလိုမျိုးပဲနဲ့တခြားဓမ္မတွေအထုတ်ရင်းနဲ့လည်းဖြစ်နေတာကိုဖြောက်ဒီလိုခိုင်းတာပေါ့နော်ဓမ္မကိုမရှုနဲ့စိတ်ကိုလည်းမရှုနဲ့ဝေနာလည်းမရှုနဲ့ဟုတ်တယ်လားနော်အဲနောက်တစ်ခါကာယကိုကာယလို့ဆိုရင်ထွက်လိဝင်လေတို့အဲလမ်းလျှောက်တာတို့လည်းပဲမရှုနဲ့ဒီလိုပြောတာမဟုတ်လားဗျာခုတော့ထွက်လိဝင်လေပဲရှုနေကြပြီဆိုတော့ပြီးရောအဘာမှမဖြစ်နိုင်တော့ဘူးဒါယူပပဲဖြစ်သွားတော့မှာပေါ့သူတို့ယူပကိုလည်းယူပမှမသိတဲ့အခါကျတော့အဲ့ဒီယူပလည်းတရားရတာပဲဆိုတာသူတို့ထင်မြန်းရောဗျာနောက်ဒီယူပတွေကိုနာနာရှုလိုက်တဲ့အခါကျအယူပကြီးရောက်သွားအယူပရောက်တာလည်းတရားရတာပဲလို့သူတို့ထင်မြန်းရောဗျာယူပမှလည်းမသိအယူပမှလည်းမသိတော့ဘူးပေါ့နော်အဝေနာတို့စိတ်တို့ရှုပြီးဆိုရင်တော့အယူပတန်းရောက်တာပေါ့နော်အဲအဲ့ဒီအယူပတန်းရောက်တာလည်းတရားရောက်တာတရားစီရောက်တာလို့သူကထင်မြန်းရောလို့သူပြောကြလို့ပေါ့နော်အဲ့လိုဖြစ်တဲ့အတွက်ပါကြတယ်လို့တပားမှအမှန်မရှိပဲနေအောင်ကိုပါကြတယ်ဗျာဘယ်သူလုပ်ခဲ့တာတုံးလို့တရားခံရှာရင်တော့ဒီတိတမတော့ကပဲအဲဒီတိတမတော့ကမလုပ်ရင်ခုလိုမျိုးအမှားကြီးရတော့ဆက်တိုက်ပြီးမနေဘူးအဲကျန်တဲ့ဘုန်းကြီးတွေအပြင်ညမှာပဲခုတော့မားတော့ကစမားတော့ကသူရှိတော့မားတော့ကမားတဲ့အတိုင်းဆက်ပြီးတော့မပြင်းနိုင်အောင်လို့သူကနေအာနာနဲ့လှုပ်လိုက်တဲ့အခါကျတော့ခုထိသူ့အာနာကလည်းဆူရောက်နေတာဖြစ်တဲ့အတွက်အဲမားရတော့တာလို့ပြောကြဆိုနော်အဲ့တော့ဘယ်ဘုန်းကြီးမှအမှန်မရှိဘူးဗျာဒါကြောင့်ကျုပ်ကတော့ပြောတယ်တို့ကဘာဗုဒ္ဓဘာသာလဲပေါ့နော်တို့ကဘာဗုဒ္ဓဘာသာလဲတို့ကဗုဒ္ဓဘာသာမဟုတ်ဘူးလို့တို့ကထေရဝါဒဘာသာပဲလို့ဟုတ်နော်ဓမ္မထေရဦးကြီးတွေရဲ့အယူဆရရေးရဝါဒကိုအစင်ဆက်ယူလားဟုတ်တယ်အဲ့ဒါကိုဒါထေရဝါဒဘာသာလို့ပြောတာလို့သူတို့နောက်ကနေပြီးထေရဝါဒဗုဒ္ဓဘာသာလို့သူတို့ပြောတာဗျာနော်ဗုဒ္ဓဘာသာမဟုတ်ထေရဝါဒဖြစ်အောင်တော့မှဗုဒ္ဓဘုရားဟောတာ ਨੇ တွားညီနေတယ်ဆိုရင်တော့မထေရီပြောတဲ့ခါတယ်အဲဗုဒ္ဓဘာသာပါလို့ပြောတာအတင်းမြတ်ကြီးဗျာခုတော့ထေရဝါဒဘာသာလို့ပဲပြောပါမာယာနာဗုဒ္ဓဘာသာလို့လည်းတခါတရုတ်တို့ဂျပန်တို့ကလည်းပြောသေးတယ်ဗျာနော်အဲ့ဒါလည်းမဟုတ်ဘူးလို့မာယာနာဘာသာပဲလို့တခါဝဇိရာယာနာဗုဒ္ဓဘာသာဆိုတော့လည်းပဲတိဘက်တရားပြောတယ်ဗျာနော်အဲ့ဒါလည်းပဲဝဇိရာယာနာဘာသာပဲဗုဒ္ဓဘာသာမဟုတ်ဘူးဘာဖြစ်လို့လဲလို့မေးရှင်းဝနဝရယူနေကြတယ်သူကအဲ့ခုနပြောခဲ့တဲ့သတိပဋ္ဌာန်မှားတယ်လို့အဲကဟုတ်တယ်ဗောနော်အနတ္တလက္ခဏသုတ်တံမှားတယ်လို့အဲဓမ္မစက္ကဘောဓနာသုတ်တံမှားတယ်လို့ဓမ္မစက္ကဘောဓနာသုတ်တံเนี่ยမှားတယ်ဟာလဲမှားတယ်လို့သူတော့မသိ
အမားတယ်လို့မသိတဲ့အတွက်လည်းသူတို့မှားနေတာပဲဘယ်လိုမှားတယ်လို့မသိတာလို့ဆိုတော့အစွန်းနှစ်ပါးဆိုတာဘာလို့မသိဘူးအစွန်းတစ်ပါးကဘယ်လိုဟာအစွန်းတစ်ပါးကဘယ်လိုဟာလို့ဆိုတော့မပြောနိုင်ကြဘူးသူတို့ကသူတို့ကပြောမစင်တော့အဲကိုယ့်ရဲ့အစားတွေဝတ်တွေကိုတာယာပြီးနေနေတာဒါအစွန်းတစ်စွန်းလို့ဒီလိုပြောတာပေါ့နော်အဲနောက်တစ်ခုကတော့အဲပရမတ်တွေကိုတခါတယ်အဲတာယာပြီးနေတာလို့သူတို့ဒီလိုမမြင်ဘူးညာနော်ကိုပင်မအောင်နေနေတယ်အတ္တကိလမထပေါ့ညာအဲ့လိုနေနေတယ်ကိုချွတ်ချံပြီးနေတယ်ဟိုးဆိုလို့ရှိရင်စုပ်နေအဝတ်ကိုပဲဝတ်မယ်အစားဆိုရင်လည်းပဲတခါတယ်စုပ်နေတဲ့အစားစားပဲစားမယ်အဲ့လိုမျိုးလို့သူ့ကိုယ်သူကိုစုပ်နေအောင်နေတာဒါအတ္တကိလမထသမားလို့ပြောတယ်စုပ်နေအောင်နေတာမဟုတ်ဘူးကောင်းတာရှိကောင်းတာဘောပါပဲကောင်းတာဝိပိမဲ့လို့လဲသူကတခါလဲကာမတုခံလိကသမားမဟုတ်ဘူးဘာလို့ဆိုတော့သူကောင်းခြင်းလို့ဝတ်တာမှမဟုတ်ပဲသူကြမ်းပါအောင်အတွက်ဝတ်တာပဲကောင်းတာစားတာလည်းပဲစားခြင်းလို့ကောင်းတာစားတာမဟုတ်ဘူးဟောဒီစားစားကောင်းတာဖြစ်တဲ့အတွက်ပို့ပြီးတော့အားရတော့ဖြစ်နိုင်တဲ့အနေထားရှိတယ်လက်ဆိုတော့ငါပို့ပြီးတော့ကြမ်းပါနိုင်တဲ့အနေထားရှိတယ်လို့သူကကြမ်းပါအမြင်နဲ့ပဲသူကလှုပ်လိုက်တာဆိုတဲ့အခါကျတော့ตัวပြောမစင်တော့ကာမတုခံလိကလည်းမဟုတ်ဘူးအတ္တကိလမထလည်းမဟုတ်ဘူးမကောင်းတာစားလို့လည်းအတ္တကိလမထဖြစ်ဘူးကောင်းတာစားလို့လည်းကာမတုခံလိကမဖြစ်ဘူးသူ့ရဲ့အတိအနေထားရပဲသူကတကယ်လို့သာပရမတ်တွေရှုနေမယ်ဆိုတော့ကောင်းခြင်းလို့မရဘူးလေတရားထုတ်တဲ့သူတွေဆိုလို့ရှိရင်ထမင်းလောက်ကလေးကိုဗုဒ္ဓဘာသာတရားလိုယူလာတယ်ထမင်းလောက်ကိုတဲလာပြီတဲလာပြီတဲလာပြီတဲ့သူကနေပြီးတော့တခါရုပ်ရှုနေတာဟုတ်ဗျာနော်တဲလာပါဇာထဲခွန်လိုက်ပြီသူဇာထဲခွန်လိုက်ပြီအဲဗဇာထဲရောက်သွားပြီရောက်သွားပြီရောက်သွားပြီ ਨੇ ဘယ်လိုလုပ်ပြီးတော့ရတာပေါ်ပါတော့အဲ့လိုမျိုးလို့ရတာမပေါ်အောင်ထမင်းစားတာဝယ်အတ္တကိလေသာထားလို့ဆိုတော့သူတို့မသိဘူးလေတော့တကယ်တည်းကတော့သူတို့အတ္တကိလေသာထားဆိုတာဘယ်နဲ့တကယ်ထမင်းစားခြင်းအကြောင်းကိုဘယ်သိမှာတော့ထမင်းစားတယ်ဆိုတာအာရဖြစ်ဖို့အတွက်ဒီကိုယ်ကာယကြီးတည်မြဲနေဖို့ရာအတွက်စားတာဆိုတာကိုယ်သဘောပေါက်မှာမဟုတ်လားဗျာအဲ့ဒါသဘောမပေါက်ဘူးဗျာအဲ့ဒါသဘောမပေါက်တဲ့အခါကျတော့အတ္တကိလမထလည်းမသိဘူးကာမတုခံလိကညောကလည်းမသိဘူးအဲ့တော့ဓမ္မစက်ကြမှာကာမတုခံလိကနဲ့အတ္တကိလမထညောကမသိဘူးလို့ဆိုရင်တော့မိစ္ဆာပတိဥဒ္ဓါဘယ်လိုမှမသိတော့ဘူးဘုရားပြောတယ်အဲ့ဒီအစွန်းနှစ်ပါးကိုပြပြီးတဲ့နောက်ပိုင်းမှာအဲဘာဘယ်လိုပြောလဲဆိုတော့ဒီအစွန်းနှစ်ပါးကိုတဲ့မြင်ပြီးတဲ့နောက်ကြပါငါအဲ့ဒီအစွန်းနှစ်ပါးကိုပယ်တဲ့အတွက်မိစ္ဆာပတိပဋ္ဌာဆိုတာပေါ်လာတာလို့မှန်ပါဘူးကဲမိစ္ဆာပတိပဋ္ဌာဆိုတာအလေလန်းဆိုတာဘယ်ဟာတော့ဘူးအလေလန်းလည်းမတည်ဘူးညာအလေလန်းမတည်တဲ့အခါကျအလေလန်းဆိုတာဘယ်ဟာတော့လို့ထားဘုရားကိုယ်တိုင်ကပဲမေးပြပြီးတော့သူဖြေတဲ့အခါကျအလေလန်းဆိုတာမိစ္ဆာပတိပဋ္ဌာဆိုတာမဂ္ဂင်ရှင်ဘာပြောတာပေါ်လို့အမေကြီးရှိပါဆိုတာဘာတော့လို့ဆိုကြတာတမာဒိဋ္ဌိတမာတေကပ္ပတမာဝါစာတမာကမ္မတနဲ့ပြောတာပေါ့ဗျာအဲ့လိုတမာဒိဋ္ဌိဆိုတာဘာတော့လို့အခုခေတ်ဘေးကြည့်တမာဒိဋ္ဌိဆိုတာဟုတ်တာဟုတ်တဲ့အတိုင်းမြင်တာဟာတမာဒိဋ္ဌိပေါ့တယ်ကြည့်ဒီလိုပြောတော့တာဗျာနော်ဆရာတော်ရှင်ဥက္ကဋ္ဌရဲ့တပည့်ဖြစ်တဲ့သူတွေတို့ဆိုတဲ့သူတွေလည်းအဲ့ဒီတိုင်းပဲဗျာအရှိကနေထွက်တာဟာဒါသူ့ရှိအမှန်တိုင်းမြင်တာပဲတဲ့ကြည့်နေထွက်တာအမှန်လေတင်းတင်းတပေါက်သုံးလို့ဖြစ်တာလေဒါအမှန်တိုင်းမြင်တာပဲတဲ့ကဲဒီလိုဆိုဘယ်လိုလုပ်တော့ဗျာနော်ဒါတမာဒိဋ္ဌိပဲတဲ့ဟောဒီလိုလုပ်တယ်ဗျာနော်ဘဲဒါတမာဒိဋ္ဌိဟုတ်ပါဘူးဗောတော့တမာဒိဋ္ဌိဆိုတာမိစ္ဆာဒိဋ္ဌိရဲ့ဆန့်ကျင်ပဲပဲမိစ္ဆာဒိဋ္ဌိဆိုတာဘယ်လိုဟာတုံးလို့မေးရင်ဟုတ်တော့လားနော်မိစ္ဆာဒိဋ္ဌိဆိုတာဘယ်လိုဟာတုံးလို့မေးလို့ရှိရင်အဲဆိုကြပါစို့ကိုမြင်ထားတဲ့အမြင်ကအဲကြိုက်တာကိုမြင်တယ်ဆိုတော့ဗျာကြိုက်တာမြင်တယ်ဆိုလို့ရှိရင်မြင်တာကြိုက်လို့မြင်တာဥပမာတစ်ခုပဲယောက်ျားသားတယောက်ကအဲမိဘอยู่မယ်ဆိုရင်ဒီမိဘကကြိုက်တယ်မိဘသားတယောက်ကလည်းတယောက်ျားငါอยู่မယ်ဆိုရင်တယောက်ျားသူကြိုက်တယ်ဆိုတာဒီလိုဖြစ်တာမဟုတ်လားဗျာဒါတည်းပြောဆိုသူကြိုက်တဲ့ယောက်ျားလည်းပဲကျန်တဲ့မိဘတွေမကြိုက်ပါဘူးဗျတခါသူ့ကိုကြိုက်ခံရတဲ့အဲမိဘလည်းပဲအဲသူကြိုက်တဲ့ယောက်ျားဟိုတည်းပြည့်လူတွေမကြိုက်ပါဘူးဗျာတော့အဲပြောဖို့ဆိုရင်လူတွေဟာအဲ
กูใจด่าตัวเมียใจด่าเนี่ยดูเลยโหลเทนี่ล่ะครับเนาะกูใจด่ากูเห็นเนี่ยกูใจด่าเลยรู้สึกถ้าตมุติเนี่ยใจจ๋ามาหรอล่ะเออไอ้โหลใจดิโหลไอ้กูไม่ใจดอกกว่าเลยสุบีตะคาล่ะอารมณ์กูตะคาล่ะเบเร่บ่ครับโหเอ้อน่ะแหละเว้ยปรมัตถ์เนี่ยตัวเบนี่จ๋าล่ะพอล่ะโหเอ้อน่ะเนี่ยกูอ่ะป้านี่จ๋าบาเลยรู้ดูပြောจ๋าบาตัวครับเนาะไอ้တော့ตัมมาဆိုတဲ့ဟာဘာတော့လို့မင်းတမ္မာဒိဋ္ဌိတမ္မာတေကပ္ပရုဆိုတဲ့ဟာတွေကဒါတမ္မာဝါစာတမ္မာကမ္မန္တအပန်တိုင်းပြောတယ်အပန်တိုင်းလုပ်တယ်လို့ဆိုတဲ့ဟာတွေမြင်မှသူလည်းပဲအမှန်မြင်တာဖြစ်ပါပေါ့လားအပန်တိုင်းပြောတာအပန်တိုင်းလုပ်တာဘယ်လိုလုပ်မြင်ပါလို့ဆိုတော့မမှန်တာပြောလိုက်လို့ရှိရင်ပฏิပက္ခဖြစ်ကြပါမမှန်တာလုပ်လိုက်ရင်လည်းပฏิပက္ခဖြစ်ကြပါအဲ့လို့ဆိုဟောဒီပฏิပက္ခဖြစ်တဲ့ဟာတွေကမမှန်တာတွေပဲဟာပေါ့ဟောလို့ဆိုတော့မမနာမမနာအတိုင်းအသာလေးမနေဘူးမမနာကိုပြောကြည့်အပြောခံရတဲ့သူ ਨੇ ပฏิပက္ခဖြစ်ပြီမမနာကိုလှုပ်ကြည့်မမနဲ့အတိုင်းမျက်နှာအနေထားကိုလည်းဘာချိုးကြည့်ဒါဆိုရင်လည်းအဲ့ဒီအချိုးခံရတဲ့သူ ਨੇ ပฏิပက္ခဖြစ်မှာပဲမဟုတ်လားပฏิပက္ခဖြစ်တာကြီးကလောကကိုမငြိမ်းချမ်းတာကြီးဖြစ်တာမဟုတ်လားအဲ့တော့တမ္မာဝါစာဆိုတာဝါစာဆိုတာစကားမှန်ယုံကလေးပြောလို့မဖြစ်ဘူးသူ ਨੇ ကိုယ် ਨੇ တခါတဲ့အမေယူမြအောင်ကိုပြောနိုင်ရပါပေါ့နော်အဲ့လိုမပြောနိုင်ဘူးအပြုမူလည်းပဲတာပန်ပြုမူုံနဲ့မဖြစ်ဘူးအမြတ်တအောင်ကိုပြုမူနိုင်ရပါပေါ့နော်အဲ့လိုမျိုးလိုပြုမူနိုင်တာမျိုးဖြစ်မှာတာမဝါစာတို့တာမကမ္မန္တတို့ကဖြစ်မှာပေါ့လားအဲ့တာမဝါစာတာမကမ္မန္တတွေဖြစ်တာတွေကိုလဲပတ်ပြီးတော့တည်တာဘာနဲ့သွားတည်တော့လို့ဆိုတဲ့အခါကျတော့ဟေးကိုမပါလို့ရှိရင်အပားကိုမမြင်တော့ဘူးလို့ဆိုတော့ဟောဒါမိစ္ဆာဒိဋ္ဌိကင်းသွားပြီအဲ့မိစ္ဆာဒိဋ္ဌိကင်းသွားတာအတ္တမဒိဋ္ဌိမဟုတ်လားဒီလောက်ကလေးတွေပဲတ္တမဒိဋ္ဌိပဲเนาะတခြားဘာမှအမြင်တွေကိုတခါတည်းတ္တမဒိဋ္ဌိမပြောဘူးခုအင်္ဂလိပ်လိုပြန်တဲ့ဟာတွေဆိုရင်အင်္ဂလိပ်လိုရေးထားတွေ့ရတယ်ဗျာတခါတည်းသူတို့မြင်တာတွေအပြင်တခါတည်းဟိုတဲ့သူ့ရှိတဲ့အတိုင်းမြင်တာဟာတ္တမဒိဋ္ဌိပဲသူ့ရှိတဲ့အတိုင်းပြောတာဟာတ္တမဝါစာပဲပေါ့เนาะသူများကိုယ်လိမ့်နေဆိုရင်ကိုလိန်တာကိုသူ့ပြန်ပြီးတဲ့ခါလာမင်းကလိန်ရသလားကွာဘာညာနဲ့တခါဒေါနဲ့မန်နဲ့ပြောလိုက်လို့ရှိရင်လည်းပဲဒါတာမဝါစာဖြစ်ပါမလားဗျာတော့မဖြစ်ဘူးတကယ်မင်းကပြည့်စည်ကိုမင်းယူမိတယ်တဲ့တူတယ်အဲယူမိတယ်ဆိုရင်တော့မင်းကကိုပြန်ပေးပါမပေးဘူးဆိုရင်ငါအတိုင်ပြီးတော့ပါဗျာပေါ့တော့ဘာဆိုပေးအောင်ကတော့လူကြီးကိုပြောပြီးတော့ပဲတော့ပါဖြစ်တဲ့အတွက်မင်းပေးပါအေးစေးစေးနဲ့ရင်ကြီးကြီးပြောရမှာမဟုတ်လားဗျာအဲ့ဒါဆိုရင်တော့မိစ္ဆာတမ္မဝါစာဖြစ်မှာပေါ့နော်။နှုတ်ဝင်တော့ကိုယ်ဟာယူလို့မလို့မိစ္ဆာဟာယူရသလားကွာဘာလားညာလားတဲ့ဆိုတော့လှုပ်လိုက်လို့ရှင်တော့လည်းပဲ။သူလည်းပဲမိစ္ဆာဝါစာပဲဖြစ်မှာမို့လား။မှန်တာကိုပြောနေပြီမလို့လည်းပဲ။ငါဟာမလို့ငါဟာကိုပြန်ပေးရမယ်လို့တောင်းတာဟာ။ဒါကတော့မှန်တဲ့ဟာပဲဆိုပြီးတော့ဒါတမ္မဝါစာလို့ပြောတယ်ဆိုရင်တော့ဘယ်နဲ့လှုပ်လဲနော်။အင်္ဂလိပ်လိုပြန်ထားတဲ့တမ္မဒိဋ္ဌိလည်းပါတယ်တမ္မဝါသင်္ကပ္ပလည်းပါတယ်တမ္မဝါစာလည်းပါတယ်တမ္မာကမ္မန္တရဲ့အာဇီဝတွေအကုန်လုံးမားတယ်ဗျာမဲကြီးရှစ်ချက်လုံးပေါ့ဗျာတော့အဲ့တော့ဟာအရိယာမဲကြီးဆိုတာမသိနိုင်ပါလားဟောသူတို့ဟောအဲ့လိုဖြစ်တယ်ဗျာတော့တကယ်တော့အရိယာမဲကြီးဆိုတာဘာလို့အရိယာမဲကြီးပြောတာဆိုတော့သူကယောသားလို့အရိယာမဲကြီးလို့ပြောတာအဲမြတ်တာလို့ပေါ့ဗျာမြတ်တာယောသားလို့ဟောလို့အရိယာလို့ပြောတာဗျာတော့အဲ့လိုမြတ်တာယောသားယောသားတော့ဘယ်နဲ့ကြောက်အဲဟိုလည်းပြောရတယ်အရိယာလို့ပြောတယ်မြတ်တာမြတ်တာယူသားတာကိုလည်းလှုပ်လိုက်ရောငြိမ်းချမ်းသွားတာသူတဲ့ကိုတည်းအဖြစ်ပฏิပက္ခကိုဖြစ်ဘူးပฏิပက္ခမဖြစ်ဘူးဆိုတော့ငြိမ်းချမ်းတာပဲမဟုတ်လားဒါနိဗ္ဗာန်ပဲเนาะအဲ့လိုမဖြစ်တဲ့နိဗ္ဗာန်ဆိုတာစိတ်ထဲနေတယ်မဟုတ်ဘဲနဲ့တကယ်ကိုပฏิပက္ခမဖြစ်ဘဲနဲ့ပฏิပက္ခငြိမ်းတာကိုနိဗ္ဗာန်လို့ပြောရမှာမဟုတ်လားဘယ်သူကမှအာနာနဲ့ငြိမ်းတာလည်းမဟုတ်ဘူးအရှုံးပေးပြီးငြိမ်းတာငြိမ်းတာလည်းမဟုတ်ဘူးငြိမ်းတာလည်းပဲเนาะငြိမ်းတာအရှုံးပေးလို့လည်းမဟုတ်ဘူးအနာနဲ့အတန်ယူလို့လည်းမဟုတ်ဘူးတကယ်ကိုကိုအဖြစ်ကိုမရှိတော့လို့မလို့ဒါငြိမ့်တာပဲပေါ့နော်ဟောအဲ့ဒါနိဗ္ဗာန်ပဲဗျအဲ့ဒီနိဗ္ဗာန်လဲတစ်ဆက်မှသူတို့မသိကြဘူးဗျနော်အဲ့တော့နိဗ္ဗာန်လဲမသိဘူးနိဗ္ဗာန်မသိတယ်လို့နိဗ္ဗာန်ရဲ့ဆန့်ကျင်ဘက်ဒုက္ခရောသိတယ်လားလို့ဆိုလဲပဲမဲအစတော့ကတော့အဲ့ဒါကိုသူတို့ကတခါတည်းအဲဒုက္ခလို့ထင်တာပေါ့နော်အဲနောက်ကြတဲ့အခါကျသူတို့ဒုက္ခရောက်တာကြောင့်လဲအဲ့ဒီဒုက္ခကြမသိဗျာဟုတ်ရနော်တကယ်တော့သူကနေပြီးတော့အဲနိုင်လို့ရှိရင်တော့ငေါက်တာပေါ့နော်ငေါက်တယ်ဆိုရင်ဟိုတစ်ဖက်ကလည်းငြိမ်းတော့နေရတာပေါ့အနည်းဆုံးကိုသားရင်သမီးရင်ဖြစ်ပါဘူးရိုက်တယ်ငယ်ငယ်တော့ကိုရိုက်ခါရတာသူဘယ်လိုမှယုံနိုင်တဲ့ကနေတာမရှိဘူးလေ
ย้ายไปไม่รู้เลยเว้ยตู้สิทธิ์แท้มาคําเพี้ยนเนี่ยบ่เนเนจี้ลาไปรู้สึกเนาะเออตัวตองสีวายเอลี่อ่ะเนเนตาตั้วไปกู้อภิกู้เมียตองสีวายเอโหว่าตัวกู้ออกจักตั้วไปสึกเนาะเบกู้อนัยคันท้าอะไรห่าเลยโหเลยเปลี่ยนๆมีเปลี่ยนมีดีกว่าล่ะเปลี่ยนไหนเปลี่ยนอ่ะเปียดีตาดูอ่ะแหละดีมีบ่าวบ่เปียเนาะตัวตัวก็เลยไปตะคายโหลูล่าดีลูล่าเนี่ยมีราตอนตาดิหอกตาก้าวตาดิพอตัวโหลบอย่างอ่ะเปียถ้าบาเล่นลูกเมลุရှင်ก็တော့ตรุวุฒิญาณนี่ไล่เนี่ยล่ะเปียวอ่ะเนาะเอไอ้ลูกสุดแล้วคาจ้ะรออ๋อทุกข์สุดาก็ไม่ติดตรุก็เลยเอทุกข์สุดาไม่ติดลูกสุดานิพพานเนี่ยสัญจิมเว้ยเป้นิพพานเนี่ยสัญจิมเว้ยก็บาผิดตาแล้วสิเนาะตูวุฒิเลราบ่เปียเนาะไอ้ลูกวุฒิเลราโหวุฒิเลเลยสุดากันนี่ลุบไล่กันนี่ลุบได้ด้วยวิบัติผิดไล่ไอ้วิบัติผิดลูกหมดลูกอายุเนี่ยอายุนี้เนี่ยတွေ့ได้คําพาတော့အဲ့ဒီအာယုံပေါ်မှာဒီဥပ္ပစိတ်တွေအတင်းထလာဒါကိလေသာတွေထတာပဲကိလေသာတွေထလိုက်အဲ့ဒီကိလေသာတွေထလို့ဘို့လို့တခါကံနေရာလည်းပဲတခါထပ်ဖြစ်လိုက်အဲကံကကိလေသာကနေပြီးတော့ဖြစ်စေတာကိလေသာမရှိဘဲနဲ့ကံဖြစ်ကုန်ဖြစ်ဘူးဒီသစ်ပင်တွေဟာမျိုးစေ့မရှိဘဲနဲ့ပေါက်ကုန်ပေါက်ဘူးအဲလိုပဲမျိုးစေ့ကနေပြီးတော့ဒီသစ်ပင်ပေါက်တာအဲကျွတ်တို့လည်းပဲကံနေလို့တယ်ဆိုတာလည်းပဲကံနေအမျိုးမျိုးလို့တယ်ဆိုတာလည်းပဲကိလေသာရဲ့အမျိုးမျိုးဖြစ်လို့ပဲသစ်ပင်တွေအမျိုးမျိုးပေါက်တယ်ဆိုတာလေတစ္ဆေတွေကအမျိုးမျိုးဖြစ်လို့ကိုလိုပဲဒါအဲတစ္ဆေတွေကအမျိုးမျိုးမရှိရင်သစ်ပင်တွေလည်းအမျိုးမျိုးမပေါက်ဘူးပေါ့နော်အဲ့တော့ကိလေသာတွေကကံဟုဖြစ်စေတယ်ဒီကိလေသာကကိုဘယ်ဟာဖြစ်တယ်ဆိုတော့အရင်တော့လှုပ်ထားတဲ့ကံရဲ့အကျိုးဝိဘက်အဲ့ဒီဝိဘက်မရှိရဲ့ကိလေသာမပေါက်ပါဘူးဝိဘက်မရှိတဲ့သူဘယ်တော့မှကိလေသာမပေါက်ဘူးဟုတ်နော်ဥပမာတို့အဲမု슬လင်တယောက်ကိုမု슬လင်အစ်စ်တယောက်ကိုဝဒါဟိကြွေးကြည့်ပါမစားပါဘူးသူကနော်ဘာဖြစ်လို့ဆိုဝဒါဟိကိုသူကမလီစားချင်လိုက်တာကွာနဲ့ဆိုတော့ကိလေသာမျိုးပေါ်ရမယ်အစားမလီမစားချင်ပါဘူးရွတ်တော့ရွတ်ရှာပါသေးတယ်တဲ့ဟောအဲ့လိုတော့သူပြောလေဟုတ်မယ်ဗျာနော်ဘောင်းကိုဘာကဝဒါမမစားဘူးလို့ဆိုလို့ရှိရင်ဝဒါအကျိုက်နစ်သက်တယ်လို့ဆိုတဲ့ဟာမျိုးကလည်းပဲအဲဝိဘက်တွေဘလမရှိဘူးပေါ့နော်မစားဘူးတဲ့ဟာတော့လည်းမကြိုက်ဘူးဗျာနော်ဟုတ်တယ်မလားသာဘူးတဲ့ဟာဆိုရင်တော့ကြိုက်တာပေါ့ကလေးရတခါမှအဲယုံကြည်မစားဘူးသေးဘူးပေါ့နော်ဟောကလေးကယုံကြည်ကြွေးကြည့်တယ်မှာလားဗျာတခါလဲဦးဝဲဆိုတင်းခုတော့ပါပေါ့တော့အဲဘာဖြစ်လို့လဲလို့မေးလို့ရှင်တော့ကိလေသာမရှိလို့အဲကိလေသာရှိသွားပြီဆိုရင်တော့ယုံကြည်ကြွေးယုံကြည်ကြိုက်တယ်ဆိုတော့သူကပြောတော့မှာပေါ့နော်အဲလိုပါပဲလူဟာလုံးဆရှိတဲ့ဟာကိုကြိုက်တာလုံးဆမရှိတဲ့ဟာဆိုရင်ဘာဟုတ်မကြိုက်ဘူးအဲ့တော့လုံဆရှိတာဆိုတာဘာလို့ဆိုမလုံမဖြစ်မတော်တဆလုံဖြစ်ရာနေပြီးတော့အဲလုံဖြစ်ရာနေပြီးတော့သူကလုံဆာလုံဖြစ်သွားတာပေါ့နော်အဲ့လိုလုံဆရှိတော့ဟောအကြိုက်ကလည်းဝင်သွားဒီအကြိုက်ကဝင်သွားတဲ့ခါကျဒီအကြိုက်ကနေပြီးတော့ကြိုက်စရာတွေ့ပြီလို့ဆိုရင်ကိလေသာလည်းထပြန်ပါဗျာဒီဝတ်လဲနေတာကိုအဲကျွတ်တို့ဒါပြောကြပါပဲဗျာဒုက္ခကလေဒုက္ခဖြစ်တယ်ဒုက္ခဖြစ်တယ်ဆိုတော့ဝတ်လဲတာကိုပြောတာပဲကိုယ်လေတော့မမြင်မဲနဲ့ကတော့ဒုက္ခကိုမပြောလို့နေပဲဟုတ်နော်သူများဒုက္ခနဲ့ရိုက်ခါလို့နာတာဟာဒုက္ခမဟုတ်ဘူးဟုတ်နော်အဲသူများနေပြီးတော့အဲဟိုဟေးနဲ့ဟောက်တာ၆တာ၅တာဒါတည်းလည်းဒုက္ခမဟုတ်ခံရတာလေအဲ့ဒါလည်းဒုက္ခမဟုတ်ဘူးပေါ့ဗျာနော်ဒုက္ခဆိုတာကတကယ်ကိုကိုသူ့ဘာကိုဒါဝတ်လေတာပေါ့ဗျာနော်အဲ့ဒီဝတ်လေတာပါဒုက္ခပဲဝိလေရာမဟုတ်ဘဲနဲ့ကတော့ဒုက္ခမဟုတ်ဘူးလို့ပြောရမှာပေါ့ဗျာเนาะအဲ့တော့ဒုက္ခလည်းမသိဘူးနိဗ္ဗာန်လည်းမသိဘူးအဲ့ဒုက္ခမရှိတာနိဗ္ဗာန်နိဗ္ဗာန်မဟုတ်တာဒုက္ခအဲ့တော့အဲ့လိုပေါ့ဗျာเนาะအဲ့တော့နိဗ္ဗာန်ရောက်ကြောင်းကလည်းပဲအဲမသိဘူးဒုက္ခရောက်ကြောင်းကြောင်းလည်းမသိပြောင်းဆိုတော့ဒုက္ခရောက်ကြောင်းကဒီကံနေကိုလှုပ်တဲ့အခါကျတော့ဒါဝိဘက်ကဖြစ်တာပေါ့ဥပမာကလေးလေးတော့အဲသူကိုရေကွယ်တဲ့ဘာမွေးတယ်လူလည်းပဲအလိုမရှိတာဟာဆိုရင်တော့သူပူဇာမှာပေါ့တော့အလိုရှိတာဆိုရင်ပူဇာမယ်အလိုမရှိတာဆိုရင်တော့ညှင်းဆန်မှာပေါ့တော့အဲ့လိုညှင်းဆန်တာလို့ရင်ကလေးကဘာလို့ညှင်းဆန်ရတာလို့ဆိုပြီးတော့ဟောစိတ်တူတယ်မိဘဆိုလို့ရှိရင်သားသမီးကိုနှိတ်ကုတ်တာပေါ့လားနှိတ်ကုတ်တော့သူလည်းပဲဘယ်လိုမှမညှင်းဆန်နိုင်တာဆိုတော့အဲ့ဒီနှိတ်ကုတ်တဲ့တောင်ခံရတာပေါ့နော်အဲအလိုရှိတဲ့ဟာကြတော့လည်းသူကနေပြီးတော့ငိုယူပြီးခါလာတောက်ဆူရမှာပေါ့နော်အဲ့တောက်ဆူတာမရလို့ရှိရင်တော့လည်းပဲตัวดรอกุสิทธิ์ชินยามาบ่เนาะไอ้เงินๆโตอ่ะบาเยลุบ่เว้ยเนี่ยหลูราโตไม่หลูราโตดิกะลีดิฉิไล่ยาเนี่ยพี่แล้ว
သူတို့အုံနောက်ကနေပြီးတော့မဆင်းကျင်နိုင်ဘူးသူတို့အုံနောက်ကနှစ်ချမ်းရှိတယ်ခေါင်းမှာအဖေဖေချမ်းရဲ့ညာဖေချမ်းရဲ့ရှိတာလေညာဖေချမ်းအုံနောက်ကလိုချင်တာကိုတည်တယ်မလိုချင်တာလည်းတည်တယ်အဲဘေဖေချမ်းအုံနောက်ကတော့ဒါအကြောင်းပဲလို့ရှိတယ်လေအကျိုးပဲလို့ရှိတယ်လေလို့ तू မဆင်းကျင်နိုင်ဘူးတဲ့ဒါဟုတ်သလားဒါမဟုတ်ဘူးလားလို့ဆိုတာ तू မဆင်းကျင်နိုင်ဘူးတဲ့သူဆင်းကျင်နိုင်တာကဘေဖေချမ်းအုံနောက်တယ်မစင်ကျင်တာဖဲနဲ့သူဖြစ်ချင်တာတို့သူမဖြစ်ချင်တာတို့တိတာကညာဘချောင်းအုံနောက်လို့ပြောတယ်။အဲ့တော့အဲ့ညာဘချောင်းအုံနောက်ကတော့ကလေးတွေကနေပဲထနေခဲ့တယ်။ဘယ်ဘချောင်းအုံနောက်ကအနည်းဆုံး3နှစ်ရှိမှအဲ့သူစင်ကျင်တတ်တာစပြီးတော့အုံနောက်ကအလုံးလုံးလာတယ်လို့သူပြောတယ်ပေါ့ဗျာ။နော်ဒါခုခေတ်မှာတိလာတဲ့ဟာပါ။တို့အဲ့လိုအုံနောက်နဲ့တိတာမဟုတ်ဖဲနဲ့တာပန်တိတာဆိုရင်တော့ကလေးကဘာမှမတိဘူး။ဘာမစင်ရင်တဖူးလို့တော့ဒါပြောတာပေါ့နော်အဲဘာမစင်ရင်တတာအဲ့ဒီဥဒ္ဒဘာဖွံ့ဖြိုးသေးလို့ပဲနည်းနည်းကြီးလာပြီဆိုရင်တော့ဒီကနေ့လောက်ရှိလာပြီဆိုရင်တော့နည်းနည်းတော့ဒါဒီလိုဖြစ်တယ်ကွာမလို့ရဘူးဒါပဲလို့ဖြစ်တယ်ဆိုရင်လဲသူကစင်ရင်တတ်သွားပြီပေါ့ဗျာနော်ရင်တော့ကတော့သူလှုပ်ချင်တဲ့ဟာကိုမလို့ရဘူးပြောရင်ကိုပဲပို့ပြီးတော့ဒါဟိုတည်းဖြစ်ပါပဲသူကနေပြီးတော့ခြေတိုက်မှာပဲပေါ့နော်အဲ့လိုခြေတိုက်တော့လဲတစ်ခါဝတ်တစ်ခုလဲပြောင်းရောဗျာနော်အဲ့လိုလဲတဲ့ခါကျတော့လဲပဲဟောအဲ့ဒီဝိဘတ်တရားမပြောင်းတော့အဲ့လိုဆိုတဲ့ခါကျတော့အဲဒီသူတွေပါအဲ့လိုမျိုးလို့ဝတ်တွေလဲနေတာကသမှုတရားပဲပေါ့နော်ဒီသမှုတရားတွေလဲနေတဲ့အတွက်သူ့ပါတော့ဖြစ်အကျိုးဝိဘတ်တွေဖြစ်တယ်ခံစားရတော့တာမဟုတ်လားမှန်ပါဗျအဲ့ခံစားပြီးနေရတဲ့ခါကျတော့ကာတို့ပရိဒေဝတို့ဒုက္ခတို့ဒေါမနတတို့ဥပါယတတို့ဆိုတဲ့ဟာတွေကိုဒုက္ခခန္ဓာတသမှုတရားဟောဒီနဲ့ပြောကြတာမဟုတ်လားဗျာဒုက္ခထုံကြီးပဲလို့ပြောတော့အဲ့ဒုက္ခကိုမတိကြဘူးလို့ဗျာကိုယ်ရဲလဲလို့ရှိရင်နာတာဆိုတော့လည်းပဲအသောကတော့ဖြစ်တာပေါ့နော်အဲ့ဒောကဖြစ်ပြောမတွေ့ပါတယ်လို့ပြောရပါပေါ့နော်အဲ့လိုပြီးခဲ့သွားခဲ့လိုက်လို့ပူတာပေါ့နော်ဒါလည်းပဲဒုက္ခပဲလို့တော့ပြောမတွေ့ပါနဲ့တော့ပေါ့နော်အဲ့လိုပဲရီခဲသွားခဲ့လိုက်လဲတခါတည်းအေးဆက်သွားတာပဲဆိုတော့ကျုပ်ငယ်ငယ်ရဆိုလို့ရှိရင်အဲ့လိုအပူထဲမှာသွားရင်းနဲ့အဲဖြော်ရည်တော့ကြအောင်ဆိုပြီးတော့တောက်ပြီးကြံရည်ပေါ့ဗျာကျွတ်တို့တော့ဖြော်ရည်တော့နှဲပါတယ်ကြံရည်ပဲများကြံကြီးဆက်တရားလဲအနေနေရာတွေမှာရှိနေဆိုကြံရည်တော့အောင်ဆိုရေခဲတွေအများကြီးနဲ့ဒီခါထည့်ပြလိုက်ဒီခါကျွတ်တို့ကလည်းကြိုက်ကြိုက်တယ်တောက်ချိုင်တာဟုတ်ခေါင်းကျင်နားကိုက်သွားတယ်ဗျာဒီခါလည်းဟုတ်တော့အဲအေးရလည်းပဲလူတို့ဒုက္ခပေးတာပဲဗျာနော်အပူကလည်းလူတို့ဒုက္ခပေးတာပဲနော်ဒါရေခဲလေးပါးစပ်ထဲနည်းနည်းရောက်တာနဲ့အဲ့လိုဖြစ်တာနော်တကယ်လို့ပြရေခဲရေတဲ့ကိုရေခဲတုံးကြားတဲ့ကိုကျွတ်တို့ချလိုက်လို့ရှင်တော့ကျွတ်တို့လည်းတေးသွားမလားတော့မသိဘူးတော့။ဟုတ်ပါဗျာ။ဒါဆိုမခံမမခံစားဘူးတာဆိုတဲ့ခါကျဖြစ်သွားမှာပဲဗျာတော့။အဲ့တော့ဆိုလိုတာကတော့ဖြင့်ဒါအဲ့ဒီဒုက္ခကဒါဝေဒနာဒုက္ခပဲဗျာတော့။ဝေဒနာဒုက္ခပဲဒါဒုက္ခအရိယသစ္စာဒုက္ခမဟုတ်ဘူး။ဟုတ်ပါဗျာ။တော့အရိယသစ္စာဒုက္ခကအဲခုနပြောခဲ့တဲ့ဝိကနေပြီးတော့ဖြစ်တဲ့ဟာပဲပေါ့ဗျာနော်။အဲ့တော့အရိယသစ္စာဒုက္ခကြီးသွားတာကနိဗ္ဗာန်ဆိုတာအဲ့ကြီးသွားတာကဘာဖြစ်လို့လဲဆိုရင်တော့ခုနကသမုဒယကိုငိမ့်တာကိုနော်သမုဒယငိမ့်တာအရိယမေဃပဲမဟုတ်လားအဲ့တော့ဒီအရိယဘက်ကဖြစ်ပြီးလို့ဒီအရိယဘက်ကလုံပြီဆိုရင်ဒုက္ခငိမ့်တော့တာဆိုတော့ဒုက္ခនិရောဓဖြစ်တော့တာမဟုတ်လားအဲ့လိုမျိုးလို့ဒုက္ခဖြစ်တာနဲ့ဒုက္ခငိမ့်တာကိုတကယ်တော့ပြတဲ့သူကဘူးဟန်ရှိဘူးဟိုလေလောကီစေဧကသီတိလောဘကျင်တဲ့စေတသိက်ဧကပညာသာယုတ်ထဝိတာဟာသမုဒယသစ္စာသမုဒယသရောသစ္စာဒုက္ခသစ္စာဒုက္ခသစ္စာပဲနဲ့ဟောပြောတော့တာမဟုတ်လားမှန်ပါဗျာဒီပရမတ်သမားတွေဟာနော်ကျွတ်တို့လည်းငယ်တော့အဲ့ဒါတွေပဲခါလဲအပြေးလွှတ်ရွတ်လာခဲ့ရတာပဲဗျာနော်မှန်ပါဗျာရွတ်လာခဲ့ရတော့ပရမတ်ဒုက္ခနဲ့အရိယဒုက္ခတခြားစီပဲဟောပရမတ်သမုဒယနဲ့အရိယသမုဒယလည်းတခြားစီပဲပရမတ်ဘက်ကနဲ့အရိယဘက်ကလည်းတခြားကြီးပဲပရမတ်နိဗ္ဗာန်နဲ့အရိယနိဗ္ဗာန်လည်းတခြားကြီးပဲလို့ဆိုဟာသစ္စာ၄ချက်လို့ဟာပရမတ်နဲ့အရိယတဲ့တခြားကြီးအဲ့လိုပရမတ်နဲ့အရိယတဲ့သာခြားသလားလို့မေးတော့ပရမတ်နဲ့သမုဒ္ဒိနဲ့လည်းတခြားကြီးပရမတ်သမုဒ္ဒိနဲ့အရိယနဲ့လည်းတခြားကြီးသစ္စာ၄ချက်က၃လွှာရှိတယ်ပေါ့နော်အဲတော့ပရမတ်လို့တလွှာသမုဒ္ဒိလို့တလွှာအရိယလို့တလွှာအရိယလိုအလွှာကိုဘယ်သူမှပြောတာဘယ်သူမှကိုပြောတာဗျာကျွတ်တို့လည်းပဲကြိတ်ပိတ်ပြီး
တခါတည်းအာဒီလိုတော့ယူတော့မှဖြစ်မှာဒီလိုမှဒီလိုတော့ယူတော့မှဖြစ်မှာနဲ့အတိရောက်နေပြီကိုကအတိလက်မခံရဘူးအတိလက်မခံရင်ဒါလက်ခံရကိုလက်ခံရမှာပဲနဲ့ကျွတ်ကဒီတမှုရိယတစ္ဆာဆိုတာဟာတဏှာတစ်ခုတည်းယူတာဟုတ်ဗျာနော်အာယူလို့ရဘူးဟာလို့တဏှာတစ်ခုတည်းလို့တဏှာတစ်ခုတည်းဖြစ်တဲ့ဖြစ်နိုင်တဲ့ဟာရှိလို့လားလို့တဏှာဆိုတာလောဘပဲလို့မှန်ပါဗျာလောဘဆိုတာစိတ်သိတရားပဲလို့စိတ်တိတ်တရားဆိုတာစိတ်ဖြစ်တဲ့အခါမှာမအဲလောဘတည်းပြောစိတ်နဲ့အတူတူကပ်ဖြစ်ရတာလို့အဲ့လိုဆိုရင်လောဘဖြစ်တဲ့အခါစိတ်မဖြစ်ဘူးလားလောဘဖြစ်တဲ့အခါလောဘနဲ့အတူတူဖြစ်ရတယ်မောဟမဖြစ်ဘူးလားလောဘဖြစ်တဲ့အခါဒိဋ္ဌိမဖြစ်ဘူးလားလောဘဖြစ်တဲ့အခါဘာနာမဖြစ်ဘူးလားပေါ့ဗျာအတူတူဖြစ်တဲ့ဟာတွေဖြစ်ခဲ့တာ ਨੇ ဒီတဏှာတစ်ခုနဲ့လောဘတစ်ခုတည်းပဲဒီခါလေသမုဒယသစ္စာဆိုရင်တော့ဟောသွားပြီပေါ့ဗျာတော့အာဖြစ်ဘူးဟာလို့တကယ်တော့သမုဒယသစ္စာဆိုတာဟာရစ်တိပဲလို့ကံနေပဲလို့ကျုပ်တို့ရဲ့အကုသို့ကံဆိုလည်းဒါကံပဲဟုတ်တယ်လားအမှုရောက်တဲ့အလုပ်ပဲပေါ့ဗျာတော့အမှုရောက်တဲ့အပျောအမှုရောက်တဲ့အပြူအမှုရောက်တဲ့အနေရှိတဲ့ဟာတွေဟာအကုသို့ကံပဲပေါ့တော့ကာဘကုသို့ကံဆိုတာလည်းပဲကုသို့လို့သာပြောနေကြရတာဒါပြောမယ်ဆိုတော့ဟိုပုဂ္ဂိုလ်တွေကနေပြီးတော့ထေရဝါဒပုဂ္ဂိုလ်တွေကနေပြီးတော့ပြောခဲ့တဲ့ကုသို့ဗျာတော့မှန်ပါဗျာအဲ့ဒါလည်းကုသိုလ်မဟုတ်ဘူးသူလည်းပဲပြောမစွန်းတော့သမှုရိယပဲဟုတ်တော့သမှုရိယဆိုတာဟိုဘကောက်နဲ့အဲ့တစ္ဆာမဟုတ်လားအေးကာမကုသိုလ်ဆိုတာလည်းဆိုချက်ပါဆိုရွတ်တို့အဲပတ်စံနေသိန်းတစ်ထောင်လောက်အပိုးရှာနေရှိတယ်ဆိုရင်ဝယ်သိန်းတစ်ထောင်လောက်လူကြီးလှူပလိုက်တယ်ဆိုတာလှူတယ်မဟုတ်လားဗျာအဲသိန်းတစ်ထောင်လောက်လှူတဲ့အလူကြီးတဲ့ပါတခါတဲ့အကောက်စားဆိုတော့လည်းခေါ်အကောက်စားတခါတဲ့အတီးဒီဝိုင်းတွေလည်းခေါ်ပေါ့ဗျာတခါတဘောက်ထမင်းတွေကြီးရကျွေးလူတွေအဲလာစားကြတဲ့လူလာစားအကုန်လုံးကိုဖိတ်အဲ့တော့သူ့ဘက်ဆံနေတော့ကိုယ်ယူရတော့သူ့ဘက်ဆံနေသိတဲ့ထောက်ဆိုပြီးတော့သူပါအကျိုးရပါလားဘာတဘောက်ထမင်းကျွေးတဲ့အတွက်သူ့ကိုဘယ်လိုလဲလူတွေကနေပြီးတော့ကျေးဇူးတင်ပါတော့ဟုတ်ပါတော့အဲသူ့ကိုတကယ်ကိုကက်တီရှင်ကြီးလို့ဘယ်သူမှမှတ်ပါတော့ဟုတ်တော့ဆိုလိုတာကတော့သူပဲသူ့နာမည်ယူတဲ့သဘောမျိုးနဲ့ပဲယူတာပဲဗျာတော့ကျတော့ဘယ်လိုဖြစ်တော့ဆိုတော့သူ့အတုလိုက်ပြီးကလားဟိုလူတွေကလူလို့လေဒီလူတွေကလူလို့လဲနေဆိုတော့သူ့ရဲ့ဓာတုခေါ်တာတော့မပြီးပြီးကလားနောက်ကနေလိုက်ကြရတာဆိုတော့နောက်လူတွေလည်းပြက်တာပဲပေါ့လားအဲလူတွေဆိုရင်တကူကပိုက်ဆာအကန့်တော့မကန့်ဘူးနေတဲ့ဟာခုကိုမြေတွေရောင်းလိုက်လို့ရှိရင်တကူတော့100လောက်ရတဲ့မြေကအခုကတိတ်100လောက်ရတာဖြစ်သွားတိတ်100လောက်ရတာဖြစ်သွားတဲ့အခါကျပိုက်ဆာနေအများကြီးကန့်ဘူးတဲ့လူဖြစ်သွားတဲ့အခါကျအဲဒါလူကြတော့တာကျို့တို့ဝန္ဒလေးကြောက်သေးဘုရားကြီးသားတခါမြေခွက်တွေတို့ဘာတွေတို့ပိုင်တဲ့သူဆိုရယ်အဲ့လိုပဲဝယ်လိုက်တာအိမ်နာဟာတွေပါဆိုကြပါစို့ငကောကတသိန်းတသိန်းတာတဲ့ဟာတွေကလည်းခုသိန်းတရားတရားတွေကရတာတွေဆိုတဲ့ခါကျဒီလောက်ပိုက်ဆံရဘူးတာပါဗုဒ္ဓဆိုတော့အလူလုံးပဲကွာဆိုတော့လူလုံးရွာကကပွဲရွာလေးမှန်ပါအဲ့ဖိုးကြီးကြောင်းလေးကလည်းကပွဲဖိုးကြီးကြောင်းလေးပဲအဲသူ့ရွာသားကနေပြီးတော့အဲသွားပြီးတော့ကြောက်ထဲကြောက်ဆိုသူကြောက်ဘယ်သူမှတော့မရောက်ဘူးတာမဟုတ်ဘူးအခုကျတော့ကြောင်းနေလေကြောင်းနေဆောက်လိုက်ကြတာလေလို့အလူကလည်းပဲဟိုလေဒီနေလေလူနဲ့ဖြံလေလူတစ်ခါခါလေလူလှုပ်ချင်ကြတာနောက်ဆုံးပဲကျတော့ရွာလူကြီးကနေပြောယူရတယ်လေမင်းတို့တလား၄ချိန်တည်းတော့အလူမလှုပ်တဲ့ကွာပေါ့အဲသူလှုပ်တာ၄ခါသူရဲ့ဘသူရဲ့ဘသူရဲ့၄ခါအလူပြီးဆိုတော့အဲဘင်းဒီလာတော့ဘေးအလူမရတော့ဘူးလို့ဟောအဲ့လိုပြောရတယ်ဗျာဒါဘာလို့လို့ဆိုတော့မင်းတို့လူလှုပ်တဲ့အတွက်ရွာသူတွေကအလူပွဲပါလှဲ့တဲ့အခါပါဝေကောက်စားလာတာအရင်ဘွဲတော့လှဲ့တဲ့ဝေကောက်စားလာတယ်မလှဲ့ချင်ဘူးတဲ့နောက်ဝေကောက်စားလာဝယ်ပြီးပါပဲတွားတယ်ပြီးဝုတ်ပြီးတော့ပဲလှဲ့ချင်တယ်ဆိုတဲ့အခါနေတဲ့နေတဲ့လူရှိတယ်ဘုကလည်းနေတဲ့နေတဲ့ဝယ်နေရပါမို့လားအဲ့လူတွေအကုန်လုံးဝယ်ကုန်လိမ့်မယ်ဟာပေါ့တော့အဲ့လိုမလုပ်ကြတယ်လို့ဘယ်ကျွတ်တော့ခုဒွေဆိုင်ရာဆိုတဲ့နေရာသားပါလေအဲ့ဒီလိုလူပဲဗျာနော်တခါတည်းလူကြတာဆိုလို့ရှိရင်ခုဒီမြေကြီးရောင်းလိုက်တာ3,500ရတယ်အကျိုးတရားတော်မတရားမြည်ရောအဲ့ဒီသိခါရရပြီဆိုကဲဒီကနေပြီးတော့ကဲစာချုပ်ချုပ်ဆိုတော့စာချုပ်လည်းချုပ်ပြီးသွားရောတခါနဲ့ဟိုပါသွားပတဲ့ရိုက်တာခွေးကြီးကြောင်းနဲ့သွားပြီးတော့သိခါရတာကြောင်းကြီးတစ်ဆောင်ဆောက်ဖို့ကဲဗျာအသိခါရတာသိချောင်းပါတယ်လေသိချောင်းဆောက်ဖို့ရမယ်အဲ့လိုပေါ့အကုန်လုံးအဲ့လိုတွေလုပ်နေကြတာလူတွေရလိမ့်တာဆိုလိုတာကတော့လှူတယ်ဆိုတာဟာတကယ်တော့ပါတဲ့အရာပဲအဲ့လိုလှူတာပေါ့နော်လှူတယ်ဆိုတာလိုအပ်နေတဲ့ဘုန်းကြီးမလှူတယ်ဆိုတာဒါနပဲပေါ့လားဒါနဆိုတာဘုန်းကြီးတွေ
တရားလုံးနိုင်အောင်တရားရှာနိုင်အောင်တရားဟောနိုင်အောင်ဒါသူတို့စောင့်နေရင်မရှာနိုင်ဘူးအဲ့လိုဆိုတော့သူတို့ဇာတို့ကနေပြီးစောင့်နေရင်ပို့ပေးမယ်အဲသူတို့တရားရှာနိုင်ပါစေသူတို့တရားအထုတ်နိုင်ပါစေသူတို့တရားတွေကိုဟောပြောနိုင်ပါစေဟောအဲ့လိုမျိုးတဲ့အဲ့ဒါကိုအားပေးတဲ့အတိုင်းတဲ့သူတို့အားပေးအားမထုတ်နိုင်ပဲနေမစိုးလို့ပေါ့ဒါကွာနေပြီးတော့လှူရတာပေါ့လားတကယ်တော့လှူတယ်ဆိုတာဟာဘုန်းကြီးလူတယ်ဆိုတာဟာဘုန်းကြီးရဲ့တရားကိုဖြစ်ထွန်းလာအောင်အတွက်ပေါ့ဗျာနော်ကိုကနေပြီးတော့ဒီပစ္စည်းပေးလဲရတာပဲဈေးဝယ်တာလိုပဲပေါ့နော်ဈေးတဲ့တရားပစ္စည်းကိုကိုသုံးကျင်တယ်ဆိုရင်အဲကိုသုံးလို့ရအောင်ဆိုလို့ရှိကြတော့အဲ့ဒီဈေးတဲ့ပစ္စည်းရဲ့တဘိုးဈေးတဲ့ကိုပတ်စံပေးရတာပေါ့လားဘုန်းကြီးစီကတရားကိုလိုချင်တယ်ဘုန်းကြီးကိုတခါတည်းတရားတွေဆက်လက်ပြီးဟောနိုင်အောင်အတွက်ဆိုလို့ရှိရဲ့သူစားဖို့ဟိုအတွက်ကိုကတင်ပြီးတော့ကဲဘုန်းကြီးအဲတပည့်တော်ဒါလှူတယ်ဖះဆိုတော့အဲ့ဒီကိုရဲ့ဟောပြောတဲ့ဟာကိုလုံထိုင်ဖို့ရန်အတွက်ကိုပဲရည်ရွယ်ပြီးကိုလောက်အောင်ပေါ့လားအဲ့လိုရည်ရွယ်ချက်မျိုးတရားဘယ်သူမှမရှိဘူးလှူတာနော်လှူတာဘယ်သူမှမရှိဘူးလို့ဆိုရဲခါကြကိုကတော့အလုံးလုံးလို့စားစရာရှိတယ်ဘုန်းကြီးကတော့အလုံးလုံးတော့မဟုတ်တာဆိုရဲခါကြတော့သူ့ဘာစားစရာမရတိုင်ဘူးအဲ့သူကဟောပြောဖို့ရမယ်အဲဟောပြောနေတယ်ရှာဖွေနေတယ်လေ့ကျင့်နေတယ်လို့ဆိုတဲ့အခါကျတော့ဟောအဲ့လိုလေ့ကျင့်နေနိုင်အောင်ရှာဖွေနေတယ်ဟောဟောပြောနေနိုင်အောင်ဆိုရင်တခါလေသူ့စိတ်မရှိတဲ့စားစရာကိုကိုကနေပြီးတော့ပို့လိုက်တော့သူ့ဟောပြောချက်တွေသူ့လေ့လာချက်တွေဟောကိုကတားရတာပေါ့နော်ကဲအဲ့လိုအပေးယူပေါ့ဗျာနော်အကုန်လုံးကလူဆိုတာဟာတိုးတဲ့တူဟာကိုလှုပ်တဲ့လှုပ်အားတွေရလည်းပဲအဲ့လိုပဲတခါလူတွေကိုပေးဖို့အတွက်ပဲခုလူတွေစီကလိုချင်တာကိုရအောင်ယူတိုင်ဖို့ရအတွက်ကိုပေးဖို့အတွက်ပဲမှန်ပါဗျာဟုတ်လားအဲ့လိုဆိုတဲ့အခါကျတော့အဲ့ဒါဟာတော့ဖြစ်အဲပြောလို့ဆိုတော့အပေးယူပဲမဟုတ်လားအကုန်လုံးတယောက်တယောက်အပေးယူနေရဲပဲအပေးယူနေတယ်ဖုန်းကြီးတယ်လေလူတွေတယ်လေအပေးယူပဲဥပမာဒီခွေးကလေးပွေးထားတယ်ဆိုရင်ဒီခွေးကလေးတဲ့လူတွေတယ်လေအပေးယူရှိတယ်လို့ပြောကြဆိုနော်ဟုတ်ပါဘူးဒီခွေးကလေးကတခါလေသူဒီအိမ်ပါလာအပ်တဲ့လူမဟုတ်ဘူးလို့ဆိုရင်သူကဟောက်ပါဗျာတော့အဲသူကဟောက်ပြီလို့ဆိုရင်အဲကောင်းလေးတော့ကောင်းတဲ့ကောင်းလေးပဲဆိုပြီးတော့သူ့လည်းကြွေးကြတာပေါ့လားသူ့အသက်ရှင်နေအောင်ကြားပါတယ်အောင်ပေါ့ဗျာဒါတသူတည်းလည်းအပေးယူလောက်တာပဲဗျာတော့အဲ့တော့ဆိုလိုတာကတော့ဘာဖြစ်ဖြစ်လူဟာကိုလှုပ်ထားလို့ကိုရှာဝေထားလက်ထားတဲ့အရာဟာကိုကိုပဲအဲ့ဒီကိုကိုတည်းအဲ့ဒီဟာကိုအလဲလဲလှုပ်ရတာပေါ့လားဗျာအဲ့လိုလဲလဲလှုပ်တဲ့အခါကျတော့သူတို့လှုပ်ထားတဲ့ကိုကကိုရလာပြီးတော့ကိုလှုပ်ထားတဲ့ကိုကသူတို့စီရောက်သွားတာဒါဘုသူ့ဘာရော့တာမဟုတ်ဘူးအပြည့်ပဲရှိတကြတာပေါ့တော့အဲ့လိုဖြစ်ဖို့ရအတွက်လှုပ်တဲ့အရာဆိုဒီလူလည်းပဲမပြေဘူးဒီလူမပြေဘဲနဲ့လူရပြီလို့ဆိုတဲ့ခါကျအဲ့လူဓာတ်တွေကလည်းတကယ်ပိုက်ကန်းတာတွေပဲအကုသိုလ်တွေပဲလို့ပြောရမှာပေါ့ဗျာနော်ကဲဒါလို့ဆိုရင်ယူမတွေအထုတ်ပြီဆိုတော့လည်းပဲယူမတွေအထုတ်ရင်ကရိတ်ချနေဟာတယ်ဆိုပြီးတော့အထုတ်ကြတာပေါ့နော်ပတိစိတ်တယ်လူကစိတ်ပေါ့ဗျာတော့အဲ့လိုပဲထွက်လေဝင်လေရှုတယ်လူကရှုပေါ့ဗျာအဲ့လိုလုပ်တော့လေသူအဖြစ်ကောက်လိုက်တာကောက်လိုက်တာတည်းဟာတို့လည်းပြောတာမဟုတ်လားဗျာတကယ်တည်းကတော့သူအဲ့ဒါပဲကောက်နေရင်သူ့ရဲ့စာဝတ္ထရင်ရှာဖွေရရော့သွားပါမှန်ပါဗျာစာဝတ္ထရင်ရှာဖွေရရော့သွားပြီဆိုရင်သူစားတာဝတ္တာကတော့လုံနေမှာလုံနေပြီဆိုရင်သူစားတာဝတ္တာဟာဘာတဲ့စားတာလို့ဆိုသူလုံးလုံးတာနဲ့စားရပါသူလုံးလုံးတာနဲ့စားတာမဟုတ်ဘူးလို့ဆိုလို့ရှိရင်ဒါသူပြရဲ့လောအားကိုသူအတည်းယူသုံးတာပဲမဟုတ်လားဟုတ်ပါဗျာဒါလည်းပဲဒါပြောမစွေတော့သမှုတရားပဲဗျာဒုက္ခဖြစ်ဖို့သမှုတရားပဲပေါ့နော်အာယူပါလဲဒီနည်း၎င်းပဲပေါ့ဗျာနော်အဲ့တော့ကာပကံယူပကံအာယူပကံအဲ့ဒီကံတွေဟာတကယ်အကပအကုသုကံကာပကုသုကံယူပကုသုကံအာယူပကုသုကံဒီကံ၄ချက်ဟာကုသုက၃ချက်တယ်အကုသုက၁ချက်ပေါ့ဒီကံ၄ချက်ဟာအမှု၄မျိုးပဲအဲ့ဒီအမှု၄မျိုးကိုလူတိုင်းတော့မသိဘူးအဲလူသားတွေကတော့အဲ့လိုအကုသိုလ်ကံတွေရဲ့ကျူးလွန်တာကိုပဲသိကြတယ်အဲ့ဒါကိုပဲစီရင်ကြတယ်မှန်ပါဗျာတကယ်လို့ကာမကုသိုလ်တွေကိုလောက်တာဆိုရင်တော့တို့ရတယ်ပြတာကျဲဟဲ့အပြည့်ဖြစ်မှမသိဘူးမသိဘူးမှန်ပါဗျာအဲ့လိုယူပကုသိုလ်နဲ့အာယူပကုသိုလ်တွေလောက်တာကိုလည်းအပြည့်ဖြစ်မှမသိဘူးမသိတဲ့အတွက်လည်းပဲအမှုမစီရပါဘူးအဲ့ဒါတွေကတော့နော်အဲ့လိုဆိုတဲ့အခါကျတော့ကျွတ်တို့ဖျားကြတဲ့အခါကျတော့အကုသိုလ်တဲ့နဘကပဲနဲ့ကာမကုသိုလ်တွေလည်းအမှုဖြစ်တယ်ယူပါကုသိုလ်တွေလည်းအမှုဖြစ်တယ်အာယူပါကုသိုလ်တွေလည်းအမှုဖြစ်တယ်ဒီအမှုလုပ်လို့ရှိရင်ဒီလူတော့ဖြစ်ဒါဝင်ဖြစ်မှာမဟုတ်ဘူးပေါ့ဖောက်ပြန်မှာပဲပေါ့နော်တကယ်လို့ तू ကဘာမှမလုပ်ဘူးဆိုရင် तू ဘယ်စားကြရရှိပါလားမှန်ပါဗျာ
အဲဘယ်ဘာမှစားကြမရှိဘူးလို့ဆိုလို့ရှိရင်သူ့အနေနဲ့ဘယ်လိုလုပ်ပြီးတော့ဒီတရားတစ်ပါးတွေလဲရှာဖွေဟောပြောနိုင်ပါလဲပေါ့နော်အဲအဲ့လိုမျိုးလို့ဖြစ်ပြီးဆိုရင်တော့သူဘာလုပ်ဝင်လဲဆိုတော့အဲသူ့လှူချင်းလာအောင်ပြောတဲ့ဟာတွေကိုပြောလာပါပေါ့နော်အဲ့လိုပြောလာတဲ့အခါကျတော့ဟောလူတွေလည်းပဲမှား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 ပြီလားသူကလူတွေမှားတာရဲ့ခေါင်းဒိတ်ဖြစ်သွားရောဒီလိုသာကြားတော့သူကတော့ချမ်းသာသွားပြီလို့ပြောကြသူကအဲတိုက်ကြီးတွေဓာကြီးတွေနဲ့ဟုတ်တယ်လားတော့တော့ကားကြီးတွေနဲ့ဘာတွေနဲ့ပေါ့ဗျာအဲလိုဖြစ်ပြီးကြလားမြစည်းပစ္စည်းတွေလည်းပဲသူကြောင်းသားမှနေနေကြတဲ့လူတွေလူတွေထက်သူအပိုချမ်းသာနေတယ်ဗျာအဲဒါကူကပါနေတာသူအလုံးမလုံးဖက်တဲ့ဖြစ်နေတာပေါ့နော်သူအလုံးမလုံးလို့တရားတွေရောရှားနေလို့တရားလည်းရှားနေတာတော့မဟုတ်ဘူးတရားရှားနေလေအဲ့မြစည်းပစ္စည်းတွေကရှုပ်နေတာပဲဖြစ်မှာအပိုတွေပဲဖြစ်မှာဖြစ်တဲ့အတွက်သူတင်တဲ့ကောက်ထက်ကောင်းလေအဲ့ပစ္စည်းတွေကိုသူအလိုမရှိလေဖြစ်လာပါပဲဟုတ်လားဗျာဟောအဲ့လိုဆိုတဲ့အခါကျတော့ဒီအရိယသစ္စာတဲ့ဒီပရမထသစ္စာကတော့သူကမတူဘူးလို့ပြောကြဆိုနော်အရိယသစ္စာကံနေပဲပြောနေတာဒီကံနေဟာသမုဒိယသစ္စာတွေအကုဒုကံလည်းသမုဒိယသစ္စာကာဘကုဒုကံလည်းသမုဒိယသစ္စာယူဘကုဒုကံအာယူဘကုဒုကံလည်းသမုဒိယသစ္စာဒါဒီသဘူရီယာဖြစ်တယ်ဆိုတော့ဖျားဟောခဲ့လားလို့ပြင်ပါပေါ့တော့ပါပါအဲဖျားတော့ဟောခဲ့တာကတော့သူဟောခဲ့တယ်ဟောခဲ့ပြီဘယ်လိုလဲကျွတ်တို့စီကိုမရောက်ဘူးခဲ့တာမရောက်တော့ဘယ်လိုဖြစ်နေလဲဆိုတော့ဖျားကဟောပါလားကွာတကယ်ကိုမှန်းနေတဲ့အရာဆိုလို့ရှိရင်ဖျားရောဒါသူဟောတာဟာပဲလို့ထားတယ်မယူဖေဘူးလားပေါ့တော့အဲ့လိုဆိုတဲ့အခါကျတော့တကယ်ဒါလည်းပဲဖျားဟောပဲလို့ဘယ်လိုပြောရမှာပေါ့ဗျာနော်အဲ့တော့ကံနေဟာဒါရီအတမှုရသစ္စာတွေဒီကံနေလှုပ်ပြီလို့ဆိုရင်တော့ဒီကံနေလှုပ်တဲ့လူတိုင်းအကုသို့လှုပ်လို့ကာမကုသို့လှုပ်လို့ယူပါကုသို့လှုပ်လို့အာယပါကုသို့လှုပ်လို့ဝိဘက်ဖြစ်ပါပဲမှန်ပါဗျာအဲ့ဒီဝိဘက်ဖြစ်ပြီလို့ဆိုရင်အဲဒုက္ခတရားပဲမှန်ပါဗျာဘာလို့လဲဆိုတော့အဲ့ဒီဝိဘက်ကို तू သိလားဆိုမသိဘူးမသိဘူးလို့ဆိုလို့ရှိရင်အဲ့ဒီမသိတာကိုယ်တိုင်ကိုကပြောလို့ဆိုတော့ပฏิရတရားတစ်ခု तू ဖြစ်တယ်ပြီပေါ့နော်အဲ့ဒီပฏิရတရားဖြစ်တယ်ပြီဆိုရင် तू အဲ့ဒီဟာကိုယ်တိုင်ကိုကသူဒုက္ခဖြစ်တယ်ပြီလို့ပြောကြတယ်ပေါ့ဗျာเนาะအဲ့တော့ငါဘယ်လိုအနေဒုက္ခဖြစ်တာလို့မသိဘူးဟာဒုက္ခလည်းရောက်ရောက်လာတဲ့တဲ့ဟာတကယ်သူ့ဝိဘက်ကနေရှိနေတော့အာယုတွေ့တဲ့ခါကျကိလေသာထထလာတာကို तू မသိဘူးလေကိလေသာဘယ်လိုပေါက်တာလို့လည်းမသိဘူးကံလည်းပဲဘယ်လိုလှုပ်တာလို့ကိုမသိဘူးငါစိတ်တူလို့သာကံကိုလှုပ်လိုက်တာငါစိတ်လူလို့သာဒီကံကြီးကိုလှုပ်လိုက်တာဒီလိုပြောတာမဟုတ်လားဗျာတော့တကယ်တည်းကတော့ तू ပဲသူ့ကို तू ဘယ်လိုဖြစ်တယ်လို့မသိဘူးပါတဲ့သွားတူလဲဆိုတော့အခုလုံးထိုင်းတရားတွေဗတ်တထပြီးတကလားခြားခြားလှဲ့လိုက်ပဲခါတဲ့အပတ်20 30 40 50လောက်လှဲ့လိုက်ပဲလှဲ့လိုက်လို့40 50လောက်လှဲ့လိုက်ပြီးသွားလို့ရှင်တော့ရက်ကြည့်လိုက်ရက်ကြည့်လိုက်လို့ရှင်အဲရက်ပြီးမျက်စိဖွင့်ကြည့်လိုက်လို့ရှင်ဘောင်းချင်ကြလဲတရားတို့ရမှာတကယ်ဘောင်းချင်ကြတော့ကိုဒီလိုလှဲ့တာအခါလေး40 50ဖြစ်တာနဲ့ဘောင်းချင်ကြသူ့ဟာသူလဲပါအောင်လားဗျာတော့မလဲပြီမလို့ဟောသူကတော့မြင်နေတာလဲနေတယ်လို့မြင်တာဗျာเนาะမှန်ပါဗျာလဲနေတယ်လို့မြင်တာဟာတကယ်မျက်စိကြီးနဲ့မြင်တာเนาะမှန်ပါဗျာဟောဒီဗဒာနေခင်ဗျားတို့ဒီကိုလှည့်ပြီးတော့တခါတည်းအဲအဲ့လှည့်ပတ်လဲပတ်တာအတည်းရပ်ပြီးကြည့်လိုက်တယ်ခင်ဗျားတို့ကဒါချာချာလဲနေမှာเนาะဟောချာလဲနေမယ်ဆိုတော့ခင်ဗျားတို့ကလဲလို့လားပေါ့ခင်ဗျားတို့ကငြိမ့်နေတာပါပဲမလဲပါဘူးဒါပေမဲ့ကျုပ်မျက်စိတည်းမှာလဲနေတယ်လို့မြင်နေဆိုเออจุ๊บเมซี่อ่ะရှိတာပဲမြင်တာမဟုတ်လားမရှိတာလည်းမြင်တာပဲလားဆိုဟုတ်မရှိတာလည်းမြင်တာပဲမဟုတ်လားမှန်ပါဗျာလူတိုင်းလူတိုင်းဒီလိုကတော့ဆော့ပြီးတတ်ကြပါတယ်ဗျကလေးတို့อ่ะပေါ့တော့မှန်ပါဗျာအချာလက်ကြည့်လိုက်တယ်ဆိုရင်ချာလက်ရက်လိုက်တယ်ဆိုရင်ဟောဘောင်းကြီးကြက်လဲနေရာကြီးပေါ့เนาะအဲဘောင်းကြီးကြက်မလဲပဲနဲ့ကိုကနေလဲနေရလို့မြင်တာဟာမရှိတာလည်းလူကမြင်တယ်ဟာဒီလိုပြောရမှာပေါ့เนาะအဲ့လိုပြမရှိတာမြင်တာထင်ရှားသွားပြီဆိုရင်ကျွတ်တို့ဝိဘက်တွေကလည်းမရှိတာတွေပြင်တာပဲဗျမရှိတာတွေမြင်ပြီလို့ဆိုတဲ့ခါကျတော့အာယုတီနဲ့တွေ့ပြီလို့ဆိုတော့အဲ့ဒီကနေမထွက်နိုင်ဘူးဗျာနော်ကံပြန်လှုပ်တာပဲကံပြန်လှုပ်တော့လဲဝိဘက်ပြန်ပြီးတော့ပိုးတာပဲဝိဘက်ပိုးပြီးရင်လည်းပဲတခါကိလေသာလည်းထပ်ပြီးပေါက်တာပဲဗျာနော်မှန်ပါဗျာကိလေသာပေါက်တော့လဲကံပဲထပ်လှုပ်နေပြီဒီလိုကတော့သူ့ကိုယ်သူအဲ့လိုလဲနေပန်းကိုမသိဘူးဗျာနော်မှန်ပါဗျာအဲမသိတာဆိုတော့ဒါဘူးတဲ့လူပဲဗျာဒီလိုလဲဒါအရင်တော့ဘာဘူးတာမဟုတ်ဘူးဘေးရှူဘာမူတာမဟုတ်ဘူးဟုတ်ပါတော့အဲ့လိုအဲ့လူဟာအမြင်တမ်းတခါလဲဒီလိုလုပ်နေပြီဆိုတာမူးတဲ့လူပဲမူးပြီဆိုရင် तू ကတော့တခါလဲရမ်းတော့မှာပဲမဟုတ်လားထင်တာကိုပဲလုပ်တော့မှာပဲပေါ့ဗျာထင်တာပဲလုပ်ပြီလို့ဆိုရင်တော့အဲ့ဒီ तू ကတော့ဖြစ်ဘယ်လိုမှဒီ
အရိယတစ္ဆာကြီးကိုမရောက်တော့ဘူးဗျာနော်ဒီတန်တရားကြီးထဲမှာပဲသူလဲတော့မှာပေါ့တန်တရားထဲလဲတယ်ဆိုတာဒီကျွတ်တို့ရဲ့ကိုယ်ပေါ်မှာလဲတာနော်ကျွတ်တို့ကိုကြီးကနေပြီးတော့ဟိုဟိုဒီဒီတွေကိုလျှောက်လဲတာမဟုတ်ဘူးနော်ရှေးခါကဒီသိခဲ့ကြတာတွေကတော့ကျွတ်တို့ကိုကြီးကဟိုဘက်ဘွားနေဒီဘက်ဘွားလာဒီဘက်ဘွားနေဟိုဘက်ဘွားသွားအဲ့လိုလဲနေတယ်လို့ထင်တာမဟုတ်လားအဲ့ဒီအထင်ကြီးကတော့အပြည့်ဗျာဟာတော့ကျွတ်တို့လည်းအစပထင်ကကိုလဲလာခဲ့တာတဲ့လို့ဟောကျွတ်တို့လည်းငွေရတိရတာပေါ့ဗျာနော်အစိုးဝင်ပြည်အထီလဲတို့ကလဲရဥပ္ပတဲ့ပေါ့ဗျာနော်ဟိုလေအဲ့ဒီလဲရဥပ္ပဆိုရင်တော့ခဏခဏကလေးဖြစ်တယ်ကိုရတ္တိရမှာမွေးရမှာပေါ့ဗျာနော်ခွေးပြည့်လဲခွေးကလေးလေးကြောင်ပြည့်လဲကြောင်ကလေးလေးပေါ့ဗျာနော်ကြွက်ပြည့်လဲကြွက်ကလေးလေးလူပြည့်လဲလူကလေးလေးအဲ့ကလေးလေးဖြစ်နေပြီဆိုကြတဲ့ကတော့အစင်ကတော့မမိသေးဘူးလေမမိသေးဆင်းရဲဒုက္ခရောက်ဟုတ်လားကလေးဖြစ်နေနေခဲ့ရတာကြည်ကြလို့ရှင်ဘာဘက်ကိုသူ့ဟာသူလည်းမပြုတ်ပြနေတာဆိုတော့ဆင်းရဲဒုက္ခရောက်တာဆိုတော့အေးဒီကလေးအဖြစ်ကြီးတော့ဖြစ်အဲတခါလေပြပြပြီးမွေးနေတာဖြစ်ရဖို့မကောင်းပါဘူးပေါ့မွေးရအောင်ကလည်းတွားတွားပြီးပဋိသေတည်ရတယ်ဆိုပြီးဘိုင်ထဲသွားတော့အော်ရေးရပြတော့ဘိုင်ထဲအော်ရတာလည်းတကယ်ကိုအောက်ငယ်တော့ကတော့လည်းတည်တာမဟုတ်ပဲလို့လေအာဒီလိုအော်လာရတော့တော်ဆင်းရဲပါပါနဲ့စိတ်ကလည်းကြောက်တယ်ဗျာနော်အဲ့လိုဆိုတော့အဲ့ဒါကြီးကတော့လွတ်တော့ပါ၊ကြိုက်ပါပါနဲ့ကျွတ်လို့လည်းစိတ်ဖြစ်တာပေါ့ဗျာနော်မတည်ဝဲနဲ့ဖြစ်တယ်လားမှန်ပါဗျာအဲ့လိုမတည်ဝဲနဲ့ဖြစ်ရနေပြီတခါလေတကယ်လို့လားတိတတ်တဲ့သူကကျွတ်တို့ကိုညွန်ပြသွားတာဆိုရင်ကျွတ်တော့ပြန်ပြန်တိပါပေါ့နော်မှန်ပါဗျာအဲ့လိုမျိုးလို့ခါတောထွက်တော့တောထဲရောက်တဲ့အခါကျတော့လည်းပဲအဲဆက်ပြီးတော့ကိုယ်ရဲ့လေရာကြီးကလဲနေတာပဲအဲ့လဲနေတဲ့ခါကျတော့အဲ့ဒါကြီးကိုကြည်ရင်ကြည်ရင်တည်းမှာနောက်ဆုံးကျတော့ဟာကားဘာလို့ကိုမတိတော့ပါလားလို့ဆိုပြောတိသွားပြီဆိုတော့ဗျာအဲ့ဘာလို့မတိတော့ပါလားလို့တိသွားတဲ့ခါကျဘယ်လိုလုပ်ရမလဲမတိဘူးမတိတဲ့ခါကျဘုရားကြီးကိုသွားပါဖြစ်ပါဆိုတော့ဘုရားကိုပဲတခါတည်းအဲသွားဖို့ပဲဘုရားကိုပဲကိုယ့်ရဲ့လမ်းညွန်ဖြစ်တဲ့ကိုကနေထားဖို့ရအစိတ်ကူးတော့တာပေါ့နော်အဲ့တော့ဘုရားကြီးတော့သွားကိုဖြစ်သွားပါကိုဖြစ်ပါဆိုပြီးတော့ဖုန်ကြီးတဲ့ကဖျားစီသွားပါဖြစ်ပဲလို့စိတ်ကူးဘူးတဲ့သူသာခဲကြားဘူးမှမဖြစ်ပါဘူးဟုတ်တော့ကျုပ်လည်းအဲ့လိုမျိုးလို့သူများတွေကြားဘူးလို့စိတ်ကူးတာမဟုတ်ဘူးဘယ်သူစီမမအရိယာတရားမရှိဘူးကွာလို့ဘယ်သူစီမအရိယာတရားမရှိဘူးဆိုရင်တော့ဖျားတော့အရိယာတရားဟောတာသိကြတယ်ကွာလို့အဲ့တော့ဖျားစီသွားပါကိုဖြစ်ပဲလို့အရိယာတရားလိုချင်တာဆိုရင်ကတော့ဒါပြည့်အရိယာတရားလိုချင်လို့ဖျားစီသွားပဲဆိုရင်တကယ်တော့ဘုရားကလိုရတဲ့1500လောက်ကကိုကပြန်တော်မူသွားပြီ။အမှန်ပဲ။ဒီလိုဆိုရင်ဘုရားစီဘယ်လိုလုပ်သွားမလဲဆိုတော့မဲသူ့စီသူ့အသက်ရှင်တော့သွားလဲသူ့တွေ့တာရှိပါပါလို့သူပြောစကားနားထောင်ပါနားလည်ပါ။အမှန်ပဲ။သူ့တွေ့ပါပါလို့အခုတော့သူပြောစကားတွေကစကားဖြစ်တယ်မရှိတော့ဘူးပဲ။အဲ့ဒီစကားတွေကိုစလုံးဖြစ်တယ်တော့ပတ်တန်းတည်ထားတာကတိတိကျကျတော့ဟုတ်ချင်မှဟုတ်ပါဖြစ်ပဲလို့လည်းပဲလုံးလုံးမဟုတ်တာတော့လည်းမဟုတ်ဘူးလို့ရှိတယ်လို့ဇာတိအဲ့ဒီဇာတိကိုတိုးဖတ်ရပါပဲလို့မှန်ပါဗျာအဲ့လိုတိုးပြီးဖတ်တဲ့အခါကျတော့ဗာမလီဘုရားခါတဲ့အရိယတရားရှာလိုက်တာဘယ်လိုမှမတွေ့ဘူးဘယ်လိုမှမတွေ့ဘူးဘာတွေ့ရုံဆိုတော့ဘုရားရှင်းဘောတော်ဘောဖြစ်တယ်လို့မယူဘူးမဖြစ်ဘူးလို့မယူဘူးလို့ဆိုရတာတော့တိတိကျကျခိုင်ခိုင်ပါပါတွေ့တာဗျာမှန်ပါဗျာတွေ့တာတုတ်တွေ့တာလည်းမဟုတ်ဘူးဆယ်တုတ်တွေ့တာလည်းမဟုတ်ဘူးတုတ်30တွေ့တာလည်းမဟုတ်ဘူးဗျာဟာတုတ်ထက်ရှာလည်းတွေ့သေးတာဟာပေါ့အဲတုတ်30လောက်ဆိုတော့အတော့ကိုခိုင်ပါသွားပြီကွာလို့အဲလောက်ခိုင်ပါသွားပါတော့ဖျားဘာဖြစ်လို့ပြန်ရှိဘွားတော့ဘွားတွေကိုမယူဘူးပြောတာတော့သူကတော့ဖြစ်ဘဒုကိုပြခဲ့တယ်လို့ဘဒုကသူ့ကိုသိနေတာလို့အဲတော့ဒုဖုန်းကြီးတွေတောင်တကယ်တော့ရှိဘွားတော့ဘွားသိတာမဟုတ်ဘူးလို့သူပြောတဲ့အတိုင်းအဲ့ဟောတယ်လို့ဒုဟုတ်ကြီးတွေလည်းရှင်းပါတော့ဗျာတိတာတို့မေတို့ဆိုလည်းပဲသူတို့တိတာမဟုတ်ဘူးဒုဖုန်းကြီးတွေဟောတာစကားအတန်ကိုယူပြီးတကလားငါတို့ကိုမင်းအစမထစ်တန်တရားလာရားနဲ့ကျုပ်တို့လည်းပြောတာလို့မဟုတ်ဘူးလို့တို့မသိဘူးလို့ဘယ်လည်းမသိဘူးလို့ဖုန်းကြီးတွေလည်းမသိဘူးလို့အဲ့လိုဆိုရင်ဖျားပဲတိတယ်လို့ကျုပ်ကငငယ်တည်းကအဲ့ဒါကိုဖျားပဲတိတယ်လို့ခံယူထားတာဟုတ်ဗျာဘုရားပဲတည်တယ်လို့ခံယူထားကြီးလာလို့အသက်30နာရီရောက်လာတဲ့ခါကျတော့ဘုရားစီသွားလိုက်တဲ့ခါကျတော့ဘုရားသူ့မယူဘူးလို့ပြောတဲ့စကားကိုတကွက်ထဲတွေ့တာမဟုတ်ဘူးဟုတ်တော့အကွက်ပေါင်းက20လောက်ထိတွေ့ပြီဆိုတာ30လောက်တွေ့လဲတကယ်တော့ဒီပါတယ်သုံးပယ်လို့လည်းမဟုတ်ဘူးဗျာတော့တကယ်ကျတော့အကုန်လုံးဒ
ီရှိဘွားနောက်ဘွားမပါတာကြီးတယ်ပြောတာတိုက်ရိုက်မယူဘူးလို့ပြောတဲ့ဟာကတော့အခွင့်20လောက်ကျောက်တွေ့ပြီးတယ်ပြီအဲ့လိုဆိုတော့အာတို့ဖះမယူဘူးတဲ့လားအဲ့လိုဆိုရင်ငါတို့ကသူ့နောက်ကလိုက်တဲ့သူဆိုတော့ဘယ်သူမှမယူဘူးလို့ဆိုလို့ရှိရင်သူကနေခတ်ဖက်လုပ်ပြီးခါလာသူကယူလို့တော့ဖယ်ကြိုက်မှာတော့လို့ကျုပ်ကတော့စဉ်းစားပြီဗျာအဲလူဆိုရင်ဘာယူရမှာတော့ဘာယူရမှာကိုမသိတော့ဘူးဗျာရှင်းဘွားနောက်ဘွားမပါရဲ့ဘာယူရမယ်လို့မသိတဲ့အခါကျတော့ဘယ်နဲ့လုပ်လို့အေးဘာယူရမယ်လို့သိအောင်ရှာတာအမျိုးမျိုးရှာတယ်အမျိုးမျိုးတွေးတယ်အမျိုးမျိုးတွက်တယ်ဘာလို့ဆိုတော့တော်ရနေတာဆိုတော့ဘာလုပ်မှမရှိဘူးဗျာသွန်လေးခံစားစားဖို့ရတဲ့သွားခန္ဓာလေးလောက်ပဲရှိတာဗျာသွန်ခန္ဓာလည်းနိုင်ဝတ်တော့မကြောက်ဘူးဗျာနော်သွန်ခန္ဓာလေးက7မိနစ်လောက်9မိနစ်လောက်ဆိုရင်ကိုယ်ကဒီကခုနေဆိုတော့ပြီးသွားပြီ။ဟောသွားတာနဲ့ပြန်လာနဲ့ဆိုရင်တော့ဒါ2ဝက်လောက်ဆိုရင်တော့ပြီးပြီပြန်တော့အဲ့လိုဆိုတော့အာလို့ကိုဘာလုပ်မှမရှိတာဆိုတော့ဒါပဲပြီးအောင်ကိုစဉ်းစားနေတာဆိုတဲ့အခါကျတော့အဲ့တော့ဘာပြီးသွားတယ်လဲလို့ဆိုတဲ့အခါကျတော့ဒါလေဒီအတ္တိညာတ္တအထိရောက်တွေးလိုက်တာဖြစ်တာနောက်တခါနေဝတိညာနာတိညာအထိရောက်သွားဒီဝဇိညာနာဇိညာအထိရောက်တဲ့အခါကျတော့ဟုတ်တယ်လို့ဘုသူဖျားတောင်းမရှိဘူးလို့ဘယ်လိုလဲမရှိဘူးလို့မရှိတဲ့ဟာကြီးပြန်ပြောထားခဲ့လို့လေလားပေါ့အဲ့လိုကနေပါဟာမဖြစ်သေးပါဘူးကွာလို့တရားကြီးကတော့ဒီလမ်းကြီးကတော့ရှဖေရှားတော့မှာကြိုက်ပါဆိုကြိုးလဲပဲပရမတ်ကိုဖေရှားတော့တာဗျဖေရှားပြီးတဲ့အခါကျတော့ကဲဘာလုပ်လဲလို့ဆိုတော့ကဲဖျားကိုပြေးချအောင်ခါတော့တို့ကိုဖျားပါပျောက်သွားရေကိုလည်းပျောက်ဖျားလည်းပျောက်အလုံးကပျောက်ဆိုတော့ทำจาเลวလို့ဒုတိနေတော့မယ်လို့ဘာမှမဟုတ်ပဲねยีติอ่องตองนี่แหละနေတော့မယ်လို့အဲဘဲမှလည်းလမ်းလဲညွန်တက်ပါလည်းမဟုတ်တော့ဘူးလို့ဘုသူ့မှလည်းအားပေးတတ်ပါလည်းမဟုတ်တော့ဘူးရှုပ်ချတတ်ပါလည်းမဟုတ်တော့ဘူးလို့အဲ့လိုဆိုရင်တော့ငါတို့ဖျားဟုတ်ပဲရှားမယ်လို့တို့ဖျားဟာရှင်းဘဝတော့ဘဝမอยู่ဘူးလို့ဆိုတဲ့ခါကြတော့အဲ့တော့တို့ဖျားကဘာတော့ဘယ်လိုဖြစ်တာတော့အဲ့လိုမေးတဲ့ခါကြတော့အဲ့ဖျားကိုတွေ့အောင်ရှားလိုက်တော့ကျွတ်တော့နေစရှားလိုက်တာကျွတ်တော့နေအထက်ကိုပြန်ပြီးတော့ရှာလိုက်တဲ့အခါကျတို့ဆရာဟာသူ့ဆရာကရန်ခတ်ထားခဲ့တာသူ့ဆရာလည်းသူ့ရဲ့ဆရာရန်ခတ်ထားခဲ့တာအဆဆုံးဆရာဘုန်းကြီးကိုဖျားနေပြီးတော့ရန်ဖြစ်နေအတိမတ်ပြုပေးလိုက်တာဩသလို့ဆိုရင်တော့ဖျားစီဆုံးတာပဲဟာလို့ဖျားတိုင်းဘာလုပ်တာလို့ဖျားတရားဟောတာလို့ပြောတယ်အဲဖျားဟောတဲ့တရားဘာလို့လဲမသိဘူးဗျာလို့ငါလဲလို့ဖျားဟောတဲ့တရားမသိဘူးလို့နေပြီးတော့မင်းကဘုန်းကြီးလုပ်နေရသလားပေါ့ဗျာအဖုန်းကြီးလုပ်နေရတာဘုရားတဲ့ဘုရားဟောတဲ့တရားလည်းဘာမှမသိရတဲ့ဘုန်းကြီးလုပ်တယ်လို့ဖြစ်မလားပေါ့အဲ့ဒါနဲ့တခါဘုရားဟောတဲ့တရားတွေကိုစဉ်းစားတာပေါ့ဗျာထုတ်ပြီးတော့စဉ်းစားလိုက်တဲ့အခါမှာကလျာဏကာရီကလျာဏကောင်းတာလုပ်ရင်ကောင်းတယ်ပါပကာရီဟာပါပကံမကောင်းတာလုပ်ရင်မကောင်းဘူးဟောသူအဲ့လိုဟောတယ်ပေါ့ဗျာနော်ယာတိတံဝါပတိဗီဇာတစ္ဆေတမျိုးမျိုးကိုစိုက်တယ်တာတိတံဇာယတိဖလံနဲ့အဲ့ဒီအစိုက်တဲ့တိပ္ပံအတိုင်းပဲတီးတာပဲတဲ့သစ္စေအတိုင်းပဲတီးတာပဲတဲ့ဟောပြောတယ်ခင်ဗျာအာဟုတ်တယ်ဟာလို့ဒါဆိုရင်တော့လို့တကယ်တော့အဲတို့ကံဆိုတာတည်းသွားတူတယ်ဟာလို့ကံဆိုတာလည်းကောင်းတဲ့ကံလို့လည်းရှိတယ်ဘာလို့အဲ့ဒါလို့ရင်ကောင်းကျိုးတွေရတယ်မကောင်းတဲ့ကံဆိုတာလည်းရှိတယ်အဲ့ကံလည်းပဲမကောင်းတဲ့အကျိုးတွေရတယ်ဩဒီလိုဆိုရင်တော့လေးမျိုးကြတော့တူတယ်ဟာလို့ကောင်းတဲ့ကံရဲ့မကောင်းတဲ့ကံရဲ့ကောင်းတဲ့အကျိုးရဲ့မကောင်းတဲ့အကျိုးရဲ့လေးမျိုးရှိတယ်လို့ခုနကတော့အဲကောင်းတာလို့ရင်ကောင်းတယ်မကောင်းတာလို့ရင်မကောင်းဘူးလို့ဆိုတာလည်းလေးမျိုးပဲလို့ဟာလို့ဆိုအရိယတစ္ဆာလည်းလေးမျိုးလို့ပြောတယ်ဗျာပေါ့အရိယတစ္ဆာလေးမျိုးလို့ဆိုရတာကြတော့အရိယတစ္ဆာလေးမျိုးကဘာတွေတုံးလို့မေးနေကြဒုက္ခသမုဒယနိရောဓမဂ္ဂနဲ့ပြောတော့တာပေါ့ဗျာအဲ့ဒါကြီးပြောတော့ပါအဲ့ဒီလေးမျိုးရင်တူတာကိုသူအချက်ကလည်းပဲမကောင်းတဲ့အချက်က2ချက်ကောင်းတဲ့အချက်က2ချက်မကောင်းတဲ့အကြောင်းကလည်း2ချက်ကောင်းတဲ့အကြောင်းကလည်း2ချက်ဆိုတော့အဲအဲ့လိုဆိုတော့ဟာသူစီတော့တစ္ဆာတဲ့ဒီကံနေနဲ့တူတယ်ဟာလို့တစ္ဆာတဲ့ဘုရားဟောထားတဲ့ဒေသနာဖြစ်တယ်ကလျာဏကာရီကလျာဏဆိုတာเนี่ยတူတယ်ပေါ့လေဒါပေမဲ့လို့အဲ့ထဲထဲမှာတော့လူမပါဘူးဟာလူပါဘူးလူကကလျာဏကာရီကလျာဏကလျာဏကာရီကောင်းတဲ့လူဟာကလျာဏကောင်းတယ်ဟုတ်ပြောစင်တော့လူမဟုတ်ဖြစ်တယ်ပေါ့ပုဂ္ဂိုလ်မပါဘူးဖြစ်ပါပကာရီမကောင်းရင်တော့ပါပကံမကောင်းကျိုးပဲဖြစ်မှာတဲ့အဲ့လိုဆိုတော့ဩငါတို့ဖះကလူညင်းတာဟာငါမရှိဘူးသူမရှိဘူး
ဆိုတဲ့ဟာလေတခုမှသူမယူဘူးလို့ဆိုတာအဲ့ဒီဟာညင်းတာပဲလို့သူ့ရဲ့ကောင်းတာနဲ့ကောင်းကျိုးနဲ့မကောင်းတာနဲ့မကောင်းကျိုးပြောတဲ့အခါမှာဒါအလုံးနဲ့အကျိုးပဲပြောတာလို့လုံးသူနဲ့အကျိုးရသူသူမပြောဘူးလို့အလုံးနဲ့အကျိုးပဲပြောလိုက်တာအလုံးကပါရင်အကျိုးကလည်းမာတယ်အလုံးကမှန်ရင်အကျိုးကလည်းမှန်မယ်ဟောဒါပြောတာဟာလို့ဒါပြောတာဆိုတော့ဒါလုံးသူလို့လည်းမပါဘူးလို့မလုံးမကောင်းတာလုံးသူလို့လည်းမပါဘူးလို့ဩဖျားအဲ့ဒါကြောင့်မလို့အဲ့အဲ့ဒီလူတွေကိုသူကနေပြီးတော့ဘာမှသူမပြောဘဲနဲ့အဲ့ဒါကငါမပြောဘူးအဲ့ဒါငါမပြောဘူးနဲ့သူပြောတာကိုလို့တိသွားတာပေါ့ဗျာမှန်ပါဗျာအဲ့လိုတိသွားတဲ့ခါကျတော့အာဒါအရိယသစ္စာဆိုတာပုဂ္ဂိုလ်မပါဘူးပဲလို့ပုဂ္ဂိုလ်မပါပြီပဲလို့လည်းပဲဘာလို့လို့ဆိုရင်တော့ဒီပုဂ္ဂိုလ်မှာရှိတဲ့အမှုတွေပေါ့နော်မှန်ပါဗျာလူဆိုတဲ့ဟာတွေကပုဂ္ဂိုလ်တွေကိုအဲ့ဒီပုဂ္ဂိုလ်တွေကနေပြီးတော့သူကနေပြီးတော့ကောင်းတာလောက်တာလဲလုတ်ချင်လုတ်ပါသူအမူအရာပေါ့ဗျာနော်မကောင်းတာလုတ်တယ်လို့ဆိုရဲအမူအရာမျိုးလည်းရှိချင်ရှိမယ်မှန်ပါအဲမကောင်းတာလုတ်တဲ့သူကမကောင်းကျိုးဖြစ်မယ်ကောင်းတာလုတ်တဲ့သူကကောင်းကျိုးဖြစ်မယ်အဲ့ဒါလူမဟုတ်ဘူးအမှုဟုတ်တော့လားနော်အဲလူရဲ့အပြုအမူအမှုအမူအရာပေါ့ဗျာနော်အဲ့တော့ပြောမစင်တော့ပရမတ်ကတော့အစိတ်ပိုင်းမှန်ပါခေါင်းကြီးကသမုဒ္ဓိလူတွေလူကောင်းကြီးတွေကြတော့သမုဒ္ဓိပေါ့မှန်ပါခုနတော့ဘုရားရဲ့အမှုအမှုအရိယအမှုကြတော့ဟောအမှုဖြစ်သွားပြီအမှုဆိုတာလူလည်းမဟုတ်ဘူးအမှုဆိုတာပရမတ်လည်းမဟုတ်ဘူးလူဆိုတာအမှုဆိုတာလူရဲ့လုံးလုံးဆောင်မှုပြောဆိုမှုနေထိုင်မှုဟုတ်တော့လားနော်ဒီလူအောင်ကြီးကပဲမကောင်းတာလုပ်လဲဒီမျက်နှာအမှုရာနဲ့မကောင်းတဲ့အမှုရာနဲ့နေလိုက်တာပဲကောင်းတာလုပ်ရင်လည်းပဲမျက်နှာအမှုရာနဲ့နေလိုက်တာပဲဘုရားကြီးရှေးရှေးပူရင်မှုပိန်ရင်ပိန်ဟွာရှင်ဟွာဟုတ်တော့လားဒီလူကပဌာနာမဟုတ်ဘူးပေါ့နော်အဲဒီလူရဲ့အမှုကပဌာနာပဲလူကြီးတဲ့အခါမှာတကယ်ကြတော့လေအမှုကြီးပါတယ်ဗျဥပါခင်ဗျားတို့တွေအိတ်ထောင်တွေလည်းပြုတ်ကြတယ်အိတ်ထောင်တွေပြုတ်ပြီလို့ဆိုတာကိုမိမကိုလူလို့ပြောရမလားပေါ့နော်အဲ तू ကလူမဟုတ်ဘူးလို့လည်းပြောကြမလို့နော်ဒါပေမဲ့ तू လူမလို့ကြိုက်တာလားဆိုမဟုတ်ပါဘူးဟုတ်နော်သူ့ရဲ့အမှုကြိုက်တာဒီမှာဟုတ်နော်သူ့အမှုဟာကိုယ်စိတ်ဓာတ်ကိုဆွဲဆောင်တယ်ဒီမှာဩသူ့အမှုဟာတကယ်ကြည်နူးစရာကောင်းတယ်ဆွဲဆောင်မှုရှိတယ်ဆိုပြီးတော့ကြိုက်ကြတာမဟုတ်လားဗျာဒီမှာအဲ့တော့အမှုရာကြိုက်တာလို့ဒီမှာလူကြိုက်တာမဟုတ်ဘူးလို့နော်ဒီမှာအဲလို့ပြောရမှာပဲဗျာနော်တကယ်လို့မှာကိုယ်ကြိုက်နေတဲ့သူကဖောက်တိဖောက်ပြန်လှုပ်သွားတယ်ဆိုတော့ဗျာဒီမှာဖောက်တိဖောက်ပြန်လှုပ်သွားတယ်ဆိုရင်ဟောမကြိုက်တော့ဘူးလို့ပြောတာမကြိုက်တော့ဘူးပြန်လူကတော့ဒီလူဒီလူပဲကနော်ကြိုက်တော့လည်းဒီလူပဲမကြိုက်တော့ဘူးဆိုလည်းဒီလူပဲဆိုတာဒီလူနဲ့မဆိုင်ဘူးလို့ဆိုတာထိရှားတာတော့ဟုတ်လားကနော်ဩကြိုက်တယ်မကြိုက်ဘူးလို့ဆိုတာလူနဲ့မဆိုင်ဘူးသူ့အမှုကဖောက်ပြန်သွားရင်မကြိုက်ဘူးမကြိုက်တော့သူ့အမှုကဖြောက်မှန်နေရင်ကြိုက်တယ်ဩအမှုပဲဟာလို့တို့ဖြောက်မှန်တာနဲ့ဖောက်ပြန်တာဟာအမှုကနေပြီးတော့ပဲဖြစ်တာပဲပေါ့အဲ့ဒီအမှုကလူမပါပဲနဲ့ဖြစ်ကလားလို့ဆိုရင်လူတော့မပါပဲနဲ့တော့မဖြစ်ဘူးပေါ့နော်လူကနေပြီးတော့ဒီဖောက်ပြန်တဲ့အမူအရာကိုမပါလို့ရှိရင်မဖောက်ပြန်ဘူးမဟုတ်ပါဘူးအဲဒီခါဖြောက်မှတ်တဲ့အမူအရာမပါလည်းမဖြောက်မှတ်ဘူးဟုတ်ပါတော့တောင်းကျိုးကပြောတယ်ဟေးမေတ္တာပွားကြဟာလို့မေတ္တာပွားကြလို့မေတ္တာပွားတာလူရဲ့အမူအရာတွေပွားတာလို့တက္ကမေတ္တာဆိုတာသူများကိုဂူညီတယ်ဟုတ်တယ်မလားနော်ဥစုမေတ္တာဆိုတာသူများကိုပြောစရာရှိဖြောင်းဖြောင်းပြောတယ်ပြုစရာရှိဖြောင်းဖြောင်းပြုတယ်ဟုတ်တယ်လားနော်သူစုစရာတကယ်ကိုသူ့ရဲ့မျက်နှာအနေထားကိုလည်းဟန်ပန်ကွာဖြောင်းဖြောင်းနေထားတယ်။ဟောအဲ့ဒါသူစုမိတာပဲလို့သူဝဆစရာသူများသူ့ကိုတခါလဲအထာဒီလိုလောက်ပါလားဟာလို့ပြောလဲဆိုလို့ရှင်လဲအဲဒါရေလောက်ပါလားဟာလို့ဆိုရင်လဲအေးစူးစမ်းကြည့်ပါမယ်မင်းပြောတယ်လို့ဟုတ်လားလို့ဆိုတာပေါ့နော်ဟုတ်တယ်ဆိုတာလောက်မှာပေါ့ပေါ့အထာဆိုရင်လဲသူစုမိတာလို့ပြောရမှာပေါ့ဗျာနော်အဲ့လိုပဲမိတာ15ချက်ရှိမိတာ15ချက်ကတကယ်တော့လူတွေအဲ့မိတ္တာ15ချက်နဲ့ပြည့်စုံအောင်နေရင်အမှန်တန်လူတွေကျယ်ဖြစ်မှာပဲဗျာနော်လူတွေမှာအေးပါမှာပဲဗျာနော်ကျုပ်ကပြောတယ်အဲမင်းတို့လူမျိုးကြီးဖြစ်တာလို့တကယ်တော့မင်းတို့ဒါဟုတ်မယ်လို့မင်းတို့ကြိုက်သူမရှိလို့မင်းတို့ကြိုက်သူမရှိတာဟာမင်းတို့မေတ္တာမထားလို့လို့မင်းတို့အမျိုးကြီးဖြစ်တာလဲမင်းတို့ဒါမေတ္တာမရှိလို့လို့မင်းတို့မေတ္တာရှိတယ်ဆိုရင်မေတ္တာမင်းတို့ဒီတက္ကမေတ္တာဥစုမေတ္တာသုစုမေတ္တာအစရှိတယ်
ဒီမေတ္တာမျိုးတွေကမင်းတို့ထားနေဆိုတော့မင်းတို့ကရှင်းသားနေပါလားတိတိလေးလေးနဲ့တယောက်ကိုရှင်းသားနေပါလားရှင်းသားနေမင်းတို့နဲ့တွေ့ရလူတွေဥတဲ့လူကကိုပဲဒါယူရတယ်ငါယူရတယ်ငါယူချင်ပါတယ်နဲ့ဟောပြောကြပါလို့အခုတော့မင်းတို့ကလေးလေးလေးလို့ဟောပဲတုံတီတီနေတာလို့တခါတည်းဒါအဲ့လိုနေလို့မလို့မင်းတို့ကသူကမှကြိုက်လို့မရှိဘူးလို့ဒါအကျဉ်းသူမရှိဘူးဆိုတာလုံးလုံးမရှိတာလေလို့ပဲကိုယ်ကြိုက်တဲ့သူကြတယ်ကိုယ်မကြိုက်နိုင်ဘူးလို့ဖြစ်နေကြပြန်တာပေါ့နော်အဲကြောင့်မင်းတို့မရချတာလို့နော်မိမလည်းမိမမလို့အပြူကြီးဖြစ်ယောက်ျားလည်းယောက်ျားမလို့လူပြူကြီးဖြစ်ပေါ့ဗျာနော်တကယ်တမ်းကတော့လူဟာတယောက်တည်းဒီတိုင်းတိုင်းနေနေရမှာမဟုတ်ပါဘူးလို့တခြားလုပ်ငန်းတို့တမနာလို့ကဲဆိုတော့လုပ်ငန်းကဲဆိုအဲတခြားလုပ်ငန်းလုပ်နေတာဆိုရင်တော့တိကျပေါ့လို့လူလုပ်ငန်းကိုလုပ်နေတယ်ဆိုရင်တော့နှစ်ယောက်တွဲလုပ်ပြီးကြပါယောက်ျားရဲ့မိန်းမရဲ့ပေါ့ကနော်အဲ့တယောက်တည်းလုံမလဲပို့ပြီးတော့ဟန်ကြတာပါလို့အဲ့လိုမျိုးလို့မင်းတို့ရအောင်မလုပ်နိုင်တာဟာတော့ဖြင့်မင်းတို့မေတ္တာကိုမရှိလို့ပဲလို့ဟုတ်တယ်တကယ်လည်းပဲမေတ္တာလည်းပဲရှိကြဘူးပြည်ဒီလားဒီမှာပြအဲ့လိုမရှိကြဘူးသူတို့ဘာမသိညာမသိနဲ့အဲထင်တဲ့ဟာတွေပဲရှောက်လုပ်နေကြတာပေါ့ဗျာအဲ့လိုဖြစ်တဲ့အတွက်လူတွေကလည်းပဲကန့်နေကြတာလို့လည်းပြောရပါဗျာနော်အဲ့တော့အဲ့လိုမျိုးလို့အမှုဟာတကယ်ကိုပဌာနာအကျဆုံးတကယ်အမှုကလူရဲ့အမှုရဲ့လူရဲ့စိတ်ပဲဖြစ်တယ်ပရမတ်ရဲ့ပေါ့ဗျာနော်ဟိုဓာတ်တည်းရဲ့ပေါ့နော်ဓာတ်သဘာဝတွေရဲ့အဲလူအကောင်ပုံတထရဲ့အမှုရဲ့အကောင်ပုံတထကြီးကဘလောက်ပဲချောနေနေဘလောက်ပဲမွတ်နေနေသူကအမှုကမရှိဘူးလို့ဆိုရှင်နော်အမှုကကိုယ်ကဖြစ်ပြီဆိုရင်တော့ဒါလည်းအလကားလူပဲဖြစ်မှာပဲမဟုတ်လားအကောင်ပုံတထကဘလောက်ပဲယောက်တိယောက်ကအဲညံ့တိညာဖြစ်ဖြစ်နေဦးစေဟုတ်ကောသူ့ရဲ့အပြောဆိုအပြုမှုအနေထိုင်နေဖြစ်တယ်အမှုတွေကတကယ်ကိုအချိုးကျနေတယ်ဆိုရင်ဟောချစ်ကြတယ်လို့လည်းပြည့်နေမှာပဲဗျာနော်အဲ့တော့ဆိုလိုတာကတော့အမှုကတော့ပဋ္ဌာန်းတာပဲလို့လူမှာအမှုပဋ္ဌာန်းတာပဲလို့အမှုပဋ္ဌာန်းဖြစ်တဲ့အတွက်အဲ့ဒါကိုကိုယ်ကလည်းခုမှအမှုပဋ္ဌာန်းလို့ပြောရဟောပြန်စော်ဗျာဟိုးခစ်ကလေးကအမှုပဋ္ဌာန်းမြင်ခဲ့တာဖြစ်တဲ့အတွက်ဒီအမှုကိုပဲတွားနေဝေဖန်ပြနေတယ်ဘယ်မှုလို့လို့ရှင်ဘာဖြစ်တယ်ဘယ်မှုလို့လို့ရှင်ဘာဖြစ်တယ်ဆိုတာမျိုးပေါ့ဗျာတော့အဲ့လိုဝေဖန်ပြတဲ့အခါကျတော့အဲ့ဒီအမှုလည်းပဲအမှုကြောင့်ဖြစ်တဲ့ဘာဖြစ်တယ်ညာဖြစ်တယ်ဆိုတာကိုရှေ့ကမြင်ခဲ့တဲ့လူကဖြောက်တော့မဖြစ်ပါဘူးဖြောက်မပြည့်ပဲသူတို့ကပေါ်ထားတာနောက်ဘဝကြမှာဖြစ်မယ်လို့ကသူတို့ပေါ်ထားတဲ့အခါကျတော့ဟောသူတို့ဟာဘယ်သူမှမမြင်နိုင်တော့ဘူးဘယ်သူမှမမြင်နိုင်တော့တဲ့အခါကျတော့မမြင်ကြတော့ဘူးလူတွေကတော့အဲ့အဲ့လိုမမြင်ကြတော့တဲ့အခါကျတော့လူတွေလည်းပဲဖောက်တိဖောက်ပြန်နေတယ်မာရင်ကုန်ကြတာလို့ဒီလိုပြောရမှာပေါ့နော်အမှုအမြင်တစ်ဆက်တပြတ်မရှိဘူးလို့ပြောကြတော့တော့ဖြင့်ဟာကံကောင်းတယ်ကွာကံဆိုးလို့ဘာဖြစ်တယ်ကွာနဲ့ကံဆိုးလို့ကံကောင်းလို့ဖြင့်ပြောလိုက်ကြတာလေကိုညမ်းတယောက်ကိုပြောကြတယ်ဗျာကံဆိုတာကတကယ်တော့ဘာလို့ပြန်လိုက်ရအမှုပါပဲဗျာနော်အဲ့ဒီအမှုကတကယ်ကိုမြင်ရမယ့်အရာတကယ်အမှုမြင်တာလို့ဒါအရိယာမြာမရှိဘူးလို့ပြောကြဆိုတော့အရိယာမြာအမှုအမြင်ပဲပရမမြာသဘာဝအမြင်ပဲသမုဒိအမြင်ကတော့အတွင်းသရာအမျိုးမျိုးအမြင်ပဲပေါ့နော်အတွင်းသရာအမျိုးမျိုးမြင်နေလို့ဘာမှမဟုတ်ဘူးဟုတ်နော်အဲ့လိုပဲပရမတဲ့ဒီသဘာဝအမျိုးမျိုးမြင်နေလို့လည်းသဘာဝတွေကလည်းဘာမှမဟုတ်ဘူးဟုတ်နော်အဲအမှုကအမျိုးမျိုးတွေမြင်ပဲဆိုရင်ဒီအမှုကဘယ်လောက်ပယ်လိုက်တယ်ဒီအမှုကဘယ်လောက်တွယ်လိုက်တယ်ဟောသိတာပေါ့နော်အဲ့လိုဆိုတော့အမှုအမြင်ဟာပဋ္ဌာန်းအကျဆုံးလို့သူပြောရမှာပေါ့နော်အဲ့လိုပဋ္ဌာန်းအကျဆုံးဖြစ်တဲ့အမှုအမြင်ကိုဘယ်သူကနေပြီးတော့ပိတ်ဆို့ပြီးတော့မမြင်အောင်ကာဝယ်ထားတယ်လဲလို့ဒါလေးကိုကျွတ်တော့နေလောက်ကြရမှာပေါ့နော်တကယ်ပိတ်ဆို့ထားတာနောက်ဘဝအမြင်ပဲဓမ္မဗျာနောက်ဘဝအမြင်ကြီးကရှိနေတဲ့ခါကျအဲ့ဒါကြီးကပိတ်ဆို့ထားလိုက်တဲ့ခါကျတော့အဲ့ဒီအမှုကြောင့်ဖြစ်တဲ့အကျိုးတွေကနောက်ဘဝကြမှာဖြစ်တာနောက်ဘဝမတို့ကလည်းမြင်နေတာမှမဟုတ်တာဆိုတော့ဆိုပြီးကြလားဒါကိုတိတိချာချာကြီးနဲ့အေကအေကယူလို့မရတော့ဘူးလို့ဆိုတော့ကြာအခုဒီပါကိုဖြစ်ရှင်တယ်လို့ပဲလှုပ်တော်တာပေါ့ဗျာနော်အဲဆိုလိုတာတော့နောက်ဘဝဆိုတဲ့ဟာကြီးကအဲကိုမမြင်ရတဲ့အရာဖြစ်တဲ့အတွက်တကယ်တမ်းအရေးထားကြစို့ဆိုရင်ရေမထားနိုင်ဘူးရေမထားနိုင်ဘူးလို့ဖာသီပါတာဆိုရင်အဲ့ဒီနောက်ဘဝပဲအရေးထားတာမှန်ပါဗျာအဲ့ဒီနောက်ဘဝဆိုရင်အရေးထားတဲ့အရာကပိတ်ဆို့ထားတဲ့အတွက်ဒီအမှုရဲ့တကယ့်ဖြစ်ရတယ်ကိုမတွေးနိုင်တွေးလို့ကိုမရဘူးကျုပ်တို့တွေးထပ်သွားတာဟာဒီနောက်ဘဝဆိုတဲ့ပိတ်ဆို့ထားတဲ့ဟာကြီးကိုကျုပ်တို့ဖယ်လိုက်နိုင်လို့ဘုရားကဟာဖယ်တဲ့အဲ့တော့ဘုရားနောက်လိုက်တဲ့သူဆိုတော့မတို့နဲ့အတူတူနောက်ဘဝမယူသူဆိုတာ
တယောက်မှမရှိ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 ငါတော့ယူမှာကွာမှန်ပါဗျာအဲငါဆရာဥပဇေရနေပြီကလားပင်တော်ဘဝယူဘယ်မယူတော့ဘူးလို့ဆိုလို့ရှိရင်ကတော့မင်းမိစ္ဆာတိတိဖြစ်သွားပြီမင်းငါเจ้าမလာခဲ့နဲ့တော့ဆိုလေငါဆရာเจ้าလဲဘသွားတယ်တော့ဘောပေါ့ကိုငယ်ငယ်လေးတည်းနေခဲ့တဲ့เจ้าပေါ့ဗျာတော့အဲကိုငယ်ပြောက်တယ်လို့တော့ဖြစ်တာပေါ့ပြောက်ကွာလို့ငယ်လဲလို့ကဲမလာခဲ့နဲ့ဆိုလေမသွားရုံရှိတာပဲလို့ကိုဒီပစ္စည်းလေးပါတဲ့အဲဘေကန်လှူဒန်းကြတယ်ဆိုတဲ့တခါတခါပါတွေကလည်းပဲအင်းရှင်မရမိစ္ဆာတိတိဖြစ်သွားပြီအဲနောက်ဘဝသာမယူတော့ဘူးဆိုရင်တော့အဲတော့ဒီတော့လို့ပြောလာပြီးအလှူမခံနဲ့တော့လို့ပြောရင်လေအဲမသွားတဲ့တော့ကွာလို့လှူလို့မခံနဲ့တော့လို့အဲလိုဆိုရင်တော့ဖြစ်တယ်လို့ပဲစားတော့ဖြစ်တယ်လို့ပဲနေတော့ဟုတ်တော့ကတရင်သုံးပေါ်ဖြစ်တဲ့ကိုနဲ့အတူတူအပေါ်ဖြစ်တဲ့ဘုန်းကြီးတွေကလည်းပဲအာဘယ်မိစ္ဆာတိတိဖြစ်သွားပြီဘယ်နောက်ဘဝမယူတော့ဘူးဆိုရင်တော့မင်းငါတို့တည်းကတော့အပေါင်းတင်မဟုတ်တော့ဘူးယားဆိုတော့အဲ့တော့တို့စီလည်းမလာခဲ့နဲ့တော့ဆိုလေအဲ့ဒီလည်းမသွားနဲ့တော့ကို့အဖော်လည်းမရှိတော့ဘူးဆရာလည်းမရှိတော့ဘူးတက္ကသိုလ်ကလည်းမရှိတော့ဘူးပေါ့ဗျာမရှိလဲကတော့ဒီတော့ဘွားကတော့ဒါမယူတော့ဘူးကွာဆိုပြီးတော့ကျုပ်ကတော့လှုပ်လိုက်တာဗျာနော်တကယ်ကိုတင်းခံပြီးတော့လှုပ်ရပါတယ်ဗျာတော်လေးတင်းရပါတယ်မှန်ပါဗျာတင်းတာလည်းကျုပ်တို့ဖခင်ကကို့ရှေ့ကကြွသွားတာဆိုတော့ဖခင်အားကိုးတင်တင်းတာပါပဲမှန်ပါဗျာဟုတ်ပြီအဲ့လိုမျိုးလို့ရှင်းဘဝတော့ဘွားကိုဖြစ်တယ်တွေမဖြစ်ဘူးတွေမယူတော့ဘူးလို့ဆိုရင်တော့နောက်ဘဝအတွက်မစင်းစားတော့ဘူးပေါ့နောက်ဘဝအတွက်မစင်းစားတော့ဆိုရင်တော့ဒါပါကုသိုလ်ဆိုတာဗျာရှိသေးတော့ရလားအကုသိုလ်ဆိုတာဗျာဘယ်လိုလဲမရှိတော့ဘူးလားပေါ့အဲ့ဒါကြည့်လိုက်တဲ့အခါကျဟာကုသိုလ်ဆိုတာရှိတယ်ဟာလို့အကုသိုလ်ဆိုတာလည်းရှိတယ်လို့ငါအခုနေဘောကဟောကတွေရှောက်လှုပ်ကြည့်လို့ထင်ရအောင်လှုပ်ကြည့်လို့ထင်ရအောင်လှုပ်လို့ရှင်ဟာဒီဦးစင်းတော့ပြတ်ပြီလို့ပြောမှာလို့တော့ဘသူကမှကိုလူရနေပြီးတော့အရေးထားမှာမဟုတ်တော့ဘူးလို့အဲ့တော့ငါအကုသိုလ်ဆိုတာဟာဘုဘဘွားကြမှာဖြစ်တာပေါ့ကွနဲ့အကုသိုလ်လို့ရအကုသိုလ်ရဲ့အကျိုးကဒီဘက်မှာဖြစ်တာဟာဟာကောင်းတဲ့ကုသိုလ်ကိုလုပ်ရင်လဲဘုဘဘွားကြမှာကုသိုလ်ရဲ့အကျိုးကဖြစ်တယ်လို့ငါအတိထားရနေပြီးတော့အခုကျကောင်းတဲ့ကုသိုလ်ရဲ့အကျိုးကလည်းပဲဒီဘက်ဘွားမှာဖြစ်ပါတယ်လို့ငါကောင်းတဲ့စကားလေးပြောရင်ငါ့ကိုကောင်းတယ်လို့ပဲသူတို့အတိမပြူတာပဲလို့ငါကောင်းမှုလေးနေပြရင်သူတို့လည်းကောင်းမှုဖြစ်တဲ့သူပဲလို့သိတာပဲလို့ဆိုတဲ့ခါကျတော့ဟာဒီကောင်းတဲ့ဆိုတဲ့အကျိုးကဒီကောင်းတာလောက်တာနဲ့ဆက်ရပဲလို့မကောင်းဘူးဆိုတဲ့အကျိုးကလည်းပဲအပြစ်ကလည်းပဲဒီကမကောင်းတာနဲ့ဆက်ရပဲလို့ဒီကိုယ်ပေါ်မှာမကောင်းတာလို့ရင်ဒီကိုယ်ပေါ်မှာပဲမကောင်းတာဖြစ်တယ်ဒီကိုယ်ပေါ်မှာကောင်းတာလို့ရင်ဒီကိုယ်ပေါ်မှာပဲကောင်းတာဖြစ်တယ်ဟာတော့ဘဝမဟုတ်တော့ဘူးဆိုဒီဘဝပဲလို့အဲဒီဘဝဖြစ်ပြီလို့ဆိုရင်ဟာဒါလို့ဆိုရင်တော့ဒါပဲလို့တော့ပေါ့စကလုံးတွေတွေးရပြီအဲ့ဒီခါကျတော့ဝိဘက်ဆိုတာဘာတော့တတ္တိဆိုတာဘာတော့ဝိဘက်ဆိုတာဟာကံရဲ့တတ္တိပဲလို့တော့ကံရဲ့တတ္တိကသွားတာလို့ပြောတတ္တိဆိုတာဘာတော့ဟောတတ္တိဆိုတာစွန့်ရည်ပဲစွန့်ရည်ဆိုတာဘာတော့စွန့်ရည်ဆိုတာကိုကနေပြီးတော့ဒီသူ့ကိုတခါတည်းဆဲပြလိုက်မယ်ဆိုရင်မဆဲဘူးတဲ့သူကိုမဆဲဝုံဘူးပေါ့နော်ဒါပေမဲ့သူကနေပြီးတော့ဒေါသလည်းကြီးလိုက်ဆိုဆဲပြလိုက်ပြီဆိုရင်နောက်တော့ဆဲဖို့ရအောင်ဘုံမလေးတော့ဘူးဒီလိုပေါ့ဟောဆိုသူကဆဲလိုက်တယ်ဆိုရင်ဆဲထက်တဲ့တတ္တိကဝင်သွားတော့တာပေါ့တတိဝင်သွားတော့အဲ့ဒီကံကတော့ပြီးသွားပြီကံကပြီးသွားပြီမဲ့ဆဲထက်တဲ့တတိကကြမ်းနေတာဟောနောက်ဖြစ်တဲ့စိတ်တွေမှာအဲ့ဒီတတိကဝင်နေပြီဆိုတော့အဲ့ဒီစိတ်တွေကဝိဘက်တွေဖြစ်နေတော့တာပေါ့နော်ဩတကယ်တော့ဝိဘက်စိတ်ဝိဘက်စိတ်ဆိုတာစိတ်ကတော့ယိုးစိတ်ပါပဲအဲ့ဒီစိတ်ကိုအဲ့ဒီကံရဲ့တတိဝင်သွားတဲ့အဲစိတ်ကြတဲ့ခါကျဝိဘက်စိတ်လို့ပြောတော့တာလို့ဩဒါလို့ဆိုရင်ဒါကံလုံတုံးကတတ္တိပေါ့နော်သူများတတ်တယ်ဆိုရင်တတ်တတ်တဲ့တတ္တိသူများပြည်စီခိုးမယ်ဆိုခိုးတတ်တဲ့တတ္တိသူများကိုလူယူမယ်ဆိုရင်လူယူဝတ်တဲ့တတ္တိမှန်ပါဗျာဟောဝိဘက်စီမှာရောက်သွားတာမှန်ပါဗျာဝိဘက်စီမှာအဲ့ဒါရောက်သွားတဲ့ခါကျအဲ့ဒီလူမျိုးလူစိတ်ကအာယုန်တွေကိုတွေ့တဲ့ခါကျတော့ဟဲ့ငါဒီဟာဒီလိုလုံးလို့ရတယ်ဟာငါဒီဟာဒီလိုလုံးလို့တော့မရဘူးဟာ ਨੇ သူကနေပြီးတော့အမြင်တွေဖြစ်တော့တာပေါ့နော်အဲ့ဒါတွေကကိလေသာတွေအမြင်တွေဖြစ်တော့လုံးချင်အဲ့ဒီလှုပ်ချင်တဲ့ခါကျတခါထပ်ပြီးတော့ဒီကံကတော့လှုပ်အောင်ပါပဲဆိုပြီးတော့ထပ်လှုပ်တဲ့ခါကျဟောကံဘက်ကိုပြန်လှည့်သွားတာပေါ့နော်အမှုဘက်ကိုပဲအမှုကထွက်လာတဲ့အရာကအမှုဘက်ကိုပဲပြန်ဆိုင်တာပေါ့နော်အဲ့လိုဆိုတော့ဒီအမှုရဲ့အမှုကြောင့်ဖြစ်တဲ့အမှုတတ္တိရဲ့အမှုတတ္တိကနေပြီးတော့တခါရဲ့အာယုတစ်ခုကိုညှိပြီးတခါလာတခါထပ်ပြီးတော့အမှုလှုပ်ချင်တဲ့စိတ်တွေထတာရဲ့အဲ့ထတာကကိလေသာတတ္တိယဝိဘက်ဟောကံကတော့လှုပ်ဆောင်ချက်ပေါ့
အဲဒီဟာဒီလောက်ကိုချက်လဲနေတာချက်လဲနေတော့ဒီလူတွေပါဒီချက်လဲချက်ကပဲအဲဆောင်ရွက်နေတာလို့ဟောအဲ့လိုဆိုတော့သူတန်တရားကသူအစတော့ကတော့ဟိုဘဝနေဒီဘဝလားဒီဘဝနေနောက်ဘဝသွားလို့ထင်းနေတာလို့ထင်းတော့တကယ်တော့တန်တရားဆိုတာဟာအဲပြောစင်တော့နေရာကြီးရှိရပါပေါ့လေဒါကြတဲ့အရှိအနေအနောက်စီးသလားဒီတန်တရားကြီးရပါမြောက်ကနေတောင်စီးသလားတောင်ကနေမြောက်စီးသလားနောက်ကနေရှေ့စီးသလားပေါ့ဗျာထက်ကနေအောက်စီးသလားအောက်ကနေထက်စီးသလားတန်တရားဆိုတာစီးသွားနေရမှာဘူးဗျာเนาะအာအဲ့လိုဟုတ်ဘူးဟာလို့အဲ့ဆိုရင်ရှိရမှာပေါ့လို့เนาะတကယ်တော့ဒုက္ခဘောမှာဒီကံကလည်းပဲလှုပ်တာလို့ဒီကံလှုပ်လို့ဘောတော့ဒုက္ခဘောမှာပဲနောက်ကံရောက်ကံချုပ်သွားတဲ့အခါမှာဖြစ်တဲ့စိတ်တရားဝိပဿနာစိတ်တွေဖြစ်တာလို့တဲ့အဲ့ကံလို့တော့တတ္တိတွေอ่ะအဲ့နောက်စိတ်ကိုကူးတာလို့ဟုတ်ပြီနောက်စိတ်ကူးပြီလို့ဆိုရခါကြအဲ့နောက်စိတ်ကအာယုမရှိဘူးအာယုမရှိတဲ့အတွက်သူမထအောင်သူကသူစိတ်ပဲဖြစ်နေတာပဲဒါကြောင့်မလို့အဲ့ဒီဝိပဿစိတ်ဖြစ်နေတာကိုဘယ်သူမှငါဒီဝိပဿစိတ်ဖြစ်နေတယ်လို့မသိဘူးဘာလို့လဲသူအဲ့ဒီဝိပဿစိတ်ထတာကိုသူမြင်မှမြင်ရတာမဟုတ်တာဟုတ်ဒါပေမဲ့လို့လည်းနောက်ထအာယုတစ်ခုတွေ့ပြီသူကံလို့တော့အာယုမျိုးတွေ့ပြီလို့ဆိုလို့ရှိရင်အဲ့ဒီအာယုနဲ့တရားဝိဘက်နဲ့သွားပေါင်းလိုက်အဲ့ဒီအာယုနဲ့တရားဝိဘက်နဲ့သွားပေါင်းလိုက်တဲ့အခါကျစိတ်တွေထလာစိတ်တွေထလာတဲ့အခါကျတော့အဲ့တော့လုတာတော့မရှိသေးဘူးပေါ့ထတာဟာရှိကြအဲ့ထတဲ့ဟာကအတင်းပူစားတဲ့အခါကျတော့ဟောလုဖြစ်ပြန်ရောဗျာကံရောက်သွားပြန်ရောဗျာအဲ့တော့ဩကံရဲ့ဝိဘက်ရဲ့ကိလေသာရဲ့ဆိုတာဒီလိုလို့ပြောမစင်တော့ကံကိုကြည်ရားဖြင့်လည်းဝိဘက်ဖြစ်တာကိုသိထားတယ်ကိလေသာကိုကြည်ရားဖြင့်လည်းပဲအော်ဝိဘကနေပြီးတော့ကိလေသာကိုဖြစ်စေတယ်ဆိုတာသိတာလေလို့အဲ့ဒီသုံးခုရဲ့ခြားခြားလဲတာကိုတကယ့်ကိုဟောထင်းထင်းရှားရှားကိုကပြီးပြင်းပြင်းမြင်သွားပြီဆိုတော့အဲငါတော့တန်တရားလဲတာတော့သိပြီဗျာလို့ဟောဖြစ်တော့တာပေါ့ဗျာနော်တန်တရားလဲတာသိပြီဆိုရင်တော့ဒါမြတ်စွာဘုရားကပြောတဲ့ဒီဒုက္ခနဲ့သမုဒယတို့ရဲ့တန်တရားလဲနေတဲ့ဖြစ်ရကိုမြင်သွားပြီမြင်သွားပြီဆိုတော့ဒါကြီးကတော့မကောင်းတဲ့ဟာကြီးဒုက္ခဆိုရင်မကောင်းတဲ့ဟာကြီးပေါ့ဗျာမကောင်းတဲ့ဟာကြီးဆိုရင်ဓာကြီးကောင်းဘယ်လိုလုပ်အောင်လဲဆိုတော့ဓာကြီးပြောပြန်လာဟာလို့အဲပြောပြန်လာဟာလို့ဆိုတာဆိုတော့ဒီတတိကိုပြင်ပြချင်တယ်မှန်ပါဗျာကျွတ်တော့တတိရှိမှန်းကိုမသိတာနော်မှန်ပါဗျာတတိရှိမှန်းကိုမသိပြန်လို့လည်းပဲသူကိလေသာထားတဲ့ဟာကိုကြည့်ပြီးကလာဒီကောင်ရှိလို့တာထားတာဟုတ်မှန်ပါဗျာအဲတတိကိလေသာထားတဲ့ဟာကိုကြည့်ပြီးဒီကောင်ဟာတတိရှိနေတယ်မှန်ပါဗျာဒီတတိရှိပြီမဲ့အဲ့ဒီအာယုံမရှိလို့ရှိရင်သူဝိဘက်မရှိဘူးလေအဲ့အဲ့ဒီတတိမရှိလို့ရှိရင်ကိလေသာမဖြစ်ဘူးပေါ့နော်အခုတော့အဲဒီတတိရှိနေတယ်ဆိုတာဒီတတိဘာကြောင့်ရှိရလဲဩဒီတတိကကံလုံးလို့ဖြစ်တာကံတော့လည်းအဲ့ဒီတတိရှိတာကံမရှိကံမလုံးဘူးခင်ရတော့အဲ့ဒီလုံးဝတဲ့တတိမရှိဘူးကံလုံးလိုက်တဲ့အခါကျမှအဲ့ဒါလုံးဝတဲ့တတိကရှိလာပြီအဲ့ဒီတတိကဒီနောက်စိတ်စီကိုဝင်ဖြစ်တဲ့ခါကျကိလေသာဖြစ်တာဩဝိဘက်ဖြစ်တာပေါ့ဗျာအဲ့လိုနဲ့ကလုံးတဲ့ခါကျအာဒါလို့ဆိုရင်အဲ့တော့ပြန်ပြီးတော့လှမ်းဒီကံကိုဖြတ်ပေါ့ဗျာမှန်ပါဒီကံကိုအဲနောက်ထပ်တော့ဘလောက်လှုပ်ချင်လှုပ်ချင်လှုပ်ချင်စိတ်ပေါက်တိုင်းမလှုပ်နဲ့တော့ဘလောက်စားရင်စားချင်စားချင်စိတ်ပေါက်တိုင်းမစားနဲ့ဘလောက်ဝှင်းချင်ဝှင်းချင်ဝှင်းချင်တဲ့စိတ်ပေါက်တိုင်းမဝှင်းနဲ့ပေါ့ဗျာနော်မှန်ပါဗျာလူတွေမှာတော့အဲ့ဒါလည်းတကယ်ရှိတယ်နော်မှန်ပါဗျာစားချင်တဲ့အတိုင်းမစားရင်လည်းစိတ်တစားဖြစ်တာဗျာမှန်ပါဗျာဝှင်းချင်တဲ့အတိုင်းမဝှင်းရလည်းစိတ်တစားဖြစ်တာဗျာမှန်ပါဗျာအဲ့ဒါလေးလည်းနည်းနည်းဖေးထွက်ပြီးပြောအောင်မယ်အရတော်နေတဲ့ဟိုကျုပ်မိတ်ဆွေဘုန်းကြီးတို့ကစာသင်ပေးဘုန်းကြီးတို့ကရှိလို့မို့ကျုပ်လမ်းလျှောက်သွားတဲ့အခါမှာကျုပ်ကလည်းအချင်းပြင်းနေရနေပြီးလမ်းလျှောက်ပြီးလမ်းဟိုမျိုးရောက်ဒီမျိုးရောက်နေအဲ့ဒီအရတော်နေတဲ့ရောက်တဲ့ခါကျသူကြောင်းတော့ဝင်တဲဦးပါပဲကွာဆိုတော့တင်ညာသုံးညာလောက်တဲလိုက်တာရောက်တဲ့ညာပဲအဲ့ဒီကပ္ပရဲ့အကြောင်းနဲ့ကျုပ်နဲ့ဆွေးနွေးခိုင်းတာဗျအဲ့ဒီဘုန်းကြီးသူနေခဲ့တဲ့ခါကျတော့ကျုပ်ကလည်းသူ့ပြောပြတယ်အဲသူကတစီရီအကြောင်းနဲ့တရေရီအကြောင်းတွေကိုလက်ခံဖို့ပြောတဲ့ခါမှာကျုပ်ကနေပြီးတော့ဟိုကျုပ်ကမေးစမ်းမှမယ်လို့ခင်ဗျားကိုဆိုပြီးတော့သူ့ကိုပါဠိလေးရွတ်ခိုင်းတယ်ယတနာသုတ်တံပါဠိပေါ့ဗျာယတနာသုတ်တံပါဠိရွတ်တဲ့ခါကျအဲယတနာသုတ်တံပါဠိရဲ့အနဲ့ပေးတာရဲ့မှားတာတွေကိုကျုပ်ကနေပြီးတော့သူ့ကိုပြန်ပြောပြတာဒါကဘယ်လိုပေးပါတော့ဒါဒီလိုပေးရင်မှားလားဒီလိုပေးရင်မှားလားဆိုမျိုးလို့တယ်ပေါ့နော်သူ့ပြောတဲ့ခါကျတော့အဲကျုပ်ဖက်တော့သူလိုက်လာတာပေါ့နော်လိုက်လာတဲ့ခါကျအဲဘုန်းကြီးယူတာဟာအဲ့လိုမျိုးလို့တိလို့ယူတာပဲလို့သ
ူကဒီလိုမျိုးလေးတော့ပြောလာရပါဗျာပြောလာပြီးရုပ်ကိုထောက်ခံတာလေးကတော့သူတို့ရွာနာမှာတဲ့ဆေးဆရာကြီးတယောက်ရှိတယ်တဲ့သူတို့ငယ်ငယ်တော့ပေါ့ရှိရပါတော့အဲ့ဒီဆေးဆရာကြီးမှာသမီးလေးတယောက်လည်းမွေးထားတယ်တဲ့အဲ့ဆေးဆရာကြီးဆိုလည်းခန်းခန်းထဲတယ်ကြီးဆိုတဲ့အခါကျတော့တဲ့သမီးလေးကိုလည်းတကယ်ကိုတိုင်တိုင်စီးစီးလေးနဲ့သူကအုပ်ချုပ်နိုင်တယ်တဲ့အဲ့ဒီသမီးလေးကတော့ရွယ်ရောက်ပြီးတော့ကျယူသွားတယ်ဆေးဆရာကြီးကနေပြီးတော့သူသမီးယူတာဆိုတဲ့အခါကျတော့သူကိုယ်တိုင်လည်းကိုယ်တည်းသူပြကောက်သူ့ထက်ကောင်းနေဆိုရဲဆေးဆရာလေးလည်းအမျိုးမျိုးကုတယ်ပြောကနေလည်းကုတယ်ဘာဟောတယ်ဘိန်းတော်နေလည်းကုတယ်ဘယ်လိုကုမရဘူးတဲ့မရတဲ့အခါကျနောက်ဆုံးမိကျတော့အဲကုစရာမရှိတော့ဘူးဆိုတော့လက်လွတ်ထားရပြောဗျာတမီးလေးကတော့ယူမလေးဖြစ်နေပဲနေနေတနေ့တော့ဖြစ်အဲ့လိုဖြစ်နေတဲ့တနေ့မှာဘုန်းကြီးပြန်ရှိတယ်သူတို့ရွာနာရွာတရွာပါအဲ့ဘုန်းကြီးပြန်ရှိတဲ့အခါကျတော့လူတွေလည်းပဲဘာကျွတ်တော့ရွာတယ်ဆိုတာဘုရားလည်းရှာရှာပါပါမို့လားဘုရားပွဲကြီးဆိုတာလည်းစီကစီပါပြီတဲ့လို့ဆိုတော့တခြားပွဲတွေနဲ့ကိုမတူအောင်စီတယ်လေအဲ့လိုစီတဲ့အခါကျလူတိုင်းလည်းပဲဘုရားပွဲကိုမသွားဘူးတဲ့တွေ့လို့လည်းမရှိတလို့ပဲမို့လားအဲ့တော့သွားကြတဲ့အခါကျတော့မေးကြီးလုတဲ့သူကသူ့သမီးလေးကိုမေးတယ်တဲ့အဲ့သမီးအဲညီမဘုရားလိုက်ချင်မူလားလို့ပြောတယ်လိုက်ချင်တာပေါ့လို့ပြောတယ်เออเนี่ยพ่อพี่เปลี่ยนไล่ขึ้นเลยส่วนแกเบวอซ่าฤวุบีไล่มาแล้วเลยไม่ขะจ๊ะยอดมีเลวุขึ้นเลยเลยยอดมีสว่าแล้วชี้ขาก็โปดมีเลวุเปียเนาะโปเบดมีเลยส่วนแล้วขะจ๊ะไอ้แม้อ่ะแหละเว้ยตัวไม่จุผู้เปียเนาะโปเยแม้เนี่ยอ่ะยอดเยแม้เนี่ยอ่ะไม่จุผู้ซูเลยโปแม้เลยเปียเนาะตัวอ่ะแหละพุ่นเลยโปแม้เลยเว้ยพอเนาะအဲ့လိုဆိုရောဒမီဆိုလဲတော်တော်ကိုဂုံတိတ်ခါရှိတယ်ဗျရှေးခါတော့ဗောဗျာနော်အဲ့ရောဒမီဝှချင်တယ်ဆိုတော့သူကလည်းတော်တော်ဖိုးတန်နဲ့တူတယ်ဗျာနော်ကဲကဲကျမယောက်ျားဗောကျမသမီးလေးရောဒမီကိုဝှပြီးတော့အဲ့ဒီဖိုးပြောင်းလိုက်ချင်တယ်လို့ပြောတယ်ကျမကတော့ရောဒမီဝယ်ပေးပြီးတော့ပဲဖိုးပြောင်းကိုထည့်လိုက်ချင်တယ်ဗောနော်အဲ့ဒါအဖေကြီးကခွင့်ပြုပါဗောအေးထည့်လိုက်ကွာဗောဟောအဖေကြီးကလည်းပြောတဲ့ခါကျသူလည်းတကယ်ကိုမဆန်နေအများကြီးပေးပြီးတော့ဘိုးဒီမီဝဲဝဲပြီးတကလားအဲ့တော့တခါလေအဲ့ဒီဘွဲကိုအလိုက်ခိုင်းထားကားတဲ့ယူယောကပျောက်သွားတာတည်းဗျာဟုတ်နော်အယူယောကပျောက်သွားတယ်ဆိုတော့ဘာလို့ပျောက်တာလို့ဆိုရင်တော့ तू ကပြောလို့ဆိုတော့လူလိမ္မာတမီးလေးကိုဗျာလူလိမ္မာတမီးလေးဆိုတဲ့အခါကျဘာမှမပူဇော်ဘူးမပူဇော်ရက်ဘူးအဖေတို့အမေတို့ပေါ်မှာပေါ့နော်ဘာမှမပူဇော်ရက်ပဲသူလိုချင်တဲ့ဟာတွေကိုငုံထားမြုံထားတယ်လေ။ငုံထားမြုံထားရဲ့ကနေပြီးတော့သူကနောက်ဆုံးမှကျတော့စိတ်တွေကြီးကြီးရောက်တော့နေဝိုးတော့တာတွေဖြစ်ယူလာတာပဲလေဒါ။ဟုတ်ပါဗျာ။အဲအဲ့ဒီခါမှာအဖြေတစ်ခုထုတ်လိုက်တာကတော့ဟောသူ့ရဲ့အမေလုတ်တဲ့သူကနေပြီးတော့ဖုံးပြန်ပွဲထည့်ပေးတာပေါ့ဗျာ။အယူပြောက်သွားတာတည်းဗျာ။ဟုတ်နော်။အဲသူဝှချင်တာလေးကိုသူကတောင်းဆိုပြီးတော့ဝှခွင့်ရသွားတာဟုတ်ပါဗျာ။အဲဝှခွင့်ရတဲ့ခါကျအဲ့ဒါလေးဝှပြီးသွားရင်ကနေပြီးတော့ယူပြောက်သွားတာတဲ့အင်းဘုန်းကြီးပြောတာမှန်ပါပဲတဲ့အဲ့ဒီအဖြစ်ကြီးဟာတော့ဒီလိုလူတိုင်းသိနေကြတာတဲ့ဒီလိုနေပါတဲ့ဘာဖြစ်လို့ဆိုတာလည်းမသိဘူးတဲ့အခုပြောတဲ့ခါကျမှနေနေအဲ့ဒီဘိုင်းဟာထင်ရှားလာတယ်လို့အဲ့ဒီလူကပြောတာပေါ့ဗျာနော်စိတ်တစပဲဆိုတာပေါ့ဗျာဆိုလိုတာကတော့လူဟာကိုလုံးချင်တာကိုပူဇာရင်လဲအပူဇာခံရတဲ့လူကမကျေနပ်ဘူးဟုတ်ဘူးနော်မပူဇာဘဲနဲ့နေပြရင်လည်းပဲဘုရားခါတဲ့သူကကျေနပ်ပြီမလို့လည်းပဲပူဇာမယ်လူကမကျေနပ်ဘူးဟောအဲ့လိုဖြစ်တဲ့အခါကျတော့သူကတဲ့သူအဲပူဇာမယ်လူကမကျေနပ်လို့မကျေနပ်တဲ့အကြောင်းလဲသူကနေပြီးတော့လိမ္မာတဲ့ကလေးလေးဆိုတော့ပြခွင့်မရှိဘူးဟောအဲ့ဒီအခါကျသူလည်းယူသွားတာလို့သူလည်းပြောရမှာပေါ့နော်ကဲအဲ့လိုမျိုးကလေးအဲချုပ်ကိုအဲ့လူတယောက်ကနေပြီးတော့တုံ့ပြန်လိုက်တာကိုသိရတယ်ပေါ့ဗျာဟာဝမ်းသာလိုက်တာဗျာလို့အဲ့ဒါလည်းတကယ်အဖြစ်ကလေးပဲလို့ဒါတကယ်ဖြစ်ရမယ့်အဖြစ်ပဲလို့မတော်တဆနဲ့အဖြစ်သွားတာဗျာလို့အဲအဲ့လိုလေသူလည်းပြောခဲ့ရတယ်ပေါ့နော်အဲအဲ့ဒီကြောင့်ပါပဲပေါ့နော်ရွာနာမည်တော့မေ့နေတယ်ဗျာအဲရွာတော့ထင်ရှားတဲ့ရွာပါပဲအဲထင်ရှားတဲ့ရွာရဲ့ကြောင်းပဲအဲအဲ့ဒီကြောင်းပါအဲအဲ့လိုလေဒါတွေ့ရအဲ့တော့ဆိုလိုတာကတော့ဖြင့်လူတွေမှာစိတ်တစားတွေကလည်းဖြစ်ကြတာဗျာနော်တချို့ကြတော့လည်းပဲပူဇာလွန်းတဲ့အတွက်ဒီကလေးကိုဒုက္ခပေးကြရတော့တာပေါ့နော်တချို့ကြတော့လေလုံးဝကိုမပူဇာတဲ့အတွက်
ပျော်မွေ့ပြီးတော့နေနေရတဲ့အဲ့ဒီကလေးကအဲ့ဒီထောင်ခံရသွားတာပေါ့ဗျာနော်။ဟိုကလေးလည်းခံရတယ်၊လူကြီးလည်းခံရတာမျိုးရှိနေတယ်လို့ဒီလိုပြောကြဆိုနော်။ပူဇာလွင့်လည်းလူကြီးကလည်းပဲသုံးမရတာများတဲ့အခါကျတော့လူကြီးနဲ့ကလေးနဲ့မတည့်တော့ဘူးဆိုတဲ့အခါကျတော့လူကြီးလည်းဒုက္ခရောက်တယ်၊ကလေးလည်းပဲမဟုတ်တော့ဘူး။အခုကျတော့ကလေးတက်တဲ့တခါလည်းဒုက္ခခံသွားတယ်လို့ဒီလိုပြောကြပါဆိုနော်။သူလူကျင်တာတောင်သူမပြောရဲဘူး၊သူမပြောရက်ဘူးဆိုလို့ရှိရင်သူမတောင်းရက်ဘူးပေါ့ဗျာနော်။ရှိခါကဆိုတော့ဆင်းလဲဆင်းရဲကြတာပေါ့လား။ဘူကောင်းလေးတွေဝှဖို့ဆိုတာလည်းတထဲဆိုတထဲမို့လို့တတော်ကိုခဲခဲခက်ခက်ပေါ့လား။အဲ့လိုဆိုတဲ့အခါကျတော့သူကလည်းပဲအဲ့လိုမျိုးလို့မပူဇာဝတ်နာနေမှာပေါ့တော့။အဲနောက်ကြတဲ့အခါကျပူဇာတာရဲ့လို့မဟုတ်ဘဲနဲ့ရှောရှူမေးလို့ရှောရှူသူပြောချင်တယ်လို့ပြောလိုက်တာလေဖြစ်သွားတဲ့အခါကျရှောရှူရှူရှူလေးနဲ့ဖြစ်ထွန်းရရှိလာတဲ့အခါကျတော့ဟောသူယောဂပြောက်သွားတာဗျာနော်။အဲ၃နှစ်လောက်အဲ့လိုဖြစ်ပြီးကိုပျောက်သွားတာတည်းဗျအဲ့လိုယူတာလေကဲအဲ့လိုသိရတယ်ပေါ့နော်အဲ့တော့ပြောမစင်တော့ဒီစိတ်ကတကယ်ကိုခက်ခဲတယ်လို့ဒီလိုပြောကြဆိုပေါ့နော်အမှုတွေပဲဗျနော်ခုနတော့ဒီကလေးမလေးရဲ့အဲသူလိုလားနေတယ်သူအပြိုဖြစ်နေပြီဆိုရင်အပြိုတယောက်ဟာအဲသူ့ကိုသူစကြင်နေရမှာမဟုတ်လားဘာလို့လို့ဆိုရင်တော့အဲကောင်းကင်လေးတယောက်ဟာပြိဿကူသွားတယ်ဆိုရင်ကောင်းကင်လေးတွေကိုကြည့်ရမှာမဟုတ်လားကောင်းကင်လေးတယောက်ကလည်းပြိဿထဲသွားတယ်ဆိုရင်ကောင်းမလေးတွေကိုကြည့်ကြရမှာမဟုတ်လားအဲကောင်းမလေးတွေကိုကြည့်တဲ့ကောင်းကင်လေးဟာသူ့ကိုယ်သူလည်းပဲခါတယ်ကောင်းမလေးတွေကြည့်ကြအောင်သူကနေပြီးတော့သူ့ကိုယ်ကာယရှိနေဖို့အတွက်ပြင်ဆင်ကြမှာပေါ့နော်ကောင်းမကလေးကလည်းပဲသူ့ကိုယ်ကောင်းကင်လေးတွေကကြည့်ကြအောင်အတွက်သူကနေပြီးတော့ပြင်ဆင်ရမှာပေါ့နော်အဲပြင်ဆင်ကြမှာပေါ့နော်အဲ့လိုပြင်ဆင်လိုက်ပါလေကောင်းကလေးတွေကလည်းသူ့လည်းစိတ်ဝင်စားပါကောင်းမလေးတွေကလည်းပဲပြင်ဆင်တတ်တဲ့ယောက်ျားလေးကိုစိတ်ဝင်စားပါပေါ့နော်အဲအဲ့လိုဖြစ်မှတယောက်နဲ့တယောက်ကလည်းပဲဒါตายာကြရပါမဟုတ်လားဒါလည်းပဲလူတယောက်နဲ့တယောက်ရဲ့ဒါမူပေါင်းဏိကာမျိုးမဟုတ်လားအဲ့ဒီအဖြစ်ကိုတော့ဘာမှကိုအဲလောက်ရှားမရှိဘူးလို့ဆိုတဲ့အခါကျတော့သူလည်းပဲစိတ်ကုန်ပါပေါ့နော်စိတ်ပြက်ပါပေါ့အဲ့ဒါကနေပြီးသူလည်းပဲစိတ်မကောင်းဖြစ်သွားတာယူသွားတာလို့ဒီလိုပြောကြဆိုပေါ့နော်အဲအဲ့လိုဖြစ်တယ်ဗျအဲလိုဆိုတော့တကယ်တော့ဟောဒီအမှုကတော့တော်တော်ကိုခဲရင်တယ်လို့ပြောကြဆိုပေါ့နော်အဲကျုပ်လည်းပဲကန်တရားအကြောင်းလေးကိုပြောတဲ့အခါမှာကန်တရားကိုလူတိုင်းပြောနေမယ်တကယ်ကန်တရားအစ်စ်အမှန်သိတဲ့ဟာကိုတော့ဖြစ်ဘယ်သူမှမပြောကြတဲ့အတွက်ဒါလေးကိုဖိပြီးကျုပ်ကလည်းပြောနေတယ်လို့မှတ်ပါဗျာနော်ဟောဒီကန်တရားဟာတော့ဖြစ်အဲ့ကန်တရားယူရင်လည်းခင်ဗျားတို့လည်းပဲလူကွဲဖြစ်သွားမှာနော်လူအုပ်စုနဲ့လူအုပ်စုကမယူမမယူတာဟောနော်လူအုပ်စုကမယူတာဆိုတော့ဟာမင်းအရင်တမျိုးပဲကွာကျိုးတို့ကြောင့်တော့ကြီးယူနေတာပဲဆိုပြီးတော့ကို့တော်မှစကားမျက်နှာလွှဲရင်လွှဲသွားကြတော့မှာပေါ့နော်ကဲလွှဲရင်လည်းလွှဲกว่าဆိုပြီးတော့ပြောရတော့မှာပေါ့နော်တကယ်တော့ကိုကမှန်းနေပြီဆိုရင်တော့နောက်တင်းမြတ်တဲ့လူတယောက်နောက်တင်းမြတ်တဲ့လူတယောက်နဲ့တော့တွေ့မှာပါဗျာနော်ကျိုးတို့ငယ်ငယ်တော့ကနေပြီးတော့ဒီအသိအမြင်လေးသိပြီလို့ဆိုတဲ့အခါဆိုရင်ဘသူကဖြစ်ဖြစ်ကျိုးတို့မျက်နှာလွှဲလွှဲသွားတာပဲဟုတ်နော်ဘသူအဖြစ်လွှဲလွှဲသွားတာပဲဘာဖြစ်လို့လဲလို့ဆိုလို့ရှိရတော့အဲကျုပ်တို့ရဲ့ဒီတရားဓမ္မစကားဟာတော့ဖြင့်ဘယ်လိုမှတရားဓမ္မစကားလို့လည်းမထင်ဘူးကိုမထင်တာဆိုတော့လွှဲတာပေါ့နော်တခါတော့ကျုပ်ကဆုံးကဟိုရောက်နေတယ်အဲ့ဒီအိတ်တွေကိုပေါ့နော်အဲအဖွားကြီးတယောက်ကလည်းအဲ့ဒီကိုရောက်နေရွာထဲကတကြီးကတော်ကြီးလို့ပြောတယ်အဖွားကြီးကဖွားကြီးရွှေပြည်တင်ဖုန်ကြီးကိုတွေ့ဘူးသလားပေါ့တွေ့ဘူးဟုတ်တယ်ကျုပ်လည်းရှိတယ်နော်ကျုပ်လည်းရွှေပြည်နေဘုန်းကြီးမမတည်ဘူးလေတွေ့ရောဘူးတဲ့အဲ့လိုဆိုရင်ရွှေပြည်နေဘုန်းကြီးများမတွေ့ကြဘူးလားမတွေ့ကြပါဘူးတဲ့အဲ့ဖခင်ပြန်ပြောတာနော်ဘာဖြစ်လို့ဒုန်းလို့ဆိုတော့မလေးဖခင်တော်ရှင်မခိုးရဘူးလို့ပြောတယ်ပေါ့ဗျာပြောဖခင်လည်းစွန့်တော့မကရဘူးလို့ပြောတယ်ပေါ့ဗျာနော်ဘယ်နဲ့တော့ပေါ့အခုလောက်တခါတည်းဒီဘာသာရေးရဲ့စွန့်တော့ကတ်တာတွေလို့ရှင်ခိုးတာတွေလို့ဆိုတဲ့ဟာတွေကိုပဲလလုပ်ပြီးသူကတားရတယ်လေတဲ့ဒါကိုတိုင်းကူကသူကပါနေတာနဲ့ဟောကျွတ်တို့အပြည့်ပြောတော့တာမဟုတ်လားအဲ့ခါကျတော့အဲ့ဒီအိရှင်ကလည်းပဲငြိမ့်နေလိုက်တာပါပဲဒါရွှေမင်းတဲ့ဘုန်းကြီးပဲလို့ကျွတ်ကမပြောတော့ဘူးရည်လားမပြောတဲ့ခါကျဟောလည်းရွှေမင်းတဲ့ဘုန်းကြီးမှမသိတာဆိုတော့လည်းပြီးတာပါပဲဒါအဲ့လိုဖြစ်သွားဆိုလိုတာကတော့မသိတဲ့လူတွေကလည်းကျွတ်တို့ကြာဘူးနာဝရှိနေတာဖြစ်တဲ့အတွက်ညှိငွေနေကြတာပဲလို့ဒီလိုပြောရမှာပေါ့နော်ဒါဘာလို့ညင်းငွေတာလဲလို့ဆိုတော့သူတို့ယူတဲ့ကံမျိုးကျွတ်တို့ကလုံးဝမလုပ်တာဘာဖြစ်လို့သူတို့ယူတဲ့ကံမျိုးမလုပ်တာလဲလို့ဆိုတော့ကျွတ်တို့ကသူတို့ယူတဲ့ကံမျိုးကိုယူတာကိုပြက်စီတာရှိဘနာဝါမယူလိုက်လို့
အဲ့ဒီကံကိုယူနိုင်တာကရှင်းဘွားနောက်ဘွားတွေကိုလက်ခံထားလို့သူတို့ကလက်ခံထားလို့သူတို့ကံကိုယူနိုင်တာကျွတ်တို့ကသူတို့ရဲ့ရှင်းဘွားနောက်ဘွားအယူကိုကျွတ်တို့ကနေပြီးတော့မျက်နှာလွှဲထားလိုက်ပြီလို့ရှင်တော့ဟောကံလည်းပဲပါသွားပြီကံလည်းမျက်နှာလွှဲတဲ့ထဲပါသွားပြီဒီဘက်ဘွားမှာတယ်ပဲအဲ့ဒီကံရဲ့အယူကဖြစ်တော့မှာလို့ဆိုတော့ဟောဒီဘက်ဘွားတဲ့တဲပါတယ်ဖြစ်တာဟုတ်ကြသူတို့ကလက်မခံနိုင်ဘူးလက်မခံနိုင်တဲ့ခါကျကျွတ်တို့ကဒါမိစ္ဆာတိတိပဲတဲ့သူတို့ကထင်ကြတော့တာပေါ့နော်တကယ်တော့သူတို့မိစ္ဆာတိတိဖြစ်နေတာကိုသူတို့မိစ္ဆာတိတိဖြစ်တယ်လို့မသိဘူးပေါ့ဗျာနော်ကဲအဲ့လိုဖြစ်တဲ့အတွက်ဖြစ်တာဆိုတဲ့အကြနေကွာလို့ဒါဆိုရင်တော့လို့ငါဖျားစီကိုသွားတော့ကဖျားဟောတဲ့တရားတွေကိုငါလက်လမ်းမိတလို့တခါတည်းတွေးခေါ်ပြောပြပြီးခါလာငါလှုပ်တယ်လို့လို့ငါတို့ရဲ့ပုံပါလေးထားတဲ့လူလေးတွေကိုလို့အဲသူတို့လည်းပဲအဲ့လိုမျိုးလိုငါလှမ်းတယ်လို့သူတို့လှမ်းနေအောင်တည်းဆိုတော့ဘုရားဟောထားတဲ့တရားတွေဟာပါဠိလိုတွေရှိတယ်ပါဠိတွေကိုမြန်မာပြန်ထားတာကြီးတွေလည်းမြန်မာပြန်ပါဠိတွေလည်းပဲအရှိလျားကြီးတွေဟုတ်လည်းမဟုတ်ဘူးသူတို့ကလည်းနော်ဆရာကြီးဦးမင်းစုဝန်တို့ဘသူတို့ဆိုတဲ့ဟာတွေပါတယ်ဒါကဘာကြီးမှာဘာသာပြန်ထားတာပါဗျာမလီဒါကြီးဆိုတော့သူတို့ကလည်းပဲမြန်မာစာဝိဇ္ဇာကြီးတွေဆိုတဲ့အခါကျတော့တော်တော့ကိုသူတို့လည်းအလေးထားကြတာပေါ့လားအဲ့တဲ့ဟာနဲ့ကျွတ်တို့တည်းမတူဘူးလို့ဆိုတော့ပါကျွတ်တို့ကဘာဝိဇ္ဇာမှမဟုတ်တဲ့သူဆိုတဲ့အခါကျတော့ဟောကျွတ်တို့လည်းပဲအလေးမထားတော့ဘူးဗျာနော်အဲ့တော့အဲ့လိုမဖြစ်ရလေအောင်ကိုယ့်နောက်ကိုလိုက်ကြတဲ့သူလေးတွေဆိုတော့အဖတ်ရအောင်ဆိုပြီးတော့ကျွတ်ကလည်းဒါဖရာရဲ့ဟောကြားခဲ့ချက်တရားတွေ4000ကျော်လောက်ကိုအဲဘာသာပြန်မယ်ကွာလို့ဘာသာပြန်တာမှတကယ်ကိုတို့တို့လေးပြန်မယ်လို့တို့တို့လေးပြန်တာလဲနားကိုလဲအောင်အတွက်ဖះကဇီတော်เจ้าပန်နေတယ်ဆိုရယ်အဲ့ဖះတင်တွေ့မဲ့လူကဇီတော်เจ้าကိုလာလာပြီးစကားလာမြတ်စွာဘုရားကိုရှိခိုးဥတည်လို့ရှိခိုးဥတည်လို့ပြီးဆိုရယ်မြတ်စွာဘုရားရယ်လဲနှုတ်ဆက်လိုက်တော့ဘုမြတ်စွာဘုရားကိုရယ်လဲသူကနှုတ်ဆက်လိုက်နှုတ်ဆက်တာကတော့မြတ်စွာဘုရားကဘယ်လိုတရားတွေပြန်ကျင့်သုံးနေတော့ဘုရားလို့ဆိုလဲဒါတော့တကားစာတုတ်ဆက်တာပေါ့နော်အဲဖះတုတ်ဆက်တာကတော့တကားဘယ်လိုတရားတွေပြန်မင်းတို့ကျေသုံးတရားတုံးလို့ဖះနှုတ်ဆက်တာဆိုရင်လည်းဖះအရင်နှုတ်ဆက်ပေါ့နော်တယောက်ယောက်ကအရင်နှုတ်ဆက်တဲ့စကားလေးပြောလိုက်ပြောပြီးသားရဲ့ဟိုသူကလည်းဖြေလိုက်ဟိုသူကဖြေတာရဲ့ပါရပန္နာဆိုရင်လည်းတောက်သူကဒီတစ်ခါပြန်ပြောလိုက်အဲ့လိုတဲ့စကားတွေပဲအပြန်လှမ်းကြီးတယ်ပြောတာပေါ့ဗျာတော့အဲဖះနဲ့အဲ့လာတွေ့တဲ့တခါနဲ့အပြန်လှမ်းပြောတာဆိုတော့အဲတသုတ်ပြီးသွားရောအဲ့တသုတ်ပြီးသွားတဲ့ကြာဒီတသုတ်ကဖတ်လို့နားပလဲတာလို့မရှိနိုင်ရဘူးပေါ့တော့စကားပြောတာကိုအဲ့အဲ့လိုမျိုးလေးဖြစ်အောင်ရေးပါပဲကွာဆိုပြီးတော့ကျုပ်ကလည်းရေးတာပေါ့ဗျာအဲ့လိုမျိုးလူရေးတာကဟိုတော်ဆောဆောတော့ကတော့ဒီကဘီစီဘာနီကယ်ကိုပြောင်းရေးလိုက်တယ်အဲ့တော့ကြတဲ့အခါကျတော့ဒီကနီကယ်လည်းရေးခြင်းနဲ့တာယုဒ္ဓနီကယ်လည်းရေးခြင်းနဲ့အင်ဂုတ္တရနီကယ်လည်းရေးခြင်းနဲ့ဆိုတော့အဲ့နီကယ်တွေအကုန်လုံးကိုရေးပြန်လို့ဆိုကြဒီလိုအပြာဝုတ်ဖြစ်တဲ့အခါကျမှအဲနိကေတွေကိုနိကေ၄ရပ်ကိုတော့ရေးတယ်နိကေ၁ရပ်ကတော့ပထမဆုံးတော့အကြက်တိုးတဲ့နိကေလည်းမဟုတ်ဘူးရှည်တဲ့နိကေလည်းမဟုတ်ဘူးအလဲလက်နိကေပေါ်ဆိုပြီးတော့အဲအဲ့ဒါကိုဘိစိဘနိကေကိုဒါရေးလိုက်တာအဲသုံးပေါင်း150လောက်ပေါ့ဗျာသူကတသုတ်စာအုပ်3ဟုတ်ရှိစာအုပ်တုတ်ပါအဲသုတ်တပေါင်း50ပါတာဆိုတော့အဲ3ဟုတ်ဆိုတော့150လောက်ပေါ့တော့အဲ150ဆိုတဲ့ဟာဒါလည်းပါတာလည်းရှိသေးတယ်150လို့ရေးတဲ့ဟာက150နဲ့5တုပ်လို့ပါတော့လည်းရှိသေးတာဗျာနော်ဥပမာလို့ပဲဗတိကာရဘတုပ်ဆိုပြီးတော့ရှိတယ်ဗတိကာရဘတုပ်ဆို3တုပ်လောက်ရှိရှင်းတယ်တခါလဲအဲဆရာတသာတုပ်2မျိုးပြောလိုက်ပြောသွားဖျားပြောရဟာဟို2မျိုးပြောလိုက်နောက်ရှင်ပါရှင်ကိစ္စရဲ့နားနေပြောတော့2မျိုးပြောလိုက်နေသတိပြရတဲ့ခါလေးကိုဒါအဲဗတိကာရပါဆိုရအောင်ဗတိကာရတဗတိကာရတဟုတ်တယ်အဲဗတိကာရတဆိုတော့ဒါတကူတဲ့အဲချက်တာတဲ့သူလို့ဆိုတဲ့အထိပ္ပာယ်ရောက်ပါတယ်တော့ကောင်းတော်ညင်တညင်ဟမ်ကောင်းတော်ညင်တညင်ရှိတော်ရဟဟုတ်တော်ဒါတဏီတဲ့နဲ့ကိုတခါတဲ့လူကောင်းဖြစ်တဲ့ရဟပေါ့တော့အဲဆိုတော့ဘာဆိုလို့လဲတော့50တုပ်ရှိရတဲ့အဲဒီကဲတကူဥစားတော်ဟာ50တဲ့2တုပ်3တုပ်တွေလည်းဖြစ်ဖြစ်လာတယ်လို့ဆိုရဲကြောင်းလင်းပြောတာပါအဲ့ဒါလေးဆက်ပြောတာပါဒါဆိုလိုတာကတော့အဲ့ဒီနိဂယ်တွေအကုန်လုံးကိုဖတ်လိုက်လို့ရှိရင်ဘုရားတဲ့ခါတဲ့
တရတတိနေရတယ်လို့ဖြစ်သွားတယ်။ဘုရားပြောစကားတွေကိုတတုတ်တိုင်းတတုတ်တိုင်းပါဘုရားပြောစကားတွေရှိတာဟုတ်အဲ့တော့ဟိုသူကပြောလိုက်ဒီသူကဘုရားပြောလိုက်ဘုရားပြောလိုက်ဟိုသူကပြန်ပြောလိုက်တဲ့သိလဲရှိတာပေါ့တပြက်တာကြော်ကြော်ကလေးလောက်သာပြက်တာတပြက်တာကြော်ကြော်ကလေးလောက်ပဲရှိတာပေါ့နော်ဘလာစာရွက်တဲ့တပြက်တာခွဲလောက်ဒီလောက်ပဲရှိတာပေါ့ဒါဆိုတော့ဘယ်မတိတိုင်စရာဖြစ်ဘူးအဲ့လိုဖြစ်တဲ့အတွက်ဘုရားနဲ့ကိုယ်တည်းယဉ်နှီးသွားပြီဆိုရင်တော့ဒါဖះမဟုတ်တဲ့သူတွေပြောတဲ့ဟာတွေတော့ဝေးသွားပြီပြောကြသဘောတော့မှန်ပါဗျာဟောအဲ့လိုဖြစ်အောင်ငါလူတွေအတွက်တော့ဒါလေးတော့ရေးရပါပဲဆိုတော့အဲ့ဒါတော့ဒီအပြာဝတ်တဲ့ဝတ်ပြီးတဲ့နောက်ပိုင်းကျမှတော့လဲသွားပြီးတော့အဲ့ဒါရေးရတယ်ဗျာနော်ဒါတော့မဖြစ်နိုင်ငါအဲ့ဒါရေးလို့တော့မပြီးနိုင်ပါဘူးလို့တော့ထင်တာပေါ့ဒီပေမဲ့လည်းမပြီးပြီးွားလို့ရေးရပါပဲလို့ဒါအဲ့တော့ပြီးလဲပြီးသွားတာပါပဲဗျာ။ကြိုးစားပြီးရေးလိုက်တာဆိုရဲကြတော့လည်းလဲရတယ်ပြီးတော့ညတည်းအထိရေးတာပဲစားချိန်လေးလောက်ပဲခြံထားပြီးတော့အဲ့လိုရေးလိုက်တာတကယ်ကိုပြီးသွားတယ်ဗျာ။ပြီးသွားအဲ့စာကလေးကစာပြန်တာလေးတစ်ထောင်ဝန်းကျင်လောက်ပဲရှိတယ်ဗျာ။တစ်ထောင်တုံးကြော်တဲ့ပုံမရှိဘူး။အဲအဲ့လောက်ဆိုတော့ဟာဒီစာဟုတ်ဟာငါတို့ဖះရှစ်ခိုးနေကြပါဆိုတာတည်းဖះမတိပဲနေရှစ်ခိုးနေကြပါဆိုတာတည်းဖះတိအောင်ဖះရပါဟာလို့ပြန်ပါတိအောင်ဖတ်တာဘုရားကိုညွတ်တာညွတ်နိုင်တာပဲဒီမှာအဲလိုဖြစ်တဲ့အတွက်အိ္သာဟုတ်အဲကျုပ်လည်းပထမဆုံးဒုတိယထောက်ပကြခင်ကလေးကအဲရေးပြီးတော့ဖြတ်မှုပဲလို့လှုပ်ထားတာအဲထောက်ဒုတိယထောက်ကြတဲ့အချိန်ရောက်လာတဲ့အထိအဲ့တော့ကွန်ပျူတာတွေလည်းမပေါ်သေးဘူးဗျဒီမှာမပေါ်သေးဘူးလို့ဆိုရဲစာကူးဆက်နဲ့ပဲကူရမယ်ပုံတရားရှိစာကူးဆက်ကတော့အဲ့တော့ပေါ်စားမြုပ်နေပြီအဲစာကူးဆက်နဲ့ပဲကူရမယ်ဆိုပြီးတော့အကူရအတွက်အဲလူကျင်တဲ့လူကပစ္စံတရားစီပေးကြာဆိုပြီးတော့တရားစီလောက်တော့ပေးထားကြတကယ်တော့တရားတော့မကြတော့ပါဘူးကူရပေါ့အဲ့တော့တရားလည်းခုတန်တာဘုရားတော့အဲ့ဒါမကူပြည့်ဘူးကျုပ်ထောင်ထဲရောက်သွားတယ်ကြာသူတို့ပဲပြန်ပေးလိုက်ကြတယ်ပေါ့ပြန်ပေးရလူကလည်းကဲပြန်ပေးဒီမှာနေရတာ33လောက်ပါတော့ဆိုပြီးတော့ပြောတဲ့သူလည်းပြောလို့300တည်းတူတယ်ဗျာတော့အကျိုးလက်ထောင်းတဲ့ခွန်းတဲ့ခွဲလောက်ကြာသွားတယ်ဟုတ်ဗျာနော်အဲပြန်လာတဲ့ခါကျတော့ကွန်ပျူတာတွေကဘောနေပြီအဲပုံလေးစက်တွေကလည်းဘောနေပြီဗျာနော်အဲဘောနေပြီဆိုတဲ့ခါကျအဲ့ဒါတွေနဲ့ဒါတက်ရပဲဆိုတော့နှိပ်လိုက်တယ်နှိပ်ပါတယ်အခုတော့နှိပ်ဖြစ်လဲသွားပါပြီလို့ပြောကြတယ်နော်အဲ့တော့အဲ့ဒါကိုမင်းတို့သုံးကြဟာအဲ့ဒါကိုဖတ်ကြအဲ့ဒါကိုဖတ်လို့ရှိရင်မင်းတို့ဘာမှဖြစ်ဘူးလို့အဲ့ဒါကိုဖတ်တဲ့အတွက်မင်းတို့ရဲ့အတိတဲမှာဖတ်တာတော့ကိုယ်ဖတ်စာမရှိတဲ့အတွက်တော့နင်းနေတော့ခက်ချင်တော့ခက်ပါဘောလို့ဒါပေမဲ့အပြောဆိုတွေပဲပြောထားတာဆိုတော့တကယ်ပခက်တိုင်ဘူးလို့အဲ့တော့ဖះစီကိုမင်းတို့ရောက်သွားမယ်လို့ဖះနဲ့ယဉ်ညိသွားမယ်လို့ယဉ်ညိသွားရင်မင်းတို့ဘယ်လိုမှမမနိုင်တော့ဘူးလို့အဲအဲ့လိုလေးပြောရတယ်ဗျာနော်အဲ့ဒီစာကလေးလည်းအခုတော့ကုံတောင်းကုံလားမသိဘူးကြိုလည်းပဲအဲ့တော့ဘယ်ထောင်လောက်ရဲ့လိုက်တာပါလဲနော်2000ဟုတ်လားဟုတ်ကလား1000လောက်ပဲတပြီတော့သူ့စီမှာရှိတယ်ဗျာတပြီတော့ဟုတ်ပြီတော့ပြီးတာပါတယ်။ဩဟုတ်လားဘယ်လိုလဲပေါ့ပါလေ။မှန်ပါဗျာ။မှန်ပါဗျာ။ဖတ်ပါဗျာတော့။မှန်ပါဗျာ။ကြိုးစားပြီးတော့ခင်ဗျသမီးတော်လေးတွေလည်းပဲပြီးပါပြီးဖတ်ပါဗျာ။အာနာနဲ့ဘာသာတာသနာဝရှိလား။မရှိမရှိဘူး။ဩမရှိနေရရှိနေရပြေးလဲ။ဟုတ်တယ်။ဆိုလိုတာတော့အဲ့ဒီအာနာနဲ့ဘာသာတာသနာကတော့နောက်ဆုံးပဲရေးထားတာပဲ။ဒါလည်းဟိုလာပြီလို့ဟိုလာပြီဆိုတော့မသေးခင်တော့ဒါလေးတော့ပြောကိုသွားမှာကြိုက်ပါဟာလို့။မပြောဝုံးဘူးလို့ဆိုပြီးမပြောဝဲထားလို့ရှင်တော့လည်းပဲဖတ်တင်တယ်လေးပဲဆိုတော့ရေးလိုက်တာတဲ့အဲအပြီးသွားပြီပေါ့နော်အခုတော့ဟာတော့ဖတ်ကိုဖတ်ကြပါအဲ့ဒါကိုမဖတ်ရင်တော့ဖះကိုမတိဘူးပဲဖះလေးသင်ချင်တဲ့ကဘာတသိန်းကြီးကလေးကဖြည့်ကျင်ခဲ့ရတာလို့ဘာလို့ဆိုတာပြောကြတာမဟုတ်လားဗျာသူဟောပြောချက်တဲ့မှာတသက်ကလေးမှမပါဘူးတသက်ကလေးမှမပါဘူးဆိုရင်တော့သူတော်ကြီးတော်လှုပ်ထားရပြီပါတသက်မှမပါလို့တော့ဖြစ်ပါမလားပေါ့နော်အဲ့လိုလေးသိချင်တဲ့ကဘာတသိဆိုတာကသူလည်းမပြောပဲနဲ့ဒီသူ့ရဲ့အထုပ်ပတ်တီးတယ်ဘယ်ရောက်လာတာတုံးပေါ့ဘယ်ရောက်လာတော့ဆိုရင်စိတ်ချင်တဲ့လူတွေရောက်တာပေါ့နော်တစီ6တာလို့ပေါ့ဗျာမှန်ပါဗျာဒီတော့တစီ6တယ်လို့ဆိုလို့ရှိရင်တစီလည်းသူတို့အချောက်ခံရတာပေါ့လားမှန်ပါဗျာတစီရက်ရှိတာမဟုတ်ဘူးဟုတ်ပါလားရှိတာမဟုတ်ဘဲနဲ့သူတို့မျက်စိနဲ့ကိုတစီကိုမြင်တာဗျာဟုတ်ပါလားကဲမရှိတဲ့အာရီကိုတကယ်မြင်ပြီလို့ဆိုရတယ်ကြာတကယ်မြင်မှတော့လည်းမရှိဘူးလို့ဆိုတာလည်းမယုံနိုင်တော့ဘူးဟောသူတော့ပြပြန်ဟုတ်ပြန်တာကဲအဲ့လိုဖြစ်တဲ့အခါကျခုနကပြောသလိုပဲမတ်တထပြီးခြာလှဲလိုက်လို့ရှိရင်90လောက်လှဲလိုက်လို့ရှိရင်ပေါင်းကျင်ကြီးကရက်လိုက်တည်နေတယ်ပြန်တယ်ပေါင်းကျင်ကြီးကလဲနေတာရတကယ်ရှိတာမဟုတ်ဘူးမ
ါပဲတကယ်ရှိတာမဟုတ်ပဲလေတကယ်ရှိတာမဟုတ်ပဲလေလဲနေတာကြီးရတယ်တကယ်မရတာပဲမဟုတ်လားအဲအဲ့လိုအဲ့ဒါကိုလဲတော့မစင်ချင်းနိုင်ဘူးဗျာအဲ့လိုကအဲ့လိုမစင်ချင်းနိုင်တဲ့အခါကျတော့အာငါတို့တော့ကဲကို6ခါဘူးတာဆိုတော့ဘယ်မရှိပဲနေပါမတုံးနဲ့ဟာဆိုတော့ပြောတော့တာပေါ့နော်အေးရှိဟာလို့အဲ့လိုဆိုရင်ပြီးတော့ရှိနိုင်ရှိလို့အဲ့လိုပြောရတာပေါ့နော်မတွေးတတ်ဘူးလို့ပါလေအဲ့မတွေးတတ်တာကလူလွန်းလွန်ပြီးမှတခါလဲနောက်ဘွားတွေလို့နောက်ဘွားတွေလို့နဲ့အဲ့လိုတကိုးတွေလို့သိတိတွေလို့နဲ့အဲ့တကိုးသိတိလဲသူတို့ကမသိကြဘူးဗျာတကယ်တော့တကိုးသိတိကတော့လူတိုင်းရှိပါတယ်ဗျာဥပဒီလာကားမောင်းတာလူလေးမောင်းလားအဲ့လူလေးကားမောင်းတယ်ဆိုရင်ပဲငယ်ကလေးကသူ့ဟာသူ့ဘောက်တတ်တာဘယ်ဟုတ်ပါ့မလို့နော်ဘောက်တင်ပြီးတော့ပဲလေ့ကျင့်ပြီးတော့ကဘောက်တတ်သွားတာပေါ့လားအဲ့ဒါတကယ်တော့ကားမောင်းတဲ့ဝိဇ္ဇာဖြစ်သွားတာပဲဗျနော်ဘောက်တတ်ခင်တော့ဆိုရင်တော့ဘယ်ကားကိုတက်ပြီးတော့ဘယ်မောင်းဝင်ပါတော့နော်အဲကားပေါ်တက်ပြီးတော့မောင်းအောင်ကတော့ကိုယ်လေ့ကျင့်လိုက်တဲ့အခါကျတော့အဲ့ဒီဟာကိုဇံပွားတယ်ခေါ်တာပေါ့နော်အဲ့ဒီဇံတွေကိုပွားပါပွားပါများတဲ့အခါကျတော့အဲမောင်းရင်မောင်းရင်လည်းပူပူပြီးတော့ကိုယ်နေလေကျင်သွားဆိုတော့ဘယ်နှဘာလို့ဟောဘယ်နှဘာလို့ဟောပါဆိုတာစိတ်ကတီးကြတော့ကူးမနေရတော့ပဲစိတ်ကူးတာနဲ့လက်ကလှုပ်တာနဲ့ကထတ်တူဖြစ်သွားတော့တာအဲ့ဒါဝိဇ္ဇာဖြစ်သွားတာလို့ဒီလိုပြောပါဗျာနော်ဝိဇ္ဇာဆိုတာကတော့အကုန်အစုံဘလုံးဝိဇ္ဇာဖြစ်တယ်တကိုးတွေလည်းတကိုးဝိဇ္ဇာရှိတာပဲဟုတ်တော့ဓမြတွေလည်းဓမြဝိဇ္ဇာရှိတာပဲတိုက်စားရှိလာပြီဆိုရင်တို့ကတကယ်တို့အောင်မြောင်ကတယ်လှုပ်တတ်တယ်ခိုးတတ်တယ်တိုက်တတ်တယ်ဟုတ်နော်အဲ့လိုဆိုတော့လည်းပဲအဲခါရတဲ့သူတွေဘလို့ကကိုသူတို့မလှန်နိုင်ဘူးပေါ့နော်အဲအဲ့လိုမျိုးလိုဖြစ်သွားတာရောအာဝိဇ္ဇာဖြစ်တယ်ဆိုတော့ဝိဇ္ဇာဖြစ်တယ်ဆိုတော့ပွားများထားလို့ပဲပွားများထားတယ်ဆိုတာလေ့ကျင့်ရတာပေါ့အနည်းဆုံးစပိန်ကလေးစီတာခါစားအဲ့စပိန်ကလေးကိုကိုယ်စပိန်မဟုတ်သေးတော့သူများစပိန်ကလေးခဏတွေ့တယ်ဆိုပြီးဘာစီသွားပြန်စီသွားပြန်စီသွားတယ်လောက်ကြတာပဲမဟုတ်လားအဲ့လိုလုပ်တဲ့ခါကျတော့လေပို့ပြီးတော့လေတတ်ကြတော့တာနော်အဲရေပါဘာလေးကြောက်နေတော့ကကျုပ်ကြောင်းမြောက်ဖက်ကလမ်းကြီးရတဲ့ခါတကွက်ချပြီးတော့အိမ်လည်းမရှိဘူးအဲ့ကလေးမလေးတယောက်ကတခါလဲဟိုးအနောက်ထိပ်ကိုသပိတ်စီးလိုက်ဟိုးအရှေ့ထိပ်ကိုသပိတ်စီးလိုက်ဟောနောက်ကျမြန်မြန်ကြီးစီးလိုက်ဟောအဲ့လိုပါဗျာဟိုနောက်ကွေ့ပြီးတော့စီးလိုက်နောက်ကွေ့ပြီးတော့စီးလိုက်တာဟောဒါသူကအစီလေးကျင့်နေတာဟိုးလို့အစတော့ကတော့ကိုးကအစီပေါ့ကိုးကအစီရနေပြီးတော့သူလေးကျင့်လိုက်တဲ့အခါကျတော့တကယ်ကိုအော်မြင်မြင်ကိုအဲစီးနိုင်သွားတော့တာလို့ပြောကြပါဆိုတော့တို့တို့ဆိုသပိတ်ခွတော့မစည်းဘူးတာဆိုတော့စီးလည်းဖြစ်မှာမဟုတ်သေးဘူးလို့တော့ဒီလိုပြောရလိမ့်မယ်ဗျာနော်ဟောတော့ကဆိုတော့မပြောနဲ့တော့နော်တို့တို့ဆိုမောင်းတော့မောင်းတတ်တာမဟုတ်ဘူးသူများတို့ဒီရန်ကုန်နေမန္တလေးသွားတယ်ဆိုလို့ရှိရင်တို့တို့ကကားမောင်းတဲ့လူဖေးသားကနေထိုင်ပြီးတော့ဒီလိုလိုက်မလီတို့တို့ဖြစ်ညောင်းနေပြီကားမောင်းတဲ့သူအဖြစ်ဟာမင်းမညောင်းသေးဘူးလားဆိုညောင်းအောင်နေတယ်သူကတခါသူ့ရဲ့မျက်စိကလည်းမအားဘူးနားလည်းမအားဘူးလက်ကလည်းမအားဘူးခြေထောက်ကလည်းမအားဘူးဒီကိုယ်လုံးမအားဘူးတော့ဒီကိုယ်လုံးမအားနေဒါကြီးလုံနေရတဲ့ဒါနဲ့ तू ကမညောင်းဘူးတဲ့ဗျာကိုကသားလေးထိုင်လိုက်ရတဲ့ဒါနဲ့ထိုင်လိုက်ရတဲ့ဒါနဲ့ညောင်းနေရတယ်ဗျာနော်အော်လို့ဝိဇ္ဇာဖြစ်သွားတာပဲလို့အဲ့ဒါလို့အဲ့လို့ तू ကတော့အကုန်လုံးစင်ကျင်မိနေတယ်ကွာဒါအဲ့လို့စင်ကျင်မိနေတဲ့အခါကျတော့ဝိဇ္ဇာဆိုတာလည်းသိတာပဲဟုတ်နော်အဲ့လို့ဒီကဘာဝိဇ္ဇာညာဝိဇ္ဇာဝိဇ္ဇာတွေကမျိုးမျိုးပေါ့တချို့ကတော့လည်းပဲအဲ့လိုတကိုးတွေလောက်တော့တကိုးဝိဇ္ဇာအဲဓမြတွေလည်းဓမြဝိဇ္ဇာလူလိန်တွေလည်းလူလိန်ဝိဇ္ဇာဗျာနော်ဟုတ်တယ်လားနော်သူလိန်လိုက်ရင်ပြိနာပဲဒါအဲ့တော့ဟုတ်တယ်ငေါ့တဲ့လူကလည်းအဟောက်ငေါ့ဝိဇ္ဇာအကုန်လုံးဖြစ်တာဗျာနော်အဲ့ဒါတွေကသူ့ဘာသာသူတခါတည်းတမ်းဖြစ်တာမဟုတ်ဘူးလုံရင်လုံရင်လုံရင်ကနေမှသူကနေပြီးတော့ပွားလိုက်တာပွားလိုက်တော့အဲ့ဒါပွားတာဘယ်လိုပွားရလဲလို့ဆိုတာလည်းမင်းတို့လည်းဒါနောက်ကြတော့သိပါပါဘောနော်အဲအဲ့လိုမျိုးလူဖြစ်တဲ့အတွက်သူတွေကပေါက်ကိုကြတာလို့လူပြောကြဆိုနော်အဲကောင်းကောင်းပေါက်တတ်သွားပြီဆိုတာပေါက်တာပဲစိုက်ကယ်စီးတတ်သွားပြီဆိုစိုက်ကယ်စီးပေါက်တာပဲဒါလေအဲအဲ့လိုပဲဒါဒီစိုက်ကယ်တွေကိုပြင်တာတို့ပါလို့ဆိုလို့ရှိရင်ဥပါရုပဲလုံးစားမရှိဘဲနဲ့လုံးရင်ဇန္တဝါဒဇန္တဝါဒနဲ့အကြာကြီးလောက်ပါပေါ့နော်လုံးစားရှိလုံးပြီဆိုရင်တော့ဟောဥကျော်လင်းတလို့ဟောဥကျော်လင်းတို့ခဏနှိုက်လိုက်တာနဲ့ပြီးတော့ပါနော်အဲစိုက်ကယ်ပြတ်တာတို့ပါလို့ဆိုလို့ရှိရင်အဲ့လိုပေါ့တကယ်တော့ဒါဝိဇ္ဇာပဲဗျာနော်အဲ့လိုဖြစ်ပါလေအဲ့လိုဆိုတော့လူတွေမှာဒီအတိအပိုင်းဆိုင်ရာတွေကရှိဖို့နောက်ဘွားတာကူးမသွားနဲ့ကူးမသွားဘဲနဲ့ဒီမှာတင်းဒုံးပိတ်ပြီးတော့လည်းမခံနဲ့ဟုတ်တယ်လားနော်တကယ်ကိုဒါတိတာဟာဘယ်လိုကြောင့်တိတာလဲလို့ဆိုတဲ့အကြောင်းတွေကိုစဉ်းစားရမှာပေါ့နော်အခု community တွေပါတွေလို့ဆိုရင်လည်းရှိဖို့နောက်ဘွားတော့ယူမှာမဟုတ်ပါဘူးမယူရဘဲလို့လည်းပဲသူတို့ရဲ့ community စနစ်ကြီးကိုပဲသူတို့ကနေပြီးတော့
သိမ့်ပိုက်ထားတာဆိုတဲ့ခါကျတော့ဟိုအိတ်ထဲမှာပဲနစ်နေတာဗျာသူတို့လည်းเนาะနစ်နေတဲ့ခါကျသူတို့အတိမပေါက်ဘူးလို့ပြောကြလို့အကျင့်ကိုတံပိုးမထားဘူးဗျာเนาะတကယ်တော့ကျွတ်တို့ကအကျင့်ဝိဇ္ဇာဖြစ်ရပါဟုတ်ဘူးเนาะဝိဇ္ဇာဝိဇ္ဇာဆိုတာအကျင့်ဝိဇ္ဇာဖြစ်ရပါကျွတ်တို့ရဲ့ဗုဒ္ဓဘာသာဝိဇ္ဇာလေဟုတ်တယ်ပေါ့ဘကအဲ့တော့အရဟံတမ္ပါတမ္ဗုဒ္ဓောဝိဇ္ဇာစရဏတမ္ပန်တော်ဆိုစရဏဆိုတာအကျင့်ပဲဟုတ်လားတမ္ပနာဆိုတာပြည့်စုံတာစရဏတမ္ပနာအကျင့်ကဖြစ်တဲ့ဝိဇ္ဇာကိုစရဏတမ္ပနာဝိဇ္ဇာလို့ခေါ်တာဘုရားရဲ့ဝိဇ္ဇာအတမန်လေးတဲ့ဝိဇ္ဇာမဟုတ်ဘူးစရဏတမ္ပနာဝိဇ္ဇာကာမောတဲ့ဝိဇ္ဇာလည်းမဟုတ်ဘူးတကူကူတဲ့ကိစ္စလည်းမဟုတ်ဘူးပေါ့ဗျာနော်အဲ့လိုသူစကားပြောတဲ့ဝိဇ္ဇာလည်းမဟုတ်ဘူးစရဏတမ္ပနာဝိဇ္ဇာစရဏဘာကြီးကျင့်တယ်လဲပေါ့အဲ့လိုပဲဒါဟိုတဲ့နေပေါ့ဇာနေကိုကျင့်တာပေါ့နော်အရိယမတ်တွေကိုကျင့်တာပေါ့အရိယမတ်တွေဇာတွင်းပြီးကျင့်တာပေါ့နော်အဲအဲ့ဒါကိုပဲစရဏတမ္ပနာလို့ခေါ်တာပေါ့နော်အဲအဲ့ဒီစရဏတမ္ပနာဝိဇ္ဇာဖြစ်တဲ့အတွက်သူကတော့တခါလဲဘာမေးပေသူ့အနေနဲ့အဖြစ်မရှိတာလို့မရှိဘူးလို့လို့ဖြစ်သွားတယ်ဗျာနော်အဲ့တော့အဲ့ဒီအဖြစ်မျိုးကိုကျွတ်တို့ရောက်နိုင်ဖို့ရတဲ့ဆိုရင်ပထမဆုံးအနေနဲ့ကတော့မှာရင်လွန်းလှတဲ့ခြေဘဝနောက်ဘဝအယူဆကိုပေးကြပါဘာလို့ပေးရတာတော့မိစ္ဆာဒိဋ္ဌိဖြစ်လို့ပေးရတာလေမိစ္ဆာဒိဋ္ဌိဆိုတာဘာလို့မိစ္ဆာဆိုတာမှာရင်တဲ့ဒိဋ္ဌိဆိုတာအမြင်ပဲလို့ဆိုတော့ဟောမှာရင်တဲ့အမြင်ဆိုတာပေးရမှာပေါ့မှာရင်တဲ့အမြင်နဲ့ပြောတာတွေမှာရင်တဲ့အမြင်နဲ့လုပ်တာတွေမှာရင်တဲ့အမြင်နဲ့နေတာထိုင်တာတွေဟာတကယ်တော့ဒါကတော့အဲမိစ္ဆာဝါစာမိစ္ဆာကမ္မန္တမိစ္ဆာအာဇီဝတွေဖြစ်မှာမဟုတ်လားဗျာအဲ့ဒါတွေဖြစ်ပြီဆိုကြတဲ့လူကမတရားဘူးအဲ့လိုဖြစ်ပြီဆိုကြတဲ့ဘောင်းကျင်နေတယ်လည်းပฏิပခါတွေလည်းဖြစ်ရတော့ပါပဲပေါ့ဗျာเนาะအဲအဲ့ဒီလိုမျိုးလို့မဖြစ်အောင်ကတော့တကယ်ကိုပဲကိုကနေပြီးတော့အဲ့ရှိဘဝနောက်ဘဝလို့ဆိုတော့ပါရွင့်စရာအချက်လက်အတိအမြင်ကိုကိုသိမ့်ပိုက်မထားပြီးကိုလိုပါတယ်ဗျာเนาะအဲ့ဒီလိုများသိမ့်ပိုက်မထားဘူးဆိုရင်တကယ်ကိုပဲအဲ့ဒါကိုလွတ်ထားရင်ဘယ်လိုကြောင့်ဒီမှာဖြစ်တာလဲပေါ့ဥပမာဥကျော်လွင်တို့အဲဆက်ကအပြက်တစ်ခုလာပေးတယ်ဆိုလို့ရှိရင်ဒါဘယ်လိုပြက်တာလဲစဉ်းစားရမှာမဟုတ်လားဗျာဒီနေ့ကကျွတ်တို့ကြောက်ပါရည်တင်တယ်ရည်တင်တာကိုရည်တင်လို့မရဘူးတဲ့ရည်မတက်ဘူးတဲ့ပြန်ပြန်ကြတာပဲတဲ့အဲ့ဒါလဲတစ်ခါသုံးခါလောက်ဆိုတင်နေရတယ်ရဘူးတဲ့တို့ကဘယ်အရင်တော့တော့ရနေတာပဲမရဘူးလို့ဆိုတဲ့ခါကျအေးမရရင်လက်ဖြာကိုဝင်းမြင့်ပေါလာပါပါကွာလို့ကိုဝင်းမြင့်ပေါလာရဲ့မေးကြည့်တာပေါ့လို့ तू ကသင်ပေါ်မှာအလုပ်လုပ်ခဲ့တယ်သူပဲလို့အဲ့သူကတော့ဒါအတိပါလို့ဆိုတော့ညာဝင်းမြောင်ရေးလို့ကြောက်ရောက်တဲ့ခါကျတော့အဲ့သွားကြည့်စမ်းပါဗျာလို့ဆိုတော့ညာသူသားကြီးရတာပဲအဲ့သူကနေအဲ့ဘယ်လိုဖြစ်တာဒုံးများလို့ဘယ်လိုဖြစ်လို့ရတာဒုံးလို့မေးကြည့်တဲ့ခါကျသူတို့ကကားတဲ့ခေါင်းကနေပြီးတော့ဘလူးကောင်းဘက်ကပိုက်ကပေါ့ဗျာဒီနေ့လေးဆက်တဲ့ဟာမှာလေမလုံဘူးတဲ့မှန်ပါဗျာလေမလုံတဲ့ခါကျဒီရဲ့စုပ်ပြီဆိုတော့ตัวดลักก็เลบีสุบิดลักเลบ่าတော့สุบดาพอเด้สุบเองก็တော့ไล่มาพอเด้อะกูตัวน่ะเดี๋ยวเลียได้คันอเปียงก็เลียไล่ลาနေบิสุยเนาะครับเป้ยีเนี่ยยีอ่ะเบลุไล่ลามาတော့เด้ตัวดิโลเออไอ้ห่าโหแต่คาเรขายตั้วออกตัดไล่เด้ตัวน่ะยีน้องก็တော့ปัดดาโยโหเรนี่แหละซี้ดาบ่เปียหามาโจดิเนี่ยเนาะครับจุฮะจุจุซ่าจุซ่าเนี่ยซี้ดาကထူးတယောက်ကိုစီးထားလို့ပြောတယ်သူတယောက်စီးပဲမလုံဘူးလေသူကနည်းနည်းဝင်လာနေနေတော့လည်းမလုံဘူးပေါ့ဗျာနော်အဲမလုံတဲ့ခါကျတော့လေရလိုက်ပါပေါ့လေလိုက်ရင်တော့လဲအဲတရားအထက်ကိုမတက်နိုင်တော့ဘူးပေါ့ဒါအဲ့တော့လေမလိုက်အောင်တခါအပြည့်သာတက်ပြီးတော့လာမောင်းလိုက်ပါနဲ့ဟောရပြီဟုတ်တာပဲရတာပဲဒါအဲ့တော့အဲ့ဒါလေ तू ပြင်သွားလို့ရတာဆိုတာလေထက်သူကဒီမှာလေအဲ့လိုကြောက်ဖြစ်တာလို့ဆိုတာသိသွားရင်နောက်ဆိုရင်တော့အဲ့ဒီဘက်ကလေလိုက်တာကြီးလိုက်ရောမဟုတ်လားမတက်ဘူးဆိုရင်ပေါ့နော်အဲဘာမှခက်တဲ့ဟာလည်းမဟုတ်ဘူးခက်တဲ့ဟာမဟုတ်ဘူးပဲတရားလူတွေဖြစ်ဘလို့ဘက်ကိုမလုတတ်ဘူးဗျာအဲ့လိုဖြစ်နေကြတာပေါ့နော်အဲကျုပ်ကလည်းသွားမကြည့်ပါဘူးဒါဖြစ်နေမှာပဲလို့ဒါတခုတော့ဖြစ်နေမှာပဲလို့ဘာလို့လဲဆိုတော့သူ့အကြောင်းနဲ့သူ့အကျိုးနဲ့လုံနေပါတော့အကြောင်းအကျိုးပြည့်ဆိုရင်တော့ဖြစ်ထွန်းမှာပဲလေအကြောင်းအကျိုးပြည့်စေပြည့်ဆိုရင်သားနဲ့မဖြစ်ထွန်းဘူးလို့ဆိုတော့ရှိကုန်ရှိဘူးဟုတ်တော့အဲ့လိုဆိုတော့အကြောင်းအကျိုးပြည့်စုံတာကျွတ်တို့ဟိုဘက်မှာရေပုံပန်လေးလုပ်တယ်ဟုတ်လားတင်ပါရေပုံပန်ခါတဲ့အကြာကြီးစုပ်နေရတတ်တယ်အကြာကြီးစုပ်နေရတာဘာဖြစ်လို့လဲဆိုတော့လေမမလုံတာယူ
အဲလေးမလုံးနာဖြစ်တဲ့အတွက်ကဲဒီတစ်ခါတော့ကဲလေးကြနာလေးပိုက်ဆက်ကိုဆက်တော့ဟာဆိုတော့ဆက်ရင်းနှမှာပိုက်ဆက်တစ်ဆက်ကနည်းနည်းသူလည်းမလုံးသွားဘူးတော့အဲကြောင့်လို့နည်းနည်းတော့ဒါလူသေးတယ်ပေါ့နော်နည်းနည်းလူသေးပြီမှလို့လည်းပဲနည်းနည်းမှကိုမလုံအောင်ကတော့အဲ့ဒီပိုက်ဆက်တွေအကုန်လုံးအောင်လုပ်အောင်ပါပဲလုံရင်တော့ဒီကောင်ကတော့စုပ်ပါတော့ဘလာပဲကတော့နေကုန်နေဘူးပေါ့ဗျာနော်အဲ့လိုဖြစ်တဲ့အတွက်သူ့အကြောင်းနဲ့သူ့အကျိုးတွေကတော့အပြည့်ရှိတာကြီးတယ်ပဲပေါ့ဗျာနော်အဲ့ဒါလည်းပဲအလေးထားလည်းဘယ်သူမှမရှိဆရာလေးကဆိုလည်းလုံးဝအလေးထားမရှိဟိုဘက်ကဒီဥပင်းမြေတော့လည်းလုံးဝအလေးထားမရှိဆိုပေမဲ့သူကမရဘူးမရဘူးမရဘူးတဲ့နေတာပေါ့ဗျာအဲ့လိုပါပဲဒါအဲ့တော့ဆိုလိုတာကတော့အဖြစ်ဆိုတာကသူ့အကြောင်းနဲ့သူညီညွတ်နေဘယ်ဟာဖြစ်ဖြစ်ကုန်ဖြစ်ပဲမဖြစ်ဘူးဆိုရင်အကြောင်းအကျိုးဘာချွတ်ရင်းနဲ့လဲဆိုတာစဉ်းစားရမှာပဲဘာချွေးရင်းလဲလို့စဉ်းစားတာချွေးချက်ကိုမမိမချင်းရတော့မတွေ့မချင်းရတော့သူကတော့ပြန်တာမဖြစ်ဘူးပဲအဲချွေးချက်တွေ့ပြီဆိုရင်အဲချွေးချက်လောက်လိုက်ပြီရှင်တော့ဒါဖြစ်သွားတာပဲလို့ဘယ်လိုပြောကြပါဆိုတော့အဲအဲ့လိုမျိုးလို့ပါပဲဗျဘယ်ကျွတ်လို့ပြစ်စုတ်ပါရဲ့တကယ်ဒီကံတရားပေါ့နော်ကံတရားကိုတော့ကိုကနေပြီးတော့စူးစမ်းပြီးတော့လူချင်းလူဆက်ဆံရေးမှာတော့မှအပေါက်ပြဲမရှိအောင်ကိုကလုံနိုင်သွားပြီဆိုရင်တော့ပေါင်းကျင်ပါလဲပဲဖြစ်ဖြစ်တာရဘယ်လိုကြောင့်လဲဘာပဲလိုကြောင့်လို့ ਆ လဲ ਨੇ ဒီလိုဖြစ်ရမှာပဲမဟုတ်လားဗျာဟိုအမေရိကန်မှာရှိနေတဲ့တစ်ချိန်တော့ဒီတီထွင်ခဲ့တဲ့အမျိုးမျိုးတွေတီထွင်တဲ့မိသီးတွေပါတယ်တီထွင်တယ်ဆိုရယ်အခုကြီးဆိုရယ်ဘုသူစီမံတင်တာမှမဟုတ်ပဲသူ့ဘာသာသူလုံရင်းကနေပြီးတော့ကိုအခုတထောင်ဘကသူတီထွင်သွားတယ်လို့ဒီလိုဆိုတာပဲဗျာနော်အဲ့လိုပါပဲတကယ်ကတော့အတိတော်မှာပါပဲလို့လူပြောမှာပေါ့နော်အဲ့တော့ကိုယ်လည်းတကယ်ဖရားတရားနဲ့ဆက်လဲမိကြလားလုံးဝမသိတာမဖြစ်ရလျောကိုကိုယ်တိုင်းတခါလဲကြိုးစားပြီးတော့ဆင်ခြင်ပါဗျကိုကိုယ်လည်းကြိုးစားပြီးဆင်ခြင်တာဟာကိုကိုယ်လည်းသိယုံလေးတင်မဟုတ်ပါဘူးကိုကိုယ်တိုင်းသိတယ်လို့ကိုတည်းပေါင်းရောတဲ့သူတွေလည်းပဲသူတို့လည်းသိကြပါပဲသူတို့လည်းပေါင်းရောတဲ့လူတွေသိတယ်သိတယ်လို့အဲကိုမယားကိုသားကိုသမီးဟုတ်တယ်လားနော်အဲ့ဒီသူတွေလည်းပဲเออโกมีပြီးတော့သူတို့ရက်တီလာခဲ့တာဖြစ်တဲ့အတွက်ကိုယ်လည်းသူတို့အတုခိုးမှာပါပဲအတုမခိုးဆိုရင်လည်းဒါကြည့်ထားအလုပ်တာကြည့်ထားအတုခိုးထားတာလို့ပြောပါမှာပေါ့ဗျာအဲ့လိုဆိုလို့ရှင်ကတော့ဒါခင်ဗျားတို့သေသွားလဲနောက်လူတွေစီကြံခဲ့ပါပဲပါဗျာအဲ့ဒီနောက်လူတွေကလည်းသူတို့ရဲ့နောက်လူတွေစီမဖြန့်တော့ပဲဘူးလားဖြန့်ပါဖြန့်မှာပဲအဲ့ဒီနောက်လူတွေကလည်းဒီရဲ့နောက်လူတွေစီဖြန့်ပြီဆိုရင်နောက်ဆုံးပိတ်တော့လူအများစုကဒီအကြောင်းအကျိုးပညာတွေဖြစ်လာမှာမဟုတ်လားဖြန့်ပါဗျာအဲ့လိုဖြစ်လာပြီဆိုတော့ဘာမှအကြောင်းကျိုးမသိဘဲနဲ့လှုပ်တာကိုမရှိဘူးသူလှုပ်တာမှန်သမျှအကြောင်းကျိုးနဲ့ကြည့်တယ်ပဲလို့တိသွားပြီလို့ဆိုရင်ကတော့ဒီတလောကလုံးကြီးကအဲ့ဒါပြန့်သွားမှာနော်တလောကလုံးကြီးကပြန့်သွားရင်ဘယ်စစ်တွေပါလဲဘယ်တိုက်တော့ပါလဲနော်ဘယ်စစ်တိုက်တာတွေဆိုအခုမင်းအောင်လိုင်းလို့ဆိုရင်လည်းပဲအကြောင်းကျိုးမသိလို့ပဲပြောရမှာပေါ့နော်အခုတရုတ်ဆိုတော့တော်လေးနည်းနည်းပါနေတဲ့ပုံရှိတယ်သူဆိုရင်ဟိုတော့ဒိတ်ကျင်တယ်ထိုင်ဝမ်ကိုထိုင်ဝမ်ကိုသိချင်လို့ထိုင်ဝမ်သာခုနေဝင်တိုက်ကြီးသမလားထိုင်ဝမ်ကတော့ပြုတ်ထွက်သွားမှာပေါ့ထိုင်ဝမ်ကပြုတ်ထွက်သွားပြီ तू ကလည်းကြေးထွက်သွားမှာနော်သူ့လည်းပဲထိုင်ဝမ်ကနေပြီးတော့ပြစ်เสียချเสียတွေကလည်းရှိနေဆိုတဲ့ခါကျအဲ့လိုကြေးထွက်သွားရင် तू စီဝါကြီးကပြတ်သွားမှာမဟုတ်လားစီဝါကြီးပြတ်သွားလို့ရှိရင်ဒဏ်ရနိုင်လို့ကောင်းပါမလားဟုတ်တယ်လားနော် तू တော့ကြေးသွားပါရဲ့ကိုစီဝါကြီးလည်းပြတ်သွားပါရဲ့နိုင်လို့ပြတ်သွားပါရဲ့အဲနောက်ကြတဲ့ခါကျတော့အကိုကြည်တဲ့အတွက်ကိုစီဝါကြီးလည်းပြတ်သွားတယ်ဆိုရင်ကောင်းပါမလားပေါ့ရှင်ပါဗျာအဲတက်လို့နိုင်ုံနဲ့မပြီးဘူးဟာပေါ့နိုင်လို့ဖြစ်မဲ့အကျိုးကျေးဇူးကဘာလဲပေါ့နော်ရှင်ပါဗျာတူတောင်နင်းနေတွက်တယ်ပုံရှိတယ်ရှင်ပါဗျာတကယ်ဆိုရင်တော့ထိုင်ဝမ်လေးကအဲသူ့ရဲ့သူကတန်တထောင်နဲ့300လောက်ရှိရတယ်ရှင်ပါဗျာဟိုကရှိတာလေးကလူလေးက300ရဲ့အစိပ်ပိုင်းဖြစ်တယ်100ရဲ့အစိပ်ပိုင်းဖြစ်တယ်အစိပ်300လောက်ရှိရတယ်ရှင်ပါဗျာထဲမှာရှိတဲ့လူကပေါ့ဗျာဒီလူလေးစိတ်300လောက်ကိုလူ1300လောက်ကဘယ်လိုလုပ်ပြီးတော့မနိုင်တာတော့ရှိပါမတော့ပေါ့တော့နိုင်ပေမဲ့ကိုယ်လည်းသူကပြန်ဖြတ်နိုင်တယ်ပြန်ဖြတ်နိုင်တယ်ဆိုတော့ကြာကိုအခုစီဝါရေးလေးကကောင်းနေတယ်တေုပ်စီဝါရေးလေးကပေါ့စီဝါရေးလေးကောင်းတာကိုဒါဖြစ်အောင်လှုပ်ထားလိုက်လို့ဒါကိုပြောင်းပြန်လှုပ်လိုက်လို့ရှိရင်သူတို့လည်းပြုတ်သွားမှာတော့သူတို့ပြုတ်သွားမယ်ဆိုတာလဲသူတို့လည်းပဲသူတို့ရဲ့လူတွေကနေပြီးတော့လက်မခံတော့ဘူးနေမှာတော့သူတို့ community ကိုလည်းအဲ့လိုဖြစ်ပြီလို့ဆိုတဲ့ခါကျတော့ထိုင်ဝမ်ကလည်းမတည့်ရဲဘူးအခုတည်းကလည်းပဲဒီတိုင်းပဲ
အင်ယူဂျီဆိုတာလည်းနော်အင်ယူဂျီကလည်းတကယ်တမ်းဆိုတော့ဟိုတုန်းကဟိုလိုအရာကောက်တောင်းဒီလိုအရာကောက်တောင်းတောင်းအောင်မလားအဲ့လိုတောင်းလိုက်လို့ရှင်တော့လေတိုက်ရင်တော့လေတကယ်နိုင်သွားမှာပေါ့နော်တကယ်နိုင်သွားလို့ရှင်တကယ်နိုင်သွားတာတော့ဗာမီပျက်စီးတာတွေအများကြီးဖြစ်လာပေါ့လားအများကြီးဖြစ်လာဆိုတဲ့ခါကျေးအများကြီးပြက်ပြီးမှဖြစ်တာအသိပ္ပိကဟုတ်ဟာပေါ့အငန့်ပြီးတော့ပဲတို့ဖြစ်ရပါပဲပေါ့နော်အဲ့လိုနဲ့ပဲတခါလဲအဲသူတို့လည်းပဲဖြည်းဖြည်းပဲလုံနေရတာပဲပေါ့နော်အလုံးနေရတာဆိုလူကတကယ်ပါနဲ့လို့ရှင်တိုက်ဖို့တော့တိတ်မထတာမထားဘူးတိတ်မထတာမထားပြီမတိုက်ဖဲတော့လည်းမနေရဘူးပေါ့နော်အဲအဲ့လိုနဲ့တယောက်ကလည်းပဲချင်းချောက်ချင်းချောက်တော့နေတာပေါ့နော်ချင်းချောက်နေပြီပဲသူမတိုက်ပါဘူးကျတို့ဘာပြေကိုလည်းပဲသူတို့ဟာချင်းချောက်ချင်တာပဲဒါပဲလို့လည်းပဲသူတို့အဲ့လိုချင်းချောက်တယ်တကယ်သူတို့ဝင်ပြီးတခါလာလှုပ်လိုက်လို့မရဘူးအဲသူတို့လည်းပြတ်ပါပဲသူတို့ပြတ်တယ်လို့ကျတို့လည်းပြတ်ပါပေါ့အဲအဲ့လိုမျိုးလူတွေကိုအပြက်တွေကိုတွေ့ရတယ်ဆိုတာအပြက်တွေတွေ့တဲ့အခါကျတော့ဟိုရဖြစ်တာပေါ့နော်ထောက်ဆချက်ကလေးတွေများပြီလာတဲ့အခါကျတော့တခါလဲအပြက်မများဘူးပေါ့ဗျာတော့အဲအဲ့လိုဖြစ်အောင်ကျွတ်လို့လည်းပဲကျွတ်လို့ရဲ့လူမှုဆက်ဆံရေးတွေမှာလုံးဝအကြောင်းကျိုးကတော့ဆက်ဆက်ဆက်ကြည့်ရပါပဲဗျာနော်အကြောင်းကျိုးဆက်ကြည့်လို့ပဲလောဘကိုဒါအကောင်းအနေထားမျိုးမရှိဘူးလို့ဆိုလို့ချင်းကျွတ်တော့အဲ့ဒါလုံးလို့မရဘူးရတော့ဒါအဲ့လိုဖြစ်တဲ့အတွက်အဲ့လိုမျိုးလို့မလို့ခဲနေနိုင်အောင်လုပ်စေတော့ပထမဆုံးအဲ့ဒီအကြောင်းအကျိုးပြတ်တာရဲ့ပင်မအကြောင်းဟာတော့ဖြစ်ချိဝနောဝအမြင်ပါပဲဗျာအဲ့မိစ္ဆာဒိဋ္ဌိအမြင်ပါပဲပေါ့ဗျာနော်အဲ့ဒီသတ္တရမိစ္ဆာဒိဋ္ဌိလားဥစ္စေတမိစ္ဆာဒိဋ္ဌိလားပရမတ်တမားတွေရဆိုရင်တော့ဥစ္စေတမိစ္ဆာဒိဋ္ဌိယူသမုဒိတမားတွေကြတော့ပရမတ်တမားတွေကိုယူဟဲ့လေသမုဒိတမားတွေကြတော့ဗျာမှန်ပါဗျာပရမတ်တမားသမုဒိတမားတွေကတော့ဒီဘက်ဘဝဖြစ်တာတွေကိုယူဟိုဘက်ဘဝဖြစ်တာတွေကိုယူပရမတ်သမားတွေကြာဟိုဘက်ဘဝတော့မဖြစ်ဘူးလို့ယူဒီမျိုးစီခွဲဝေယူနေကြတယ်เนาะတကယ်တော့အဲ့တော့ဘာမှမယူရမယ်ဟာခြေဝါဖြစ်တာလဲအဲနောင်ဝါဖြစ်တာလဲမယူရဘူးပြက်တာလဲမဖြစ်တာလဲမယူရဘူးပေါ့ဗျာเนาะဘာလို့ယူနေရမှာလဲအဲ့ဒီကိုကိုရောက်နေတာမှမဟုတ်တာပဲကိုဒီမှာတကယ်ဆက်ဆံနေရတဲ့အကြောင်းရာကိုပဲကိုကနေမြင်နေရမှာမဟုတ်လားဗျာအဲ့ဒါမြင်ဖို့ရအတွက်ဆိုတာကတော့တကယ်ကိုအရိယာဖြစ်ရမှာမဟုတ်လားဗျာအဲ့ဒီအရိယာဖြစ်ဟာတကယ်လို့ခင်ဗျားတို့ကိုယ်တိုင်ဖြစ်သွားပြီလို့ဆိုလို့ရှိရင်ခင်ဗျားတို့တတ္တိရှိပါမယ်။ကျုပ်ကလည်းပဲအဲတတ္တိပေါ်ရင်လို့မဟုတ်ပါဘူး။အဲကျုပ်လည်းပဲတတ္တိရှိတယ်လို့မထင်ပါဘူး။ကျုပ်ဖွားတည်တယ်ကျုပ်သက်30နဲ့5နှစ်တော့။အဖွားတည်တဲ့အခါကျတော့အဲရွာနေပါလိုက်လို့ကျိုးလေးရွာပြန်သွားတယ်။အခုလိုညနေလောက်ဒီချိန်လောက်ပဲရောက်သွားတယ်ဗျ။ရောက်သွားတဲ့အခါကျတော့အမလှုပ်တဲ့သူကရင်ရောက်နေတယ်။ကဲဒီတော့တော့အကြီးပဲတဲ့ဒါပေမဲ့လို့ဒီတော့တဲ့ဘုန်းကြီးနဲ့၂ယောက်ရှိတာတဲ့အဲ့တော့ဒီမသားချတာတော့ဘုန်းကြီးကချတယ်ဆိုပြီးတော့ဒါတောင်းယူလိုက်ပါတဲ့ဘုန်းကြီးကဝါကြီးတယ်တဲ့ဒီတော့ဝါငယ်တယ်တဲ့သူကချုပ်တဲ့ဆယ်နှစ်ကြီးပါလေဗျဆယ်နှစ်ကြီးပဲပြုတ်ကဘုန်းကြီးဆိုတော့ဝါကြီးတယ်ပေါ့ဗျာအေးပေါ်လို့ကျိုးလေးချပါမယ်လို့ပြောတယ်အေးငါဘယ်လိုချရမလို့အဲသူများချတယ်လို့ပဲချပါလားတွေ့ချရတယ်ဟုတ်မှာမဟုတ်ပဲလို့ပြန်ပါဗျာအဲတရဏဂုံတင်တယ်ဆိုတာလည်းဟုတ်လည်းမဟုတ်ဘူးလို့ပြန်ပါရေစက်ချအပြောက်ရယ်ဆိုတာလည်းဟုတ်လည်းမဟုတ်ဘူးလို့ပြန်ပါအဲ့မဟုတ်တာတွေကိုလုပ်ရယ်ဒီဘုန်းကြီးကအတိတရားနဲ့နေရလို့ပြောတာသူတကယ်လုပ်တဲ့ခါကျတော့လည်းသူများလို့လုပ်တာပါပဲလို့ပြောကြရှိတယ်လို့အဲ့တော့ငါတော့ပြောမှခံနိုင်ဘူးလို့အဲ့တော့ငါထင်တယ်လို့ပဲချတော့မယ်ဆိုပြီးဒီကလာကျုပ်ကတော့မင်းတို့ဘယ်ချိန်မှသာချမှာလို့မနဲ့ဖြားလို့သုံးနာရီပေါ့ဖျားလို့အေးသုံးနာရီကြာရင်ငါပြောမယ်နော်လို့ကသာချောင်းအဲ့ဒီတည်းလှုပ်ဆရာဆရာတွေမင်းတို့လှုပ်ကြအဲ့ဒီသုံးနိုင်ထိုးတဲ့ချိန်ကျအေးညူးနေကြတယ်တို့တော့ကျွတ်ရဲ့အဖေကြီးရဲ့လောင်းညူပေါ့ဗျာကဲသုံးနိုင်ထိုးဟေးလို့တော်တော့လို့ကဲဘုန်းကြီးသွားပြင်ယူကြတော့ငါကြောက်ပါသူ့ရဲ့လှုပ်ထားတဲ့ဘုန်းကြီးတွေရှိတယ်လို့အဲ့ဒီဘုန်းကြီးတွေကိုဒီအိမ်ပဲပြင်ရဲ့ကွာလူကြီးကြီးပြင်မသွားနဲ့လို့ဒါနဲ့အိမ်ကပွဲကအနေရတယ်ကဲပွဲလေးရတ်တော့ဆိုပြီးတော့ပွဲလေးရတ်ပြီးတော့အဲသူတို့တခါလဲဝဲကြည့်နေကြတဲ့အမျိုးသားတွေရဲ့ကတဲ့နေပေါ်မှာဘုန်းကြီးတို့နေရာပေးလိုက်အဲမျိုးသမီးတွေကတော့အောက်ကနေပြီးတော့ပွဲကြည့်နေကြတာဆိုတော့မျိုးသားတွေလည်းအောက်ဆင်းပြီးကြတာဘုန်းကြီးတို့ရှုခိုးတဲ့လောက်ကြပါဗျာအဲတဲ့မသားခန်းသားကျုပ်ကလည်းဖွင့်လိုက်အဲဒီမသားမှာတပတ်တစ်ကတော့သန္ဓေကိုမတင်ဘူးလို့တပတ်တစ်ကတော့ရေစက်ချအပြန်ပေးလို့တာမလုပ်ဘူးလို့အဲဒီလိုမျိုးလို့ကျုပ်ပြောလိုက်တာကဟောဒီမသားအလောင်းကောင်ကြီးကဘာမှမဟုတ်တော့ပေမဲ့အဲဒီမသားအလောင်းကောင်ကြီးဆိုတဲ့ဟာတဲ့မှာမတိချင်းဘုံကြီးရှိတယ်လို့အဲ့ဒီမတိချင်းဘုံကြီးကိုခွဲပြလိုက်ခွေရအတွက်ကျုပ်ကဒီစကားကိုပြောရတာလို့
မတည်တရားတွေကုံသွားပေါ့ဗျာအဲ့လိုပြောပြီးတော့ကျုပ်ကတော့ဘာကြောင့်တရဏဂုံမတရားတယ်လဲလို့ဆိုကြောင်းဟာတေဟောကိုတရဏဂုံတင်တာပေါ့ဘူးလို့တရဏဂုံတင်တယ်ဆိုတာဒီအသေးကောင်းကိုလာပြီးတကလားဒါအော်သူတေးတာပဲဆိုပြီးသံဃာကယူပြီးကြီးရှုမှဒါအတူကရှုကြတဲ့ပုဂ္ဂိုလ်တွေကိုအဲ့လိုပဲဒါသံဃာကယူနိုင်အောင်အတွက်ဒါသံဃာကရပြီးအဲဖျားကိုကိုယ်နဲ့တရားကိုကိုယ်နဲ့သူတို့လှုပ်သွားအောင်လို့ကိုကျိုးတို့ရဲ့လာကြတဲ့သူတွေကအကုန်လုံးကဖျားတရားကိုယ်ွယ်ပြီးသားသူ့ရဲ့လို့ရောက်တာမရောက်တာထားလို့ရဲ့လို့အဲဒါကြောင့်မလို့တရဏဂုံတင်ဘူးအသေးကောင်ကလည်းတရားတဲ့ထုတ်ကမရှိဘူးပေါ့ဖျားလက်ထက်ကလည်းမတင်ဘူးဆိုပြီးတော့ဖျားလက်ထက်ကအားလေးလေးတခုထုတ်ပြတယ်ပေါ့နော်နောက်တခါဟိုရင်းလည်းမလုပ်ဘူးလို့အဲရေစက်ချအမြဝေးတာလည်းမလုပ်ဘူးလို့ရေစက်ချအမြဝေးရဲ့ဆိုတာဒီကသေးပြီးနောက်အသက်ထွက်သွားတယ်အသက်ထွက်သွားပြီးတော့တရားရမှာသွားပြီးတော့သူစားကြလည်းမရှိဝတ်စရာလည်းမရှိနေကြလည်းမရှိနဲ့အလွန်ဆင်းရဲတဲ့ပိဋ္ဌာဖြစ်နေတယ်အဲ့လိုပိဋ္ဌာဖြစ်နေတဲ့သူကိုဒီကနေတော့ကောင်းမှုကုသိုလ်လေးအခုအလူတန်းလေးလုပ်တယ်ဒီအလူတန်းလေးကိုကဲအဖွားကိုလည်းအပြပေးပါတယ်အပြယူလိုက်ပါကျွန်တော်တို့လူကနေတော့ဘောကလည်းသာဓုခေါ်ရတယ်ဆိုရင်တော့သူအပြရသွားတယ်လို့အပြရသွားတဲ့အခါကျတော့သူ့မှာစားကြရည်လည်းပြည့်စုံလာတယ်ဝတ်စရာတွေနေစရာတွေလည်းပြည့်စုံလာတယ်ဆိုပြီးတခါတော့ပြောကြတယ်လို့အဲ့ဒါတကယ်ဟုတ်သလားလို့မေးရမယ်လို့ကျုပ်တို့ဖွားသေးတော့အဖွားကိုယ်ကဘာထွက်သွားလို့လဲပေါ့အဲဘယ်သူမှမသိတော့ပါဘူးလို့ကျုပ်ကတော့အနိနာမရှိလို့ဘိုးမသိဘူးပေါ့လို့အဲ့လိုအနိနာရှိနေတယ်လို့လည်းမသိပါဘူးလို့တခြားသူတွေလည်းပဲသူတို့သေးတဲ့သူရဲ့အနိနာရှိနေရောလို့သေတဲ့သူစီကနေရောထွက်သွားတာမသိပါဘူးဘာထွက်တာလို့မေးတော့အသက်ထွက်တာလို့ပြောမှာပေါ့လို့အသက်ဆိုတာကဘာလို့အဲ့ဒါဆိုတာဘာလို့ဆိုတာလဲပဲဘူးကမသိပါဘူးလို့အဲ့တော့လှုပ်ဒီလူကြီးလှုပ်နိုင်ရှားနိုင်နေတာအသက်လို့ဆိုတာတကယ်တော့အဲ့လိုမျိုးကလည်းမဟုတ်ပါဘူးလို့တိတိပင်ကြီးပြားလို့လှုပ်နိုင်ရှားနိုင်တယ်တော့အတီးချိန်တိုင်းပြီးလို့ပွင့်ချိန်တိုင်းပွင့်လို့ဟုတ်တော့အဲ့ဒါကသူအသက်ရှိလို့လားဟုတ်တယ်တိပင်ကလည်းအသက်ရှိလို့လို့ပြောအဲ့ဒီတိပင်ကြီးတွေကားပြီးဆိုရင်သူလည်းအသက်ထွက်သွားမှာပေါ့လို့အဲ့ထွက်သွားဘယ်နေရာသွားပြီးတော့တိပင်ဖြစ်လို့လဲပေါ့သူ့အစိကပဲပေါက်တာလို့ဘယ်မှကိုအဲ့ဒီအသက်ကနေပြီးတော့အဲ့ဒီတော့ပြည့်တယ်ဆိုတာမရှိဘူးပေါ့ဗျာအဲ့တော့အသက်ဆိုတာဘာလဲလို့မေးခင်ဗျားတို့လည်းမသိဘူးလို့အသက်ဆိုတာဟာရှင်းသန်းနေတာကိုအသက်ရုပ်ရဲ့ရှင်းသန်းနေတဲ့အဖြစ်ဟာအသက်လို့ပြောတာပါလို့ဥပမာရေတွေပြလို့ရေမြက်နေပြီးတော့ရေနေစီကိုသွားတဲ့အခါမှာရေတွေစီးသွားတယ်ဆိုရှင်းရေရှင်လို့ပြောတယ်ဒါအသက်ရှိတယ်လို့ပြောတာလို့အဲ့ဒီရေရှင်ကိုအိုးတလုံးနဲ့ခတ်လိုက်ပါလို့ခွက်တစ်ခုနဲ့ခတ်လိုက်ပါလို့ခွက်တဲ့ရောက်ရင်အိုးတဲ့ရောက်ရင်ဒီရက်သေးသွားပြီလို့သေသွားပြီဆိုရင်အဲ့ဒီအချိန်မှာအသက်ထွက်သလားပေါ့တကယ်တော့သူအသက်ရှိရင်အသက်ထွက်မှာပေါ့လို့အသက်ရှင်ရတယ်အသက်သေးတဲ့ရေဖြစ်သွားပြီဆိုရင်ရေရှင်ကနေရေသေးဖြစ်သွားပြီဆိုရင်အသက်ထွက်ရမှာပေါ့လို့ထွက်ဘူးလို့အဲ့တော့ဘာဖြစ်လို့ရေရှင်ဖြစ်တာလဲသူကရေရဲ့အရည်တွေဆိုတော့မြင့်ရာပေါ့လို့နေရစီတာအဲ့ဒါကြောင့်ပေါ့လို့အသက်ရှင်တယ်လို့ပြောတာလို့ကဲခွက်ထဲထည့်လိုက်ပြီလို့ဆိုတဲ့အခါကျနေရလည်းမရှိတော့ဘူးလို့ဆိုတဲ့ကရေရက်သွားပြီလို့ဆိုတော့ရေသေးဖြစ်သွားတာလို့အဲရေသေးဟာအသက်မရှိတော့ဘူးရေရှင်ဟာအသက်ရှိတယ်လို့ပြောရတယ်လို့အဲ့လိုပြောရလို့တကယ်ပဲရေရှင်ဟာအသက်ရှိလားဆိုမဟုတ်ဘူးလို့ဆိုတာသင်ရှားသွားတယ်လို့အဲ့လိုဆိုရင်ကျုပ်တို့ခရီးကိုယ်တိုင်ကလည်းပဲအသက်ရှိတယ်လို့လည်းမပြောဘူးအသက်နဲ့ဒီကိုယ်နဲ့အတူတူလို့လည်းမပြောဘူးတခြားစီလို့လည်းမပြောဘူးလို့အဲ့ကြောင့်မို့လို့တကယ်ကြတော့အသက်ဆိုတာဟာတကယ်ရှိတာမဟုတ်ပါဘူးပေါ့ရေလိုပါပဲပေါ့နော်အဲ့တော့တော့ကျုပ်လဲဆက်ဆက်အကြောင်းကောင်းအောင်မသိသေးလို့တော့အဲမပြောခဲ့ရဘူးပေါ့ဗျာတကယ်အတိုင်းကတော့လူထဲမှာလျှက်စစ်ရှိတယ်ပြန်ပါဗျာလူကလှုပ်ရှားတော့လျှက်စစ်ကဝင်နေတာပေါ့နော်အဲအဲ့ဒီလျှက်စစ်ကနေပြီးတော့ပဲတခါထပ်ပြီးတော့အဲကျုပ်တို့ဒီနားလေးမှာအဲဟိုရင်းလေးတစ်ခုရှိတယ်အင်္ဂါရကလေးတစ်ခုရှိတယ်ပေါ့နော်အဲအဲ့ဒီတိုင်းတိုင်းကပတိအိုးလေးပါပဲလို့ပြောကြလို့အဲ့ဒီကနေပြီးတော့တခါပထရီတွေများလာတယ်တခါတခါပထရီလေးနည်းသွားတယ်ဆိုရယ်ရှိတာပေါ့နော်အဲအဲ့ဒါတွေပါပဲတခုနောက်ပိုင်းတည်ရလာဆိုရင်တော့အဲ့လိုပြောအောင်ပါပေါ့နော်အဲအဲ့လိုတော့မပြောဘဲနဲ့တကယ်တော့လို့ဒါအသက်ဆိုတာဟာတိချာပစ္စည်းရှိတာမဟုတ်ပါဘူးလို့ရှင်းတန်းလှုပ်ရှားမှုကိုပြောတာပါလို့ပြောပြီးတော့ရှင်းတန်းလှုပ်ရှားမှုကပြီးသွားပြီသူ့ရဲ့ရုပ်တရားပြတ်သွားပြီဆိုတဲ့ကြာသူ့မရှင်းတန်းမလှုပ်ရှားနိုင်တော့ဘူးဆိုတာအသက်ထွက်သွားတယ်ပြောတာပါလို့ထွက်တာလည်းမဟုတ်ပါဘူးလို့ရက်သွားတာပါပဲလို့ဒါအဲ့လိုပြောရပါတယ်ဗျဒါဘာပြောရလဲလို့ဆိုရင်တော့ကျုပ်ကအဲ့လိုသိနေပြီမဲ့အဲ့လိုလှုပ်ပြမယ်လို့တခါမှစိတ်မကူးပါဘူး
တခါမှစိတ်မကူးဘူးပဲအဖွားတည်လို့ဗသာချမယ်လို့ပြောတဲ့အခါကြတဲ့ခါကြမှာကျိုးလည်းပဲအဲ့တော့အသက်ကလည်း35နှစ်ပဲရှိပါသေးတယ်အဲ့35နှစ်မှာအဲ့လိုပြောပြီးတော့ဗသာချတာဗျာဗသာချတဲ့အခါကျတော့ရက်ထဲကလူတွေရောရွာထဲကလူတွေရောဘုန်းကြီးတွေရောအဲကျုပ်ကိုတိသွားကြပါဗျာတော့အာဒီဘုန်းကြီးကတော့တကယ်မိစ္ဆာတိတိယူရဲကွာနဲ့အဲ့လိုဆရာဘုန်းကြီးကလည်းတယောတာပဲတတိယဘုန်းကြီးကလည်းတယောတာပဲတကယ်တော့ကလည်းတယောတာပဲဗျာနော်တယောပြီမလို့သူတို့ဘာမှပြောနိုင်ဘူးအဲ့ဒီတယောတဲ့ဟာကိုကျုပ်ကလည်းမဖြေရှင်းတာမရှိဘူးဖြေရှင်းပေးတာပါပဲဒါနောက်နေ့တွေကြာပါပေါ့ဗျာနော်အဲ့အဲ့လိုအခါလဲဖြေရှင်းပေးတဲ့ခါကျတော့သူတို့လှုပ်တော့လည်းမလှုပ်နိုင်ပါဘူးဗျာနော်အဲအဲ့တော့ပြောမယ်ဆိုရင်ကိုတိတကယ်တိနေပြီဆိုရင်အရှင်းတတ်တာမရှိဘူးလို့ပြောဆိုတာခင်ဗျားတို့တိကြပြီးနေပြီဆိုရင်လည်းခင်ဗျားတို့ကအဲ့တော့နောက်ကလူတွေမရှင်းတတ်တာခင်ဗျားတို့မရှိဘူးဖြစ်လာတယ်။အဲ့လိုရှင်းတတ်လာရင်ခင်ဗျားတို့တော့တကယ်ရှင်းတတ်လာပြီဆိုတော့နောက်လူတွေကလည်းတကယ်သိမှာပေါ့။တကယ်သိပြီဆိုရင်နောက်ကိုဆက်ခါတွေသွားရင်ရှင်းခေကလို့ပဇာကလေးနဲ့တင်တာတော့တင်မဟုတ်တာဆိုတဲ့ခါကျတခါလဲပျောက်မသွားတော့ဘူးလေ။ရှင်းပါဗျာ။ဖျားလက်ထက်ကတရားတွေပျောက်သွားတာကတခါလဲစာနေလည်းမရှိဘူး။လက်စစ်တို့ဘာလို့ဆိုတော့ဝေးရောပေါ့နော်။ရှင်းပါဗျာ။အဲ့လိုမရှိတော့ညာတော့ပျောက်တာပေါ့နော်။အခုတော့အကုန်လုံးရှိနေပြီစာတွေလည်းရှိနေပြီလက်စစ်တွေနဲ့တယ်လီဖုန်းလေးတစ်လုံးနဲ့ကိုပဲအဲတိပိတကဆွဲဟာတွေကတော့ခါးဝင်တယ်လို့ပြောကြဆိုတော့တော့အဲလို့ဆိုတဲ့ခါကျတော့ပျောက်တော့တို့တို့အမှန်သိရတာတကူအမှန်စကားသာပြောအကျိုးမနှဲပါဘူးလို့ပြောပါပေါ့နော်အဲလို့ဖြစ်တဲ့အတွက်ခင်ဗျားတို့သားတို့သမီးတို့ညီတို့မြစ်တို့ဆိုတာဘလို့မှလွှဲခယ်မသွားနိုင်အောင်ကိုပြောပြကြပါပေါ့နော်အဲ့လိုပြောပေးကြလို့ရှင်ခင်ဗျားတို့တကယ်ကိုအကျိုးများပါပါဘောနော်ဟာငါတို့ကသူတို့ငွေပေးထားရုပ်ကလေးနဲ့ပြီးတာမဟုတ်ဘူးဟာဘောနော်အဲသူတို့ငါတို့တိတယ်လို့အမှန်ကန်အတိကနေလွဲဖယ်ပြီးဘယ်အတိမှမသွားစေနဲ့လို့ကိုယ်နေပြီးတိပြီးကြလာပဲသူတို့ကထိမ့်သိမ့်ပေးရမှာမဟုတ်လားဗျာနော်ဘာငောက်နေရမှာလည်းမဟုတ်ဘူးဘာဘာဟောက်နေရမှာလည်းမဟုတ်ဘူးဗောဗျာနော်အဲဒါဘာကြောင့်ဒီလိုဖြစ်လဲဒါကြောင့်သွားကြောင့်လို့ဖြစ်တယ်ဗျာအဲ့တော့ငါတိတယ်လို့တိရလားဟောမတိဘူးဆိုရင်မင်းတို့အဲ့ဒီနောက်ကငါနောက်ကိုလိုက်ကြ။ဟောဒီလိုခိုင်းရမှာပေါ့နော်။တိပါပါ။အဲ့လိုဆိုရင်တို့လုံးကြမှာပါနော်။တိပါပါ။အဲမတက်တော့ပါလားဆိုခင်ဗျာသမီးတွေပဲမဟုတ်လား။တိပါပါ။အေးသမီးတွေဆိုရင်တကယ်ပဲတို့လည်းလန်းလန်းဆန်းဆန်းနဲ့နေနေကြတာပဲနော်။အဲအဲ့လိုမျိုးလို့ကပြောပြနိုင်ပါစေလို့ပဲသူပြောရမှာဗျာနော်။ကဲကြိုပြောစကားသိရှိသွားပါဗျာနော်။ဒါပေမဲ့နားရတော့ညီးယူလား။ညီးပါ။ညီးအေးအဲ့လိုဆိုရင်လည်းပဲနားမညီးရင်လည်းကောင်းတာပဲကွာနော်။ကဝန္တာနိုင်ကြပါသေးလို့ပေါ့နော်အဲဝန္တာရဲ့အထိပ်ပတ်နဲ့ဆက်တယ်သုံးချိန်လောက်သာသူခေါ်ပြီးတော့ဒီလိုပြောစကားကိုညီကိုချုပ်ကြအောင်ဗျာတာဒုတာဒုတာဒု